အဲ့ဒါဒီ chapter တဲမှာ refreshing or light လင်းရိုင်ခြင်းနေရာမှာသဘောတရားကိုလေ့လာမှာဖြစ်တယ်အဲ့လင်းရိုင်ခြင်းနေရာမှာမာကျတော့နောက်ပြီးတော့စင့်ပွားလေ့လာမယ်ခန်းငယ်လေးတွေရတော့ပေါ့နော် nature or light ဆိုတဲ့လင်းရဲ့သဘောတဘာဝရယ်နောက်တစ်ခါ velocity or light နော်အလင်းရဲ့အလင်းရယ်ကိုလေ့လာမယ်ပြီးလို့ရှိရင်အဲ့ဒီကနေမှာတက်ဆက်ကျတော့ refreshing or light ဆိုတဲ့လင်းရိုင်ခြင်းနေရာမှာကိုလေ့လာအဲ့လင်းရိုင်ခြင်းလေးရနေရာမှာမှာကျတော့အလင်းကိုလင်းကဒီ medium ပေါ့နော်ဒီကြားကနေရောဖြတ်သွားတဲ့အချိန်မှာဘလိုပုံစံမျိုးသူကအလင်းရိုင်သွားတယ်ဆိုတာလေးကိုလေ့လာမယ်ပေါ့နော် ray pass to two me different media နော် different media ဆိုတဲ့နေရာမှာရေတို့လေတို့နော်ဒီဖန်တို့ပေါ့ဒီကြားရည်ထဲမှာသူကဖြတ်သွားတဲ့အချိန်ကြလို့ရှင်သူကကြားကနေရဲ့ optical density လို့ခေါ်တဲ့နော်ဒီအလင်းရဲ့ဒီ density ပေါ့နော်အလင်းနဲ့ဆိုင်တဲ့ density ကသူကမတူကြဘူးခုနကသူကမတူဘူးဆိုရင်အလင်းရဲ့သွားနေတဲ့ velocity လေးကသူကကြားကနေအဲတိတ်တဲစားနေရနဲ့များရအောင်သွားတယ်ဆိုရင် तू อ่ะเนาะသွားတဲ့ velocity လေးကနှေးသွားနှေးသွားတော့ तू อ่ะသွားတဲ့ direction လေးကရွေ့သွားတယ်เนาะ direction လေးကပြောင်းသွားတယ်အဲ့လိုပြောင်းသွားတော့ကျတော့အလင်းရိုင်တယ်လို့ခေါ်တယ်လေเนาะ loss of refraction တို့ refractive index တို့เนาะဒါတွေကိုဆက်ပြီးတော့လေ့လာမယ်ပြီးရင် critical angle နဲ့ total internal reflection เนาะအပြည့်အဝအလင်းပြန်ခြင်းသဘောတရားတွေပေါ့เนาะနောက်တစ်ခုကြတရားဒါအပြင်နဲ့เนาะ refracting to prism เนาะအဲ့ prison တော့ကျေရွာဒီဘက်မှာလေ့လာကြတာကျေရွာဂျင်းကြီးတွေကိုဖြတ်သွားတဲ့ဥစ္စာကိုလေ့လာတယ်နောက်တစ်ခါကျတော့အဲ့ဒီလေးတောင်ဖန်တုံးကိုလေ့လာပေါ့ဒီဘက်မှာကျ prison တုံးကကျတော့3တောင်ပေါ့နော်3ကံပေါ့3တောင်ပေါ့ prison တုံးလေးကိုဖန်တုံးလေးနဲ့ပြုလုပ်တာပေါ့နော်ဖန်တာလေးနဲ့အဲ့တော့အဲ့ဒီ prison တုံးလေးတွေကိုအလင်းဖြတ်သွားတဲ့အချိန်ကျရင်အဲ့မှာအလင်းကဘယ်လိုပုံစံမျိုးအလင်းရိုင်မျိုးမှဒီအလင်းတန်းလေးတွေကကျတော့ဒီနေအောင်ကြီးကလာတဲ့ဒီမီးတွေကနေလာတဲ့အလင်းလေးတွေကရိုးရိုးအလင်းရောင်လေသူ့ထဲမှာပါလေဖွဲ့စည်းတာလဲဆိုရင်ဒီအကြောင်းစဉ်ခုနှစ်မျိုးနဲ့သူကဖွဲ့စည်းတာအကြောင်းစဉ်ခုနှစ်မျိုးပေါင်းပြီးတော့မှသူကဖွဲ့စည်းတာအဲ့တော့အဲ့အလင်းရောင်စဉ်လေးတွေကဘာဖြစ်သွားလဲဆိုရင် prison တုံးကိုဖြတ်တဲ့ချိန်ကျသူကဖြာထွက်သွားနော်အဲ့တော့ prison တုံးထဲမှာအလင်းရိုင်မျိုးမှသူကဖြာထွက်သွား dispersion ဖြစ်တာနော်အဲ့ dispersion ဖြစ်တာ deviation ဘယ်လိုဖြစ်တာဒါတွေကိုလေ့လာနော်အဲ့တော့ဒါဒီခန်းမှာလေ့လာမယ်အကြောင်းရာအဲ့ပထမဦးဆုံးနဲ့ကျတော့ nature or light ကိုအရင်ဆုံးလေ့လာအဲ့ nature light မှာကျတော့เนาะအလင်းထုတ်ပေးတဲ့ nature เนาะ natural source တွေကဘာတွေရှိလဲဆိုရင်ကျတော့ကြယ်ရယ်နေရယ်နောက်ကဘာလဲဒါပိုးစုံကျူးပေါ့เนาะပိုးစုံကျူးတော့နောက်ကဒါလေးရကြတော့တဘာဝအတိုင်းရှိနေတဲ့အလင်းတွေဖြစ်တယ်အလင်းရောင်ထုတ်ပေးတဲ့ source တွေဖြစ်တယ်ဟော artificial source တွေကြတော့ကျတော့လူတွေဖန်တီးထားတဲ့ဥစားပေါ့เนาะဖျောင်းနိုင်တို့မိအိမ်တို့မိလုံးစသဖြင့်ဒီကနေထွက်တာဒါပေမဲ့ဘဲရပဲထွက်ထွက်ထွက်တဲ့အလင်းတွေရယ်เนาะဆိုးစံနေထွက်လာတဲ့အင်းနေရတော့အတူတူပဲဖြစ်တယ်။သွားတဲ့ velocity ကလည်းအတူတူပဲဖြစ်တယ်နော်။အဲတော့ဒါလေးမျိုးပြောပြထားတယ်။ကဲအဲတော့ဒီရခန်းမှာတဲ့အကြောင်းသားတွေကိုကျေတော့ဒီ nature of light နော် velocity of light ဒါလေးပေါ့နော်။ refraction of light ရယ် refracting index ဆိုတော့ refraction နောက်တော့ total internal reflection စသဖြင့်ဒီအကြောင်းညာတွေကိုအကြောင်းသားတွေသိတော့နော်သိစကြလေ့လာသုံးသပ်နိုင်အောင်ကျေတော့ပြောပြလိုက်ရမှာဖြစ်တယ်ပေါ့။ကဲ nature of light light ကတဲ့နော်အလင်းဆိုတာတဲ့ is a form of energy which stimulate our sense of vision နော်ကျေတော့ဒီအမြင်အာရုံကိုတဲ့နော်နှိုးဆွလှုံ့ဆော်ပေးတယ်တဲ့အလင်းကစွမ်းရည်တစ်မျိုးဖြစ်တယ်နော်စွမ်းရည်ပုံစံတစ်မျိုးဖြစ်တယ်နော်အမြင်အာရုံနှိုးဆွလှုံ့ဆော်ပေးတဲ့စွမ်းရည်ပုံစံတစ်မျိုးဖြစ်တယ်အဲ့တော့အလင်းကကျေတော့ရဲ့အတွက်နော်ကဘာပေါ်မှာမရှိမဖြစ်လိုအပ်တဲ့ကျေတော့ရဲ့ဘဝတွေအတွက်နော်ဘာဖြစ်လို့လဲအလင်းမရှိရင်မျက်စိရဲ့မှာမောင်နေကိုယ်နည်းပတ်ဝန်းကျင်ကပစ္စည်းတွေဘာမှမမြင်ရတော့ဘူးမျက်လုံးမမြင်တဲ့သူပေါ့နော်ဒီအလင်းရောင်ကြောင့်မြင်ရတာချက်ရဲမျက်လုံးမြင်ရလေအလင်းရောင်မရှိဘူးဆိုတော့ဒီဘယ်သူမှမမြင်တော့ဘူးကောနော်အဲ့တော့အလင်းရောင်ဒီအပေါင်းမှာရှိနေတဲ့လူသားတွေအားလုံးအတွက်အရေးကြီးတယ်လူသားနဲ့တရဝါတွေပေါ့နော်အားလုံးအတွက်အရေးကြီးတယ်နော်အဲတမျိုးပြည့်ပစ္စည်းတမျိုးဖြစ်တယ်ပေါ့ပြောမယ်ဆိုရင်အဲ့တော့ almost all of the natural light comes on as from the sun နော်အဲ comes to us from the sun နော်ရောင်ကြီးကနေရှိတဲ့မြန်အလင်းတွေကျတော့မြင်ရတာနေရောင်ကြီးကနေလာဖြစ်တယ်အဓိက source ကြီးပေါ့နော်အဲ့အနေမှာတစင်ချေတော့တခြားတော့ခုနပြောလေနေရဲ့ကျဲကျဲရဲ့နောက်ကကြပုံစံကျူတော့ဘာလို့ဒီလိုသဘာဝတိုင်းလင်းထုတ်ပြီးတဲ့ပစ္စည်းလေးအဲ့ဒါအပြင်တော့ကျွန်တော်မှဘာလို့ရှိလဲ artificial source ရှိတယ်ပေါ့နော်ကဲဟုတ်ပြီအဲလင်းရဲ့သဘောသဘာဝမှာတဲ့ကျေလို့နော်ဘယ်လိုလေ့လာခဲ့လဲဆိုရင်နော်ဒီအလင်းရောင်က19ရာစုလယ်ပိုင်းလောက်မှာအလင်းရဲ့သဘောသဘာဝကိုလေ့လာတဲ့အနေနဲ့ theory နှစ်ခုကိုမိတ်ဆက်ပေးခဲ့တယ်တဲ့ကျေလို့နော်အဲ့ theory နှစ်ခုကဘာလဲဆိုရင် corpuscular theory of light เนาะအလင်းရဲ့အမှုံသဘောသဘာဝရှိတဲ့ theory လေးရယ်နောက်တစ်ခါ wave theory of light ဆိုတဲ့เนาะအလင်းကိုလှိုင်းနေနဲ့ယူဆတဲ့เนาะ
ယူဆတဲ့အယူအဆလေးရဲ့ဆိုပြီးတော့ theory နှစ်ခုမိတ်ဆက်ပေးခဲ့နော်အဲ့တော့အဲ့ဒီ theory နှစ်ခုမှာမိတ်ဆက်ပေးခဲ့တဲ့သူတွေလဲဆိုရင် Newton ကကြတော့ဆက်ပါနော်အလင်းဟာတဲ့ stream of tiny particles နော်အဲ့တော့အရင်သေးငယ်တဲ့အမှုန်လေးတွေစုပြီးတော့မှအင်းဖြောင်းအတိုင်းစီးဆင်းလာတော့ပေါ့နော်စမ်းကြောင်းလေးပုံစံအတိုင်းစီးဆင်းလာတော့သဘောတရားနော် stream of tiny particles အမှုန်အစုအဝေးလေးစီးဆင်းလာတဲ့သဘောတရားလေးနော်အဲ့လိုပုံစံမျိုးဖြစ်တယ်လို့သူကတင်ကြတယ်လေ Newton နော်အဲ့ဒါအဲ့ဒီအမှုန်တိတ်တိတ်လေး tiny particles လေးတွေကိုကျွန်တော်ဗာလို့ခေါ်လဲဆိုရင် corpuscles ခေါ်နော် corpuscles ဆိုတာအရင်သေးငယ်တဲ့အမှုန်လေးတွေမျက်စိနဲ့မမြင်နိုင်တဲ့နော်အရင်သေးငယ်တဲ့အမှုန်လေးတွေဖြစ်တယ်အဲ့တော့ these corpuscles are given off by emitted by light source နော်အဲ့တော့ဒီ corpuscles လေးနော်ဒီအမှုန်စုဝေးလေးကအလင်းထုတ်ပေးတဲ့ light source ကနေပြီးတော့မှသူကထုတ်ပေးလိုက်ထုတ်လွှတ်ပေးလိုက်တယ်ပေါ့နော် emitted ဆိုထုတ်လွှတ်ပေးလိုက်တယ်အဲ့ဒီ light source တွေကဘာလဲဆိုရင်နေလို့ candle flame ပေါ့နော်ကျေတော့ဒါလေးကတဘာဝတိုင်းရှိတဲ့ source ရဲ့လူတွေဖန်တီးထားတဲ့ source တွေကနေအလင်းထုတ်လွှတ်ပေးတဲ့ source တွေအလိုကနေအလင်းကနော်ဒီအမှုန်အစုအဝေးလေးနေနေနဲ့သူကထုတ်လွှတ်ပေးလိုက်တယ်ပြောတယ်နော်အဲ့တော့ corpuscle travel outward from light source နော် light source in straight line အဲ့ဒီအမှုန်စုဝေးလေးကဒီ light source ကနေပြီးတော့မှအပြင်ဘက်ကိုမြင်းဖြောင်းအတိုင်းသူကသူ့ရဲ့တောက်ပတ်ပတ်လည်ပေါ့နော် direction မျိုးမျိုးကိုသူကမြင်းဖြောင်းအတိုင်းသူကဖြာထွက်လာနော်ထွက်လာတယ်ပေါ့သူကဒါလေးကိုရှင်းပြတာလေအဲ့တော့အဲ့ဒီအမှုန်စုအမှုန်လေးတွေကတဲ့ campus through transparent material ဒီရဲ့ကျင်ကဒီအမှုန်စုဝေးလေးတွေက transparent material ဆိုတော့ထိုးပေါက်ဝင်ရောက်နိုင်တော့เนาะပစ္စည်းလေးတွေပေါ့เนาะဒါဝတ္ထုပစ္စည်းတွေကိုထိုးပေါက်နိုင်ရဝင်သွားနိုင်ပြီးတော့တဲ့ဖြတ်သွားနိုင်ပြီးတော့တဲ့ bounce back or reflective from surface of opaque material เนาะကျတော့မမြင်နိုင်တဲ့ပိတ်နေတဲ့เนาะအလင်းပိတ်ဝတ္ထုတွေဆိုရင်เนาะကျတော့မလုပ်နိုင်လဲသူက reflect ဆိုတာအလင်းပြန်လာတယ်เนาะသွားရလမ်းကြောင်းကို bounce back ဆိုတာပြန်လာတာเนาะအလင်းရိုက်ပြီးတော့မှပြန်လာနိုင်တယ်တဲ့เนาะ waste they cannot pass เนาะသူတို့မဖြတ်သွားနိုင်တော့เนาะအလင်းပိတ်ဝတ္ထုတွေကိုရဲ့မျက်နှာပြင်မျိုးသွားရိုက်တဲ့အချိန်ကျရင်เนาะသူက chair လို့စီလို့ဘာဖြစ်လဲအဲလလာရလမ်းကြောင်းစီတော့သူကအလင်းပြန်ပြီးတော့ထွက်သွားတယ်သူကဒါလေးကိုပြောပြတယ်เนาะအဲတော့ when corpuscle entered the eyes เนาะအဲတော့အဲ့ဒီမှုန်စုဝင်လေးကကျွန်တော်မျက်လုံးထဲဝင်သွားတဲ့အချိန်မှာတော့တဲ့ဘာဖြစ်စလဲ land or a sense of light has stimulated เนาะကျွန်တော်ရဲ့အလင်းကိုတုံ့ပြန်တဲ့အာယုံကြောလေးပေါ့နော်အာယုံကြောအလင်းမြင်နိုင်တဲ့အာယုံကြောလေးကိုပါလုပ်ပေးလိုက်မယ်နှိုးဆွပေးလိုက်တယ်နော်နှိုးဆွပေးလိုက်တယ်အဲ့လိုနေရာပြင်ချက်ကပတ်ဝန်းကျင်မှာရှိတဲ့ဝတ္ထုပစ္စည်းတွေကိုမြင်နိုင်တယ်ကျေရဲမျက်လုံးနဲ့အဲ့ဒီပတ်ဝန်းကျင်ဝတ္ထုပစ္စည်းတွေအနေနဲ့အလင်းတန်းတွေအလင်းပြန်ပြီးတော့ဝင်လာနော်ဝင်လာပြီးတော့မှအဲ့ဒီဝင်လာတဲ့အလင်းတန်းတွေကဟိုနောက်ကျရင်ဒီလမ်းစင်မှာလေလမ်းအကမ်းရှိမှာပြီးလာတယ်နော်အဲ့ဒီလမ်းစင်လိုမျိုးဒီမျက်လုံးရဲ့လမ်းစင်တွေအနေနဲ့မှာပုံရိပ်လေးကိုဖမ်းနောက်ကမျက်လုံးနောက်ကဒီ retina လေးကိုသွားပြီးတော့မှာပုံရိပ်လေးကပေါ်အဲ့ဒီပေါ်လာတဲ့ပုံရိပ်လေးကိုသူကအာယုံကြောတွေမှာ10အုံနောက်ကိုပို့အဲ့တော့မှာအုံနောက်အာယုံကြောဒီ sense အာယုံရသွားပြီးတော့အော်မျက်စိရှေ့မှာရောက်နေတဲ့ပစ္စည်းမြင်နေတဲ့ပစ္စည်းကဘာပစ္စည်းဖြစ်တယ်ဆိုတော့သူ့ရဲ့ပြည့်ညက်ချက်တွေအတိုင်းနာမည်လေးကိုလိုက်ပြီးတော့ပြောရတာပေါ့နော်ဟိုတွေ့ရတယ်အဲ့တော့ဒါလေးကသူကအလင်းတန်းကမျက်လုံးထဲဝင်လာတဲ့အချိန်ကျရင်ကျတော့ရဲ့မြင်နိုင်အာယုံကြောကိုဘာလုပ်ပေးရလဲလို့ဆွာပေးလိုက်တယ်နော်အဲ့တော့ဒီ corpuscular theory ကိုအသုံးပြုပြီးတော့တဲ့ Newton ကဘာတွေကိုရှင်းပြနိုင်ခဲ့လဲဆိုရင် phenomenon of reflection and refraction ဟာလေအလင်းရိုင်ခြင်းတို့အလင်းပြန်ခြင်းတို့ဆိုတဲ့ဖြစ်စဉ်တွေကိုတဲ့ Newton ကရှင်းပြနိုင်ခဲ့အဲ့တော့အလင်းရိုင်ခြင်းအလင်းပြန်ခြင်းနေရာမှာเนาะသဘောတရားတွေကိုရှင်းပြနိုင်တဲ့အတွက်ကြောင့်မလို့ Newton ယူဆခဲ့တဲ့အလင်းရဲ့သဘောသဘာဝပေါ့เนาะအလင်းဒီအမုံလေးတွေအစုအဝေးတိုင်းလာနေတယ်ဆိုတော့အမုံစည်းကြောင်းလေးဖြစ်တယ်ဆိုတဲ့သဘောသဘာဝကိုကျွန်တော်လက်ခံရเนาะဒါသူကတက်သေးပြနိုင်တယ်လေ theory နဲ့เนาะအဲ့တော့သူကအလင်းကအမုံလေးတွေစုပြီးတော့မှထုတ်ပေးတဲ့ source နဲ့သူ့ရဲ့ပတ်ဝန်းကျင်ဖက်ဖက်ကို direction ဖက်ဖက်ကိုသူကမြင်းဖြောင်းတိုင်းသူကဖြာထွက်လာတာဖြစ်တယ်ပေါ့เนาะထွက်လာတာဖြစ်တယ်အဲ့တော့ Newton ရဲ့ corpuscular theory ကအလင်းဒီ transparent material ဆိုရင်ဆိုလို့ရှိရင် pass through ဖြတ်သွားနိုင်ပြီးတော့နော် opaque material ဆိုရင်တော့သူက bounce back နော်သူကအလင်းပြန်နိုင်တယ် reflective ဖြစ်နိုင်တယ်ဆိုတာလေးတွေကိုသူကဒါတွေကိုတက်သေးပြနိုင်ခဲ့ဟုတ်ပြီနော်အဲ့တော့ဒါလေးကတော့ Newton ယူဆခဲ့တဲ့ဥစ္စာပေါ့နော်အဲ့တော့တဲ့ Newton နဲ့တက်ခစ်ထဲမှာပဲဒီစကိုးရဆိုအလယ်ပိုင်းမှာပဲနောက်ထပ်နော်ယူဆချက်တစ်ခုထပ်ပြီးတော့ထွက်လာတယ်သူကတော့ Huygens ပေါ့နော် Huygens ဆိုတဲ့သိပ္ပံပညာရှင် can send temporary new of newton so newton เนี่ยคิดไปบ่เนาะถอดละได้ไตรกันปัญญาရှင်บ่เนาะที่อลินเนี่ย nature ก็ပြောได้เนาะปัญญาရှင်เดียวผิดได้บ่เนาะสายเป็นเดียวผิดได้แล้ว तू อ่ะ suggest that เนาะไอ้อลินโห तू อ่ะบาผิดเนี่ย
လို့ပြောလဲဆိုလို့ရှိရင် light water wave เนาะအဲ light water wave and sound wave အလင်းငါးတဲ့ရေလိုင်းတို့အတန်လိုင်းတို့လိုပဲပေါ့เนาะအလင်းဟာလေလိုင်းသဘောတဘာဝရှိပါတယ်ဆိုရင်မှ तू ကတင်ပြခဲ့တဲ့ချက်ပြเนาะအဲ तू ကလိုင်းသဘောတဘာဝဖြစ်တယ်ဆိုတော့သိပ္ပံပညာရှင်เนี่ยပထမအောင်ဆုံးလက်မခံနိုင်ဘူးပေါ့เนาะဘာလို့လို့လဲ The majority of scientists did not accept no, the wave theory of light immediately. သူတင်ပြတာကို light ရဲ့သဘောတဘာဝဖြစ်တယ်ဆိုတာချက်ချင်းလက်မခံသေးဘူး။ဘာဖြစ်လို့လဲ? Water wave and sound wave can bend around obstacle in their path. သူတို့သွားရလမ်းကြောင်းတစ်ခုမှာသူကเนาะဒီအလင်းဟိုရေလိုင်းတို့အတန်လိုင်းတို့ဆိုတာသူတို့သွားနေတဲ့လမ်းကြောင်းရဲ့အရှိမပိတ်နေတဲ့အတားအဆီးเนาะတခုခုရှိရဆိုရင်သူကကွေ့ဝိုက်ပြီးတော့သူကစီးဆင်းနိုင်ရေဆိုလဲကွေ့ရိုက်ပြီးစီနိုင်တယ်အတန်ဆိုရင်လဲလေအပြင်ဘက်ကပြောတဲ့အတန်အခန်းထဲကလူကလဲကြားနိုင်တယ်ဟုတ်တယ်မလားဒီလိုမျိုးเนาะအဲ့တော့အတန်လိုင်းတို့ရေလိုင်းတို့ဆိုတာတိတာထင်ရှားတယ်เนาะတိတာထင်ရှားတယ်အဲသူတို့ကဒီလို opaque material ဒါမှမဟုတ် obstacle ဆိုတဲ့ဒီเนาะဟိုအတားအဆီးကိုသူကဘာဖြစ်နိုင်လဲကိုရပြောမှသူကဖြတ်သွားနိုင်တယ်လိုင်းရဲ့သဘောတဘာဝဆိုเนาะဒါပေမဲ့အလင်းရတော့တဲ့အဲ့လိုမျိုးသူကဖြတ်သွားတယ်ဆိုတော့တက်တယ်မပြနိုင်ဘူးเนาะမပြနိုင်တော့ချက်ချင်းလက်မခံနိုင်ဘူးဒါပေမဲ့တဲ့ if it is to be considered as no wave motion ဆိုတော့အဲ့တော့အလင်းကိုတဲ့လိုင်းသဘောတဘာဝနဲ့စဉ်းစားမယ်ဆိုလို့ရှိရင် mass also be able mass also be able to to bend around obstacle เนาะတကယ်တော့အလင်းကလည်းသူ့ကိုလိုင်းသဘာဝနဲ့စဉ်းစားမယ်ဆိုရင်သူ့ရဲ့အရှိမရှိနေတဲ့ဒီအတားအဆီးတွေကသူကเนาะကိုယ်ဝိုက်ပြီးတော့စီးဆင်းနိုင်တယ်ဒါပေမဲ့အဲ့လိုစီးဆင်းနိုင်တာကျတော့ဘာလို့မသိနိုင်တာလဲဆိုရင် it should be possible to see object hidden by an obstacle เนาะဒါဖြစ်လို့ကိုယ်ပြီးတော့မှဘေးကိုเนาะသူကလည်းကိုယ်ပြီးသွားနိုင်တယ်ရေလိုင်းတို့အတန်လိုင်းတို့လို့ကိုယ်ပြီးသွားနိုင်တယ်လို့ဘာလို့ပြောနိုင်လဲဆိုရင်ကျတော့အကွယ်ကိုယ်သွားနိုင်ခဲ့မယ်ဆိုလို့ရှိရပေါ့เนาะကျတော့ဘာဖြစ်ရမလဲအဲ့ဒီအကွယ်မှာရှိနေတဲ့ဝတ္ထုပစ္စည်းကိုကျတော့မြင်နိုင်မှာဖြစ်တယ်เนาะမြင်နိုင်ရမယ်တဲ့เนาะတကယ်အဲ့တော့အလင်းကဒီလိုမျိုးမကွေ့နိုင်လို့ကျတော့မမြင်ရတာပေါ့ကျတော့ဥပမာကွာအရှိမရှိနေတဲ့ပစ္စည်းကိုเนาะအရှိမရှိနေတဲ့ပစ္စည်းကဟိုကြီးတဲ့ဝတ္ထုတစ်ခုကကာနေတယ်ဆိုရင်သူ့နောက်မှာဘာရှိရဲဆိုတော့ကျတော့မတွေ့ရအောင်ပေါ့เนาะမတွေ့ရအောင်ဒီဘက်ကနေဒီဘက်ကလာတဲ့အလင်းလိုင်းလေးเนาะဒီလိုမတွေ့ရအောင်လို့ယာရီအားဖြင့်သူကပြောတာပေါ့เนาะတကယ်လို့ဒါ तू ကဒီလိုကိုွေပြီးတော့သွားနိုင်တယ်ဆိုတော့ဒီနောက်ကပစ္စည်းကိုကိုကဒီဘက်ကကြည့်တဲ့သူကကြော်ပြီးတော့မြင်တယ်အဲ့လိုပြောဒါပေမဲ့အဲ့လိုကြီးလည်းမဟုတ်ဘူးလေကိုကကြည့်တဲ့လူရဲ့ code ဟိုဆိုတာဘယ်လိုပြောမလဲ position ပေါ့နော် position ပုံမျိုးကြီးတကယ်တမ်းကျတော့အလင်းလိုင်းကလည်းမျက်စိဟိုသူ့သွားနေရလမ်းကြောင်းမှာရှိနေတဲ့ဒီအတားအဆီးကို तू ကကိုွေပြီးတော့မှကြော်နိုင်တယ်ဘာလို့လဲကျတော့ရဲ့အခန်းထဲမှာဆိုအခန်းထဲမှာရှိသမျှပစ္စည်းအကုန်လုံးကြီးကြီးငယ်ငယ်ဝတ္ထုပစ္စည်းတိုင်းကိုအလင်းကကြာရောက်တယ်မြင်နိုင်တာပေါ့နော်အဲ့တော့နော် however the such object cannot be observed နော်အဲ့တော့အဲ့ဒီဝတ္ထုတွေကိုမမြင်နိုင်ဘူးအကွယ်မှာရှိနေတဲ့ဝတ္ထုတွေကိုနော်အဲ့တော့ majority ကdid not accept နော် the wave theory ရောလာအဲ့တော့အဲ့လိုမျိုးအကွယ်ကဝတ္ထုပစ္စည်းတွေကိုမမြင်နိုင်တဲ့အတွက်ကြောင့်မို့လို့တဲ့ဒီသိပ္ပံပညာရှင်တွေရဲ့အဓိကနော်သူတို့လက်မခံရတဲ့အကြောင်းကတော့ဗာလေဒီ light နော်အလင်းဟာ wave theory ဖြစ်လက်မခံတာဖြစ်တယ်နော်သိပ္ပံပညာရှင်တွေကအလင်းကို wave အဖြစ်နော် wave theory နဲ့လက်မခံခြင်းနဲ့အဓိကအကြောင်းချက်ရသည်အကွယ်မှာရှိနေတဲ့ဝတ္ထုပစ္စည်းတွေအလင်းကမမြင်စေတဲ့အတွက်ကြောင့်နော်မမြင်စေတဲ့အတွက်ကြောင့်မလို့သူတို့ကအလင်းကလိုင်းအနေနဲ့အလင်းကိုမယူဆဘူးပေါ့သူကပြောချင်နော်အဲ့တော့တကယ်တမ်းကျတော့တဲ့အလင်းကဘာဖြစ်လဲ can bend around an obstacle သူမြဲသူသွားရလမ်းကြောင်းမှာရှိနေတဲ့အတားအဆီးတွေဆိုတာကိုယ်ပြီးတော့မှဖြတ်နိုင်တယ်တကယ်တမ်းကျနော်ဒါပေမဲ့အဲ့လိုဖြတ်နိုင်တာကိုခြေတော့ဘာလို့မမြင်ရလဲဆိုရင်အလင်းရဲ့ဒီမှာပါလေ wavelength နော်အလိုင်းရဲ့အလင်းလိုင်းရဲ့ wavelength လေးကအရန်တူနော်အရန်တူတယ်တဲ့နော် back wavelength on light are so short နော်အရန်တူနော်လိုင်းရလေးကအရန်တူတယ်ပြီသူကမဖြစ်လေသူကအလင်းကလည်းအရန်ညံတယ်လေခြေတော့အခုနောက်ပိုင်းလေ့လာလိုက်တဲ့သဘောတရားရပါနော်အလင်းကလည်းအရန်ညံတယ်လိုင်းရလေးကလည်းတူတဲ့အတွက်ကြောင့်မလို့ compare သူရဲ့ those of water wave နဲ့ sound wave နော်sound wave တို့ water wave တို့နဲ့နှိုင်းယှဉ်ပြီးကြည့်လိုက်လို့ရှိရင်အလင်းဒီလိုင်းလေးကအရန်တူတယ်အဲ့တော့အဲ့လိုမျိုးသူက bending of light cannot be ordinary object เนาะခြေတို့ရဲ့ဒီတာမန်မျက်လုံးနဲ့เนาะဒီအလင်းလိုင်းလေးရဲ့ကိုယ်သွားတဲ့သဘောတဘာဝတွေဆိုတော့မတွေ့နိုင်เนาะမတွေ့နိုင်လိုင်းများတူလဲတူတယ်အရန်လဲမြန်တယ်ဆိုတော့သွားတာ close တယ်เนาะရေလိုင်းနဲ့အတန်လိုင်းနဲ့တက်ဆိုင်အစပေါင်းများဆိုကြီးเนาะအဲ့တော့ခြေတို့ကသူကအရန်မြန်တော့ခြေတို့အနေနဲ့เนาะသူသားတွေရဲ့ပုံမှန်ဒီက observation လောက်တာလောက်နေတယ်သူကမတွေ့နိုင်ဘူးเนาะအဲ့ဒါကြောင့်မလို့
อ๋อแต่ไม่ตุยอะไรพี่แต่ว่าตะแกรงจะรอลิ้นปี่ไปเลยตู้เนี่ยตู้ตัวอย่างแล้วยังมาชิเนี่ยที่ออบเซอร์เกตโซเดตาสีตัวชอบใช่ไหมเนาะกล้วยไหวเปียชอบใช่ไหมเนี่ยเนาะนอกจากจะรอเป็นโนมินาออกเนาะพิเศษนี่ไปและอินเตอร์เฟียเรนซ์เนาะดิเฟอเรนซ์โพลาริเซชันอินเตอร์เฟียเรนซ์ว่าไลน์แทชเนาะดิเฟอเรนซ์ว่าไลน์กวยเจนโพลาริเซชันว่าไลน์ตันเจนเนาะทีโลดีเลตวิสันแตชัดเนี่ยฮะเนี่ยดีพิเศษนี่ฮะ could be well explained เนาะตรีชาชาชินจาได้เลยบอกเลย only if light wave consider as a wave motion เนาะดีพิเศษนี่ลีลาจีเจนอันเนาะเจอว่าอลินดีเนี่ยไลน์เนี่ยตบตบาวาရှိတယ်ไลน์ရဲ့ရွေးရှားမှုတဘောတရားတဘာဝတိုင်းသူကရွေးနေတာဖြစ်တယ်ဆိုတာကိုเจอว่าဒါလေးလာသုံးသပ်နိုင်တယ်เนาะအဲတော့ in addition နောက်ထပ်ကြတော့ဒီ interference ဆို diffraction တို့ polarization တို့ဒီလက်တွေ့စမ်းသပ်ချက်တွေပြုလုပ်ကြည့်လိုက်တဲ့အချိန်မှာအလင်းကไลน์ရဲ့တဘောတဘာဝရှိတယ်ဆိုတာเจอว่าသိသွားတယ်ဒါအပြင်နဲ့နောက်ထပ်ထပ်ပြီးတော့ဘာပေါင်းထည့်လိုက်လဲဆိုရင်ပိုပြီးတေချာသွားစေတာပေါ့နော်အလင်းကိုအဲ့ဒါပါလဲဆိုရင်ဘာတွေ့ရှိရလဲဆိုရင် it was discovered by the end of 19th century နော်ကျတော့19ရာစုကုန်ကန်ကြီးလောက် light consists of electromagnetic wave နော်အလင်းကိုကျတော့ဘယ်တဲ့ကိုသွားထည့်လိုက်လဲဆိုရင်သိပ္ပံပညာရှင်တွေရဲ့ယူဆချက်တော့ electromagnetic wave ဆိုတဲ့အလင်းဒါလည်းပျက်စစ်တိုင်လိုက်လိုင်းနေရဲ့နော်လိုင်းနေတယ်မှာသူကအလင်းကိုပါထည့်လိုက်တယ် visible light ကိုနော်အဲ visible light ကိုပါလင်းပျက်စစ်တိုင်လိုက်လိုင်းနေမျိုးစားထဲမှာသွားထည့်လိုက်တဲ့အချိန်မှာတော့နော်စကိုရဆိုနောက်ပိုင်းလောက်မှာအလင်းဟာလိုင်းသဘောသဘာဝရှိတယ်ဆိုတာပို့ပြီးတော့မှသိကြသွားစေတာပေါ့နော်ပို့ပြီးတော့သိကြသွားစေတာဖြစ်တယ်အဲ့တော့ electromagnetic wave ဆိုတာဘာလဲဆရာမတော်မှတ်မိ sound wave က electromagnetic wave မဟုတ်ဘူးနော် sound wave ပဲလို့ဒါလေနော်အဲ့တော့ကျွန်မတို့ electromagnetic wave ထဲမှာပါတာတွေကဘာလဲဆိုရင် gamma ray နော် gamma ray ရဲ့နောက်တစ်ခါ x-ray ရဲ့နောက်တစ်ခုကြာပါလဲultraviolet ဆိုတာပြန်လွန်ရောင်ကြီးရဲ့နောက်ကအခုဒီ UV ပေါ့နော် UV ဆိုတာ visible light အဲဒီအဲ UV ရောင်တွေက VB ပေါ့နော် VR ပေါ့နော် visible light ရဲ့ဆက်လို့မျက်စိနဲ့မြင်နိုင်လင်းပေါ့နော်နောက်တစ်ခါ infrared ray ရဲ့နော် radio microwave ရဲ့နောက်တစ်ခါပါလဲ radio wave ရဲ့နော်အဲ့တော့ဒါတွေကပျက်စစ်တန်လိုက်လိုက်နေဖြစ်တယ်နော်ပြည့်စစ်တဲ့ line ဖြစ်တယ်ဒီဘက်ထိတ်တော့ line layer အတူဆုံးဖြစ်တယ်နော်ဒီဘက်ကတဖြည်းဖြည်းနဲ့တဖြည်းဖြည်းနဲ့ဘာဖြစ်လဲဆိုရင် line layer ရှည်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 လာနော် line layer လေးတွေကရှည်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 လာတယ်နော်အဲ့တော့သူက line layer အတူဆုံးဆိုရင် frequency နဲ့ wavelength တွေကပြောင်းပြန်ကြိုးကြတဲ့အကြောင်းမလို့ wave layer ကတူတယ်ဆိုတော့ frequency ကအများဆုံးဖြစ်တယ် frequency များတယ်ဆိုရင်သူကဘာဖြစ်လဲဆိုရင် energy များတယ်နော် energy များလို့ခြေတော့ဒီ gamma ray တို့ x-ray တို့ ultraviolet တို့ဆိုတာခြေတော့လူသားတွေအတွက်အန္တရာယ်ရှိနော်အန္တရာယ်ရှိတယ်ကိုယ့်ရဲ့ခန္ဓာပုံကိုယ်ပေါ်ကြရင်သူက throw out penetrating power ကြီးကောင်းတယ်နော်အဲ့တော့လူတွေရဲ့ခန္ဓာကိုယ်အတွက်အန္တရာယ်ရှိတယ်နော်အဲ့တော့ဒီ visible light ကနေ visible light ကိုဒီထဲမှာလာထည့်လိုက်တာသူကနော် visible light ကိုဒီထဲမှာထည့်လိုက်တဲ့အချိန်ကျတော့ visible light ဒီလေဒီ line သဘောတဘာဝအမျိုးအစားရှိတယ်ဆိုတာကိုသူကပို့ပြီးတော့မှဟိုလေပောင်းထည့်ပေးလိုက်တာပေါ့ပို့ပြီးတော့မှယူဆချက်ကိုခိုင်မာအောင်လုပ်ပေးလိုက်တာပေါ့နော်အဲတော့ visible light ဆိုတာကတော့ကျွန်မရဲ့မျက်စိနဲ့မြင်နိုင်တဲ့အရာပုံမျိုးဟိုခရိုင်ရောင်ကနေပြီးတော့မှနောက်ဆုံးအမြင်ရောင်အထိပေါ့တက်တန်ရောင်နေနော်အဲ visual လို့ခေါ်တယ်နော် VIB GOIR နော် GOIR အဲတော့ဒါလေးကဒီမျိုးစား5မျိုးပါတယ် line လေးက5မျိုးနော်တစ်မျိုးနဲ့တစ်မျိုး line လေးကမတူဘူးအတူဆုံးကတော့ခရိုင်ရောင်ဖြစ်တယ်အရှိဆုံးကအနီရောင်ဖြစ်တယ်အဲ့တော့ခရမ်းရောင်ရဲ့ဘေးနားကရက်ကပြန်လွန်ရောင်ကြီးเนาะသူကเนาะအနီရရှိတဲ့ရောင်ကြီးတမျိုးเนาะနောက်တစ်ခါ red တော့เนาะအနီရောင်နဲ့ကရက်က infrared infrared ကအပူလိုင်းကျတော့ပတ်ဝန်းကျင်မှာသုံးနေတဲ့မီးဘိုးတို့မီးပူတို့เนาะမီးလုံးတွေကနေဆက်နေတဲ့အပူလိုင်းတွေထွက်သမျှအပူလိုင်းဒါပေမဲ့လူရဲ့ခန္ဓာကိုယ်ရောเนาะဝတ္ထုတရဝရဲ့ခန္ဓာကိုယ်တွေကနေထွက်နေတဲ့ infrared ray เนาะအပူလိုင်းတွေလဝါးတွေကိုပါးမှတ်ကြည့်လိုက်လဝါးတွေကပို့နေမှာအဲ့ဒါအဲ့ဒီလောဟာလေးကအပူလိုင်းတွေထွက်တယ်နော်ဆယ်ရွက်ခဏကိုတကူလောကနေအပူလိုင်းတွေထွက်နေတယ်ပုံမှန်ချင်းနော်အဲ့ဒါအဲ့ဒါလေးက infrared ray တွေပါပြီးတော့ microwave ကျတော့မီးဘိုးတွေမှာတုံးနေတာလေနော်နောက်က radio wave ပေါ့နော်အတန်လိုင်းတွေဖမ်းနေနော် magnetic radiation တွေမှာပါဒါပေမဲ့ကျတော့ radio တွေထုတ်လွှတ်တယ်ဆိုတာလေဟိုလိုင်းလေးဘလောက်ကနေ megahertz ဘလောက်နဲ့ဖမ်းမယ်ပါညာဆိုနော်အဲ့ဒါလေးပေါ့ဒါလေးက radio ကိုကြည့်ရနောက်တစ်ခါကျတော့ဟိုးပါလေအရင်ခေတ်တုန်းကဆိုလို့ရှိရင်ဟိုလေအကျုံဓုတွေအာဂတတဲ့ကိုလွတ်ပြောမှဓာတ်ပုံတွေပါလေးရိုက်ပြောမှအာဂတနဲ့တိတ်တဲ့ပြင်ညာလေးလာတယ်ဆိုလို့ရှိရင်အရင်တော့ရေဒီယိုဝေးတုံးတာပေါ့နော်အခုလည်းတုံးပါလေဟ
โอ้ได้แม่คู่เราน่าสงลีซ่าเนี่ยเปียงต้องแม่ส่งยอมมาซีซั่นนี้ลีซ่าเปียงต้องหนึ่งเนาะเออได้ดีบาเลยส่วนนี้แล้วชูแมกเนตเวย์มีอะไรบ้างเนาะเออแล้วแล้วชูแมกเนตเวย์ก็เราตีเจนโลเชนเจอเราดาวอินเทอร์เน็ตมาเข้าใจเลยโลเชนจ้ะปุ่มเล็กเล็กเล็กเนี่ยตัวจะได้เนาะต้องอยู่ในนี้อะไรเนาะเออดีมาส่งโลเชนเลยไลน์เลียดูส่งที่แบบเนาะแล้วก็ไลน์เนี่ยชีสเราจะมาถ้าเจ้าเนี่ยเนาะขนาดเดียวได้ที่มาคาร์มารีเอ็กซ์เรย์อัลตราไวโอเลตอินฟราเรดไมโครเวฟรีดิโอเนาะเออเราจะมาอัลตราไวโอเลตคาร์มารีมาแล้วคาร์มารีอาจจะเจอนิวเคลียร์ดับบังปุ่มเนี่ยในท้องเนาะดีเรียลตัดที่จอดเป็นสี่เนี่ยในท่อนเนี่ยเป็นเจ๊แล้วก็จะได้เอ็กซ์เรย์เราจะเนาะดีเอ็กซ์เรย์ทุลุ่ยเดนิอาทุลุ่ยเดนิอาชีเนี่ยจะเราดีเอ็กซ์เรย์เออเอชวีก็บาลานซ์ดีอะตอมเนี่ยอิเล็กตรอนนี่อิเล็กตรอนกระตุ้นเรจูบเนาะกระตุ้นเรก็ดีแมทเทอเรียลตัวใหญ่เลยส่วนใหญ่เอชวีถัดเนาะแล้วดาเลียดัมเมนใหญ่ในนี้มาตรงเนี่ยตัวเปลี่ยนอาชีเนาะเปลี่ยนอาชีแล้วตัวเจอว่าโอ้ขณะขณะไม่รู้อะไรเนี่ยดัมเมนขณะขณะใหญ่กูเนี่ยรู้เยอะแต่ต่างตัวสิตัวเนาะเออแล้วก็จะดาเลียเนาะดาเอชวีไวโอเลตเนาะดาจะรักยันลอยองจีแล้วก็จะได้ visible light เนาะได้ visible light แล้วก็จะ infrared infrared ก็จะรู้ดีเลย remote control นี่มาเลย infrared ray เนี่ยจะรู้ว่าโอ้เลสแลมอยู่มาโอ้ยแต่เนี่ยเนี่ยแลมอยู่มามาเลยทีวีรู้บ้างรู้คนน่ารู้ไอ้คนรู้คนเนาะได้เลยเออได้เลยแต่สิ่งแก่สิ่งแก่เนาะได้ตัวตรงเนี่ยพิเศษเนี่ยพิจารณาได้เลยเราหนุนน่าจะเนาะสายมาบ้านเราหมดสายมาคนน่าจะเจ้าไม่บ้านเนาะได้เลยคลีเดียวเนี่ยเนี่ยพูดตัวเดียวเนี่ยเนี่ยเรียบเรียบไม่เสร็จแกฮอบบี้เออเราจะรู้สึกแม่เออนิวตันเออดีมาเนาะเอ็กโนบิสเซตเนาะเออดีมาตู้เย่ดีไฮเกนเย่ดีเวฟทีโอรีแล้วก็ไล่เดสุดตัวนี้เลยเนาะเชื่อว่านิวตันเย่ก็เป็นสกุลาทีโอรีเราเชื่อเลยเป็ดยี่ลมยาวตัวนั้นนิวตันเย่ก็เป็นสกุลาทีโอรีมาเลยเนาะเลี้ยงเลยมองตัวบอสบ่าวันเลยเส้นสายเดียวเลยมาเลยเราเชื่อว่าเปลี่ยนลมยาวรู้เลยปัจจุบันเลยนิวตันอ่ะเลยตู้เย่เนาะด้วยสิ่งเจ้าก็จะรู้เนาะที่นั่นเสียสุดแล้วมาเลยนั่นเสียสุดสบายแล้วมาตัวเนาะ In addition to the wave nature เนาะไลน์ตัวตบ่าวตัวเนาะโหด้วยสิ่งแค่ตอนเลยบ่เนาะไลน์ตัวตบ่าวด้วยสิ่งแค่ตอนเลยนิวตันเนี่ยก็เป็นสุลัติโอรีเลยมาเลยลูกเชื่อว่าเปลี่ยนลูกไม่อยากเนาะไม่อยากวันนั้นเลยไลน์ก็เรียกว่าเป็นสุลาของ particle nature as well เนาะเลี้ยงอ่ะที่มองตัวตบ่าวเนาะที่มองตัวตบ่าวสิ่งนี้เลยส่วนเราเลยเชื่อว่าด้วยสิ่งแค่อะไรตัวจำบ่อันนี้ด้วยสิ่งแค่เนี่ยคนละกันไลน์เลี้ยงเจนเจนเลี้ยงเจนเจนตัวที่อะไรอย่างจะรอดแต่ตีพยานไหนกันนะนิวตันเนี่ยก็เป็นสุลาที่เรียกแต่ตีพยานไหนนะไอ้เราเรียกไฮเกนเนี่ยเวฟที่เรียกแต่ตีไม่พยานไหนเนาะเออไอ้เราเดี๋ยวเนี่ยจะการเรียกไฮเกนอาจารย์เลยพยานไหนเนี่ยไอ้แกยังวิทยุอยู่อยู่ยูซานเนี่ยเจอว่าไลน์ยังคนละกับ interference หรือ depression เนาะแล้วก็ polarization หรือ delay แล้วด้วยสันนิษฐานเจอได้เลยไฮเกนก็ตัดทิ้งไปไฮเกนยังวิทยุอยู่ตัดทิ้งไปแกเออไฮเกนยังวิทยุอยู่เลยแม่เนี่ยนิวตันยังก็เป็นสุลาที่อยู่ยูซานจะกันแม่เนี่ยเออเลนมาเจอว่ายูซานจะกันเป็นมิวส์ไปตัวเลยส่วนเนี่ยเลนจะบอกว่าว่ายูซานอันนั้นมิวส์ไปเนาะเออไลท์บีเฮฟเนาะตัวพิมพ์เลยไลท์พาร์ติเคิลเซนเซนฟีโนเมนาแต่ช่วงตัวพิเศษเนี่ยมาเลี้ยงอะมองในเนี่ยตัวตัวพิมพ์เลยแต่พิมพ์เยอะ as well as wave in the others เนาะแต่ช้าตัวพิเศษเนี่ยมาส่วนเนาะตัวไลท์ในเนี่ยตัวพิมพ์เออเลี้ยงอะไลท์ย่อมองตัวตัวบ่าวนั่นมีลงสีเลยลงเจอว่าเนาะเราจะแล้วแค่ไหนเนาะเออ light can exhibit เนาะ both wave and particle characters เนาะเออเลมาไลออมองตัวเล็กกับตัวใหญ่ลักษณะ2မျိုးစလုံးရှိတာဟုတ်ကျေလို့เนาะသူကပြနိုင်ခဲ့တယ်အဲ့တော့ကျေတော့ဒီနေ့တော့တဲ့เนาะအကုန်လုံးကဘာကိုလက်ခံလိုက်ပြီလဲအလင်းဟာ wave particle duality လိုင်းအောင်မောင်ဝဒိသဘာဝရှိတယ်ဆိုတာကိုလက်ခံလိုက်အလင်းရောကျေတော့လိုင်းနေနဲ့စဉ်းစားတယ်ဆိုရင်အခုကျေတော့ physics နေနဲ့လိုင်းရဲ့သဘောသဘာဝအတွက်တင်ပြထားတဲ့ theory တွေ concept တွေအကုန်လုံးကိုသုံးမှန်အောင်တွေ့ရเนาะแกไลน์นี่เนี่ยมันอยู่ซาอูตู่อหมုံนี่เนี่ยอยู่ซาเลยဆိုလဲအမုံရဲ့သဘောတဘာဝယူဆချက်တွေ concept တွေ theory တွေကိုသူ့แท้သူ့အဲ့ဒါတွေနဲ့ယူပြီးတော့มาစဉ်းစားအကုန်လုံးอ่ะလဲမှန်နေအောင်တွေ့ရတယ်เนาะအဲ့တော့ไลน์ဒီအလင်းဒီတဲ့ wave တော့ဟောเนาะ particle ဆိုတော့သူကအမုံရောไลน์ရောသဘာဝနှစ်မျိုးရှိတော့သူ့ကိုဘာလို့ခေါ်လဲဆိုရင် wave particle duality ရှိတယ်ဒွိသဘာဝရှိတယ်လို့ကျွန်တော်အလင်းကိုယူဆလိုက်တယ်เนาะအားလုံးကလက်ခံလိုက်တယ်တဲ့ဒီနေ့เนาะအဲ့ဒါကြောင့်မလို့ corpuscular theory ရော wave theory ရော light ကเ
เนาะแต่คุณสลองหาแต่ contradictory เนาะตัวมาแล้วส่วน that are complementary to each other แต่คู่เวตัวดำหมดบุบเนาะคู่นี้ตะคู่ว่าเลยโอ้บาเลยโอ้อมีแต่เฮ็ดอยู่เนี่ยหมดบุบเนาะคู่หมดดูอมีแต่เฮ็ดอยู่เนี่ยหมดตู้เย่ตะคู่จริงสิเย่ตบอตบาวายะนะคู่สลองอ่ะแม่นเนี่ยโอเคอ่ะเนาะเออดาเลยตัวอธิบายได้เนาะแกเออดาเลยก็นิวตันโอ้ซะไฮแกนเนี่ยเนาะดาเลยเนาะไอน์สไตน์เนี่ยบ่เลยแพลงค์เนี่ยตัวเนี่ยบาดีลิ้นเย่เนาะหม่งตบอตบาวาวะเนี่ยเวฟตบาวตบาวะนะคู่สลองต้องมีมาเจอว่ะဒီ photo electric effect လက်တွေ့ဆန္ဒချက်ပေါ်လောက်ခဲ့တယ်ဆိုတာလည်းဟုတ်တာလည်းပုံလေးတက်တာနော်အဲ့ဒါလည်းနောက်ပိုင်းကျရင်ရှင်းပြနော်ဒီကတော့ optical phenomena cannot be explained corpus spiller theory အဲ့တော့ဒါလေးကနော် corpus spiller theory နဲ့လက်ခံနိုင်တဲ့နော်ဟိုကမရှင်းပြနိုင်ခဲ့တဲ့ဖြစ်စဉ်တွေကဘာတွေလဲနောက်တစ်ခါလိုင်းသဘောတဘာဝကမရှင်းပြနိုင်ခဲ့တာဘာတွေလဲပေါ့အဲ့တော့ဒါမေးခွန်းလေးနော်အဲ့နောက်တစ်ခါကျ behind เนาะ banding or light can not be seen အလင်းကเนาะသူတို့ရှိမှသွားရလမ်းကြောင်းချက်မှာเนาะ obstacle တွေတွေ့တဲ့ချိန်ကျပွေသွားတယ်ဆိုတာဟိုတဲ့ချက်တော့အနေနဲ့ဘာဖြစ်လို့မမြင်နိုင်တာလဲပေါ့မသိရတယ်ဆိုတော့ light wave ကဘာဖြစ်လဲ so short เนาะအရန်တူပြီးတော့မှ compare to those of water wave เนาะရေလှိုင်းနေပိုင်းကျမျက်စိနဲ့မြင်ရတယ်လေပွေသွားရပိုင်းကျကြောက်လုံးလေးသွားမှလမ်းသွားမဲ့လမ်းမှာကြောက်လုံးလေးခံနေရဆိုရင်သူကဘေးကနေပွေပြီးထွက်သွားချက်တော့မြင်နိုင်တယ်เนาะအဲ့တော့ရေလှိုင်းနဲ့ဒီအလင်းလိုင်းနဲ့နှိုင်းရှင်ခြင်းသူတို့ရဲ့ wavelength တွေအရန်ကိုပွားတယ်။နော် wavelength ကလိုင်းလျာအလင်းရဲ့လိုင်းလျာအရန်တိုတယ်၊ရေလိုင်းရဲ့လိုင်းလျာကြာမျက်စိနဲ့မြင်နိုင်တဲ့အထိသူကရှိတယ်နော်။အဲ့တော့ကျတော့အဲ့ဒါကြောင့်မလို့အလင်းလိုင်းလေးကွေ့သွားတာကျတော့မမြင်ရတာဖြစ်တယ်ပေါ့။မတိလိုက်တာပေါ့။အရန်မြန်လဲမြန်လဲလိုင်းလျာလဲဆိုတော့နော်မဖမ်းမိရကိုယ့်ရဲ့မျက်စိမြင်နဲ့နော် ordinary vision နဲ့ကမဖမ်းမိနော်။အဲ့တော့ဒါကကြတော့ဗာလေ Newton နော်ဒီ20ရဲ့ဆက်အဲဒီ19ရာစုကပေါ်လာခဲ့တဲ့ theory ပေါ့အလင်းနဲ့ပတ်သက်တဲ့နော်ပို့ပေါ်လာတဲ့ theory နှစ်ခုကိုတဲ့မိတ်ဆက်ခံ19ရာစုလည်လောက်ပေါ့နော်အဲ့ဒါတွေကနာမည်တွေဘာတွေလဲလို့ရေးတိုင်းတယ်သူတို့ theory နှစ်ခုရဲ့ကွာခြားချက်ကဘာတွေလဲလို့မေးအဲ့ဒါလေးကိုဖြေတာနော်ဟိုလား wave theory နဲ့ Newton corpus spiller theory နဲ့ eigen wave theory နော်အဲ့တော့ဒါလေးတွေကအဖြေတွေကပေးလိုက်ပါနော်အဲ့တော့ဒါတွေနောက်မှကိုယ်ဖတ်လိုက်ပါအဲ့တော့ဒီမှာ visit velocity of light ကိုဆက်ကြည့်မယ် velocity of light ဆိုတာအလင်းရဲ့အလျင်ပေါ့ကျွန်တော်เนาะအလင်းရဲ့အလျင်ကိုကျွန်တော်ကလေ့လာခဲ့တာအရင်တော့သိပ္ပံပညာရှင်တွေအလင်းကအလျင်ဘယ်လောက်နဲ့သွားမလဲမသိဘူးเนาะအဲ့တော့အလျင်ကိုဘယ်လောက်ရှိလဲဆိုတာကိုလေ့လာเนาะအဲ့တော့ velocity of light ရဲ့ usually denote เนาะ denote เนาะ denote by some symbol c เนาะအဲ့တော့ velocity of light ကိုကျွန်တော်ကသင်္ကေတ c လေးနဲ့ပြန်เนาะတခြားသောဝတ္ထုတွေရဲ့ရွေ့တဲ့ velocity ကိုကျွန်တော် v နဲ့ပြန်တယ်เนาะ v အသေးလေးနဲ့ပြန်ဒါပေမဲ့အလင်းရဲ့ velocity ကျတော့ c နဲ့ပြမယ်တဲ့เนาะတခြားသူကိုလေပြတ်တ်မှတ်ထားတာဘာဖြစ်လို့လဲအလင်းရဲ့အလင်းဆိုတာတခြားသောဝတ္ထုပစ္စည်းတွေရွေ့တဲ့အလင်းနဲ့နှိုင်းရှင်လို့မရလာဘူးအရန်ကြီးလို့เนาะအရန်များအရန်ကြီးလို့နဲ့တခြားသူ့ကိုတီးတက်သင်္ကေတလေးတစ်ခုနဲ့တတ်မှတ်လိုက်တယ်အဲ့ဒါလေးက c ပေါ့เนาะ c သေးလေးဖြစ်တဲ့ is a pure many fundamental formula in advanced physics เนาะကျတော့အရင်တော့ကလေ့လာရတယ်เนาะအော်သူကဗာလဲလေးလာရတဲ့အခြေခံပေါ့ formula တွေအများကြီးမှာကျတော့တွေ့အခုပေါ့နော်အခုလက်ရှိပေါ့ advanced physics ဆိုတော့လေတုံးနေတဲ့ formula တွေတော်တော်များများမှာသူ့ကိုတွေ့နိုင်တယ်တဲ့နော်ဒီ c ဆိုတဲ့တကယ်တော့เนาะအလင်းအလျင်လေးနဲ့ပတ်သက်ပြီးတော့နှိုင်းယှဉ်မြောက်တွက်ထုတ်ထားတဲ့ပုံလေးကြီးတွေ formula တွေเนาะအများကြီးရှိအဲ့တော့ Einstein ရဲ့ show เนาะအဲ့တော့ the energy E released from an atom Einstein ကဘာကိုပြခဲ့လဲဆိုရင် atom ကနေထုတ်လွှတ်ပေးတဲ့ energy E ရဲ့ပမာဏဟာကိုရှာတဲ့ပုံတွေနေမှာ E equal to mc square ဆိုပြီးကျွန်တော်တင်နေတယ်ဒါကျွန်တော် physics ရဲ့တကယ်အထင်ရှားဆုံးသော equation လေးပေါ့နော်ဘယ်နေရာပဲဖြစ်ဖြစ် physics ဆိုရင်ရေးလိုက်မှာပဲ E equal to mc square ဆိုတဲ့ equation လေးတွေ့လိုက်ပြီဆိုတာနဲ့ဒါလေးက physics ရဲ့သဘောတဘာဝနဲ့နော်ဒါဒီကထင်ရှားခဲ့တဲ့ထင်ရှားနေတဲ့ equation လေးတစ်ခုပေါ့တခြား equation တွေကမသိရင်မသိနဲ့ဒီ equation ဆိုရင်တော့သိနော်အဲ့တော့အဲ့ဒီနေရာမှာတဲ့ m ကတော့ mass of atom ကိုပြောပြီးတော့မှ c ရကျတော့ဘာပြောလဲအလင်းရဲ့နော် velocity ကိုပြောတာဖြစ်တယ်နော်အဲ့တော့ c က important physical constant တစ်ခုဖြစ်တယ်နော်အရေးကြီးတဲ့ကျွန်တော်ယူပါပြရဆိုင်ရာ constant တစ်ခုဖြစ်ပါတယ်တဲ့ velocity of light ကနော် free speed ကကျတော့ဘာလဲလဲဒီ one of the fundamental constant of nature နော်အဲ့တော့သူကအဓိကနော်အခြေခံကြတဲ့ constant တစ်ခုဖြစ်တယ်တဲ့သဘောပါမယ်နော်အဲ့တော့ c ရဲ့တန်ဖိုးကျွန်တော်ရှာတာက3 into 10 to the power 8 meter per second ချီဟုတ်ပြီနော်အဲ့တော့ vacuum ထဲမှာလို့သူကပြောတယ်နော် free space ထဲမှာ
velocity of light has been measured by several methods. အဲ့တော့ဒီတန်ဖိုးရဖို့ရအတွက်ကျွန်တော်ကเนาะဒီတန်ဖိုး theory နဲ့တွက်လိုက်เนาะတွက်လိုက်တော့ velocity of light ကတရင်တို့တန်တဘောအဲ့ meter per second ရှိတယ်เนาะအဲ့တော့ဒီ velocity of light ကိုလက်တွေ့တိုင်းတာမှုတွေကျွန်တော်เนาะ method ပေါင်းများစွာနဲ့ကျွန်တော်လုပ်ခဲ့တယ်တဲ့เนาะအဲ့ဒီမှာမှကျွန်တော်ပထမအဆုံးမိတ်ဆက်မှာ Galileo method เนาะ Galileo က measure the velocity of light was entire correct in principle เนาะအဲ့ဂယ်လီလီယိုကဒီပုံသေးနည်းနဲ့ပေါ့နော်မိယာမာရဲ့တွတ်ထုတ်မိယာမာရဲ့နဲ့တွတ်ထုတ်တဲ့အချိန်မှာတော့ logic of light တန်ဖိုးကလုံးဝနော်မှန်တဲ့အဖြေနည်းပါးသူကရသူ့ရဲ့ယူဆချက်တွေနဲ့တွတ်ထုတ်တဲ့နေရာမှာတော့ဒါပေမဲ့တကယ်လက်တွေ့ဆန်းတဲ့ချက်ကိုပြုလုပ်တဲ့အချိန်မှာတော့ဂယ်လီလီယို method ကြီးကျရှုံးခဲ့နော်ဘာဖြစ်လို့လဲ since the method is measuring the extremely short time interval was not accurate enough နော်အဲ့တော့ဒီဂယ်လီလီယိုတိုင်းနဲ့ဒီနီးရပေါ့နော်အရန်တိုတောင်းတဲ့အချိန်တစ်ခုအတွက်ကျတော့အလင်းကအရန်မြန်တာလေအရန်တိုတောင်းတဲ့အချိန်တစ်ခုအတွက်ကိုသူကတိုင်းတဲ့အတွက်ကြောင့်မလို့တဲ့နော်အချိန်တစ်ခုအတွက်ကိုဖမ်းမိဖို့ရတဲ့အတွက်နော်သူ့ရဲ့ method နဲ့တိုင်းခြင်းတွေပါဖြစ်လေတကယ်အမှန်ကန်တဲ့အဖြစ်ရဖို့ရတဲ့မလုံလောက်ဘူးအဲ့ဒါကြောင့်မလို့သူကသူ့ရဲ့လက်တွေ့ဆန်တဲ့ချက်ကတော့ကျရှုံးခဲ့တယ်နော်အဲ့သူရဲ့လက်တွေ့ဆန်တဲ့ချက်ကဘာလို့ကျရှုံးခဲ့ရလဲဆိုရင်သူကနော်ဘလိုပုံစံဒီတိုင်းခဲ့တာလဲပေါ့အဲ့တော့ဂယ်လီလီယိုကနော်တိုင်းခဲ့တာလည်းဆိုချင်တာပုံလေးနဲ့နော်ယူပြီးပြထားတယ်။သူကသူ့ရဲ့နော်တပည့်တယောက်နဲ့သူ့နဲ့ကဟိုဘက်တောင်တရောင်ပေါ့။ကွာဝေးတိုင်းတာထားတဲ့တိုင်းတာလို့ရထားတဲ့ဒီတောင်တရောင်ပေါ့နော်။အဲ့တောင်တရောင်မှာသွားပြီးတော့မှာဟိုဘက်တောင်ထက်ကနေသူ့တပည့်နဲ့သူ့နဲ့နှစ်ယောက်ပေါ့နော်။တစ်ဖက်ကနီးလင်းလေးကိုပြလိုက်တယ်စတော့ဝက်စ်လေးခြင်ထားတယ်။သူကလည်းဒီဘက်ထက်ကနေပြီးတော့စတော့ဝက်စ်လေးခြင်ရောမှာသူနီးလေးကိုဖွင့်ပြနော်။အဲ့သူ့မျက်လုံးကအဲ့ဒီဟိုဘက်ကမီးလေးဖွင့်လိုက်တာကိုမြင်လာနဲ့သူကစတော့ဝက်ရှင်ကိုကောက်နှိမ့်လိုက်နော်အဲ့တော့နောက်တစ်ခါအဲ့ဒီဘက်ကနေရောမှအဲ့သူကလည်းမီးလေးကိုပြန်ကြလိုက်တယ်ပေါ့အဲ့လိုအပြန်အလှန်ဒီကြာချိန်လေးပေါ့အလင်းရဲ့ကိုမြင်တဲ့အချိန်ကိုတိုင်းတာနော်ကိုမြင်တဲ့အချိန်ကိုတိုင်းတာဖြစ်တယ်အဲ့တော့စတော့ဝက်ရှင်ကိုနှိမ့်ပြောချက်တော့ဘာနဲ့ရှာမှာလဲ V ဝက်တူ S by T နဲ့ရှာနော် S by T နဲ့ရှာတော့ကျတော့စတော့ဝက်ကနှိမ့်တဲ့ကြာချိန်ရဲ့ကျတော့ဒီတောင်နဲ့တောင်ရဲ့ထိပ်ကွာလို့ရောသူက data တိုင်းတာတိုင်းတော့ဒီ time taken ဆိုတော့ဒီအလင်းရဲ့เนาะသူတို့ကိုယ့်ရဲ့လူသားတယောက်ရဲ့မျက်စိနဲ့မြင်တဲ့အချိန်ထက်အလင်းကလေသွားတဲ့အလင်းကအရန်မြန်နေတယ်မြန်တော့ကိုယ့်မျက်လုံးနဲ့မြင်တဲ့အချိန်ရဲ့လူသားရဲ့လှုပ်ရှားမှု stopwatch ကိုနှိပ်တယ်เนาะနှီးခွေးတဲ့ကြာချိန်ပေါ့เนาะငယ်တော့ဟိုးဟိုးကျတော့အခုခေတ်မှာဆိုလို့ရှိရင်လေစိတ်ရုပ်တွေနဲ့ဘာညာလောက်တယ်ဆိုတော့ဖြစ်နဲ့နှိပ်နေတယ်ကိုကဒီ stopwatch ရဲ့ button လေးကိုနှိပ်ဖို့ရတဲ့ကိုယ့်ရဲ့လူတယောက်ရဲ့လှုပ်ရှားမှုသဘောတဘာဝရဲ့နောက်မှာမှစက္ကန့်တွေက point နဲ့ point နဲ့เนาะအများကြီးပြောင်းလဲသွားပြီဥပမာကျေတော့တမနစ်ကြာနေတယ်လေအဲ့ဒီကြာတဲ့ကြာနေတာလွဲနေအလင်းရဲ့အလင်းကအဲ့ထက်ကအရန်မြန်မြန်ရွေ့သွားပြီပေါ့เนาะစက္ကန့်ပိုင်းတော့မိအောင်မနှိမ့်နိုင်ဘူးပေါ့เนาะအဲ့တော့သူ့ရဲ့လက်တွေ့ဆန်းတဲ့ချက်ကလည်းတိုင်းလို့ရတဲ့တန်ဖိုးနှစ်ခုဒီကွာခြားချက်ကိုရှာရတဲ့ချိန်မှာ theory နဲ့တွက်လို့ရတဲ့ဒီအလင်းအလင်းစီရဲ့တန်ဖိုးเนี่ยဘယ်လိုမှမကိုက်เนาะလက်တွေ့เนี่ยကြာရှောင်းမှန်တော့လက်တွေ့เนาะဘာဖြစ်လို့လဲဒီကျေတော့ကိုယ့်ရဲ့လူကဒီလိုမျိုးကိုယ့်ရဲ့မျက်စိရဲ့အမြင်ပေါ့နော်မြင်သွေလွဲမှုတွေဒီထဲမှာသူ့ရဲ့နော်ချွတ်ယွင်းချက်တွေအများကြီးရှိတာပေါ့နော်အဲသူ့ရဲ့စမ်းသပ်ချက်ကကျရှုံးခဲ့နော် theory မှာတော့ဟိုသူကဟိုအဖြေနှီးပါရတယ်ပေါ့နော်အဲနောက်ထပ်လက်တွေ့စမ်းသပ်ချက်လုပ်ခဲ့ရ rumor နော် rumor method ကတော့တဲ့နော် best successfully measure the velocity of light နော်အလင်းရဲ့အလင်းကိုတိုင်းလာပထမဆုံးအောင်မြင်ခဲ့တဲ့နော်အနည်းဆက်ဆုံးရခဲ့တဲ့သူကဟိုပေါ့လေ method တစ်ခုဖြစ်တယ်။အဲတော့ Roman method အရာ C ကနော်3000မိုင်နော်ပါစက္ကန့်တစ်စက္ကန့်ကို3000မိုင်နီးပါးဒါမှမဟုတ်ရင် 2.1 တန်းတော့8 meter per second နီးပါးသူကရခဲ့တယ်သူရဲ့ data တိုင်းတာကြောင့်။အဲသူကကြဘယ်လိုတိုင်းတာလဲဒီနော်ဒီကဘာပေါ်ကနေရမှသူကဒါ Jupiter ဂျိုးမှာပတ်နေတယ်နော်လာလေ Jupiter ဂျိုးမှာအဲပဲနေတဲ့လားလေဘယ်နှလုံးရှိရလဲမသိဘူးအဲ့တော့သူ data ကောက်တဲ့လားလေပေါ့နော်အဲသူကဒီကနေကဘာပေါ်မှာပထမဆုံးဥပမာဇန်နဝါရီလမှာသူဒီလားလေးကိုမြင်လိုက်တယ်ပေါ့ဒါလေးကတော့ကျွန်တော်ဒီ astronomical ဟို concept တွေနဲ့ကျွန်တော်တွက်တာပေါ့နော်ဒီအကွာဝေးလေးကိုအဲတွက်ပြီးတော့နောက်6လကြာတော့နော်6လကြာတော့ကျွန်တော်ဒီပြန်မြင်တဲ့ဒီလားလေးကိုသူကတခါပြန်ကြည့်ပြီးတော့မှအဲ့တော့ဒီကဘာကြီးကနေကိုပတ်နေတဲ့နော်နေကိုပတ်နေတဲ့ဒီကဘာပတ်လမ်းရဲ့အချင်းနဲ့ပေါ့နော်အဲဒီကနေပြီးတော့မှအကွာဝေးတွေသူကတွက်တာနော်တွက်ပြီးတော့မှဒီကကြာချင်အဲ့တော့ကဘာကြီးကလာကိုပတ်တယ်ဆိုရင်နေကိုပတ်တာတစ်နှစ်ကြာတာဟုတ်အ
အဲ့တော့6လကြာတယ်ဆိုရင်ဒါဒီကြာခြင်းက6လပေါ့နော်6လမှာသူကဒီဂျိုလေဒီလဂျိုပီတာဂျိုလေးကိုပတ်နေတယ်နော်ဒီလလေးကိုပြန်မြင်တဲ့အချိန်ကိုသူကတစ်ခါမှတ်ပြီးတော့မှဒီကဘာပတ်လန်းပေါ့နော်ကဘာပတ်လန်းရဲ့အချင်းအကွာဝေးနဲ့သူကတွေ့တာနော်တွေ့ပြီးတော့မှအဲ့ဒါရှာလိုက်တာတဲ့ရှာလိုက်တော့ဘယ်လောက်ရလဲ2.1 2 10 meter per second အဖြေကဟိုတူညီလို့နေပါပေါ့နော်အဲအနီးဆက်ဆောင်သူကရလာခဲ့နော်နောက်တစ်ယောက်ကြာဖီဇူနော်ဖီဇူကထက်ကြတော့ကျတော့ဘယ်လိုတိုင်းလဲဆိုရင်သူကကြတော့တဲ့ successfully determine the velocity of light from purely နော် terrestrial measurement နော်ကျတော့ဒီဖီဇူတိုင်းနဲ့အဥ္စာကြတော့သူကလုံးဝနော်အတိအကျကိုရခဲ့တယ်သူကဒီ velocity of light ကိုအဲတော့ဒါသူ့ရဲ့ဖီဇူတိုင်းနဲ့ဒါတင်သဘောတရားပေါ့နော်သူကကြဒီဆက်သွားပုံစံဘိန်းကြီးကိုလှည့်ပြီးတော့မှသူကဒီဘက်ကအလင်းလိုင်းလေးကိုသွားစေတယ်ပြီးတော့ဒီ black ကဒီဘက်ကနေတော့မှန်လေးနဲ့နော်အလင်းပြန်စေတယ်ပြန်လာတဲ့အလင်းတန်းလေးကဒီကိုပြန်ရိုက်တော့ဒီကွာခြားချက်လေးနဲ့ဒီလေနေတဲ့ဘင်းရဲ့လေနှုံးပေါ့နော်အဲ့အလင်းနဲ့တွေ့ထုတ်တယ်သူကအဲ့မှာ3 to 10 to 8 meter per second နော်စက္ကန့် theory ရရတယ်သူတိုင်းလို့ရတဲ့တန်ဖိုးကလည်း 2.99793 into 10 to 8 meter per second ရခဲ့တော့ပီဇူလေးကတော့လုံးဝ the best value of velocity of light ကိုသူကရခဲ့နော်အဲ့တော့သူရဲ့စမ်းသပ်ချက်အဲ့ဒါတွေကိုကျွန်တော်ဗီဒီယိုတွေပြတာဗီဒီယိုတွေထည့်ပေးထားတယ်နော်ဗီဒီယိုတွေကိုနောက်မှဖွင့်ကြည့်လိုက်တော့အဲ့ဒါလေးကပီဇူကခုနပီဇူနော်ပီဇူကရသွားပြီအဲ့ပီဇူပြီးတော့သူ့နောက်မှဒီမိုက်ကယ်ဆန်မော်လေးတို့နော်သူတို့တွေကလည်းဒီသူတို့ရဲ့ဒီအလင်းရဲ့အလင်းကိုတိုင်းတာတဲ့ကရိယာတွေပေါ်ထုတ်ပြီးတော့နော်ပေါ်ထုတ်ပြီးတော့တိုင်းတော့သူတို့တွေကလည်းဒီသူတွေကို10 to the power 8 meter per second နော်ရခဲ့ပြီပေါ့နော်အဲ့တော့အဲ့နောက်ပိုင်းသူတို့ရဲ့တိတ်ပံစံတက်ချက်ကတော့အောင်မြင်ခဲ့တယ်ပေါ့နော်အဲ့တော့ဒီမဂ္ဂဇံမော်လေးအစ်ကိုမင်းကလည်းအလင်းလင်ကိုအတိအကျရတယ်ကိုဘက်ကဖီဇူကလည်းအလင်းလင်ကိုအတိအကျရတယ်တိုင်းတဲ့သဘောတရားမတူကိုတည်တင်ထားတဲ့သဘောတရားနဲ့ပေါ့ကိုမတ်တန်နဲ့ကိုတိုင်းတာနော်အဲ့တော့မဂ္ဂဇံမော်လေးက most precise measurement of light was made of မဂ္ဂဇံနော်အဲနောက်ဆုံးအဓိကရလာတဲ့အလင်းရဲ့နော်အလင်းကိုတိုင်းတာကတော့မဂ္ဂဇံ Smalley experiment ဖြစ်တယ်သူက value of velocity of light ကဘယ်လောက်ရခဲ့လဲဆိုရင် 186 เนาะ1800 38,600 mile per second ရပြီးတော့မှသူကဒါသူကတော့ the best ပေါ့เนาะ3 to 10 to the power 8 meter per second အတိအကျရเนาะအဲ့တော့ velocity of light can be measured with the use of electronic device in the laboratory เนาะအဲ့တော့ခုနောက်ပိုင်းတော့တဲ့ဒီ velocity of light ကိုသိပ္ပံစံတက်ခန်းနေမှာတဲ့လျှက်စစ်နဲ့เนาะလျှက်စစ်လျက်စစ်ကိုအသုံးပြုထားတဲ့ဒီ device တွေနဲ့ data တိုင်းချင်းရသွားပြီပေါ့နော်ခုခေတ်မှာတော့အဲတော့ဒါလေးကအရင်တုန်းကသူတို့စမ်းသပ်ခဲ့တဲ့စမ်းသပ်ချက်တွေနော်အဲတော့ဒါလေးပါအဲတော့ဒါလေးတွေကတော့ဘာမှဖြေလိုက်တော့ပေါ့နော်ဒါအဲ့ဒီခုန velocity of light တွေပြောထားတယ်ပေါ့ဖြေဖြေရတော့ပါပါတယ်ဒါဖတ်နိုင်ရမယ်နော်ဒါလေးကြော်လိုက်တော့မယ်ကဲအဲ့တော့ကျွန်တော်တို့ဘယ်လိုဆက်သွားမလဲဆိုရင်အလင်း refreshing of light ပေါ့နော်အလင်းရိုင်ခြင်းနေရာမှာအလင်းရိုင်ခြင်းသဘောတရားပေါ့နော်အလင်းရိုင်ခြင်းသဘောတရားတွေကိုလေ့လာမယ်အဲ့တော့ light passes through transparent material အလင်းရိုင်ဒီဝတ္ထုကအလင်းရတဲ့ဒီပေါ့နော်အလင်းထိုးဖောက်နိုင်တော့ပေါ့ transparent material ကြီးနော်ထိုးဖောက်ဝင်ရောက်နိုင်တဲ့ဒီ material တွေဖြတ်သွားတဲ့အချိန်ကြာရင်တဲ့ဒါမှမဟုတ်လည်း transparent media နော်မီဒီယာကတော့ကျတော့နေပယ်တွေပေါ့နော်ဒီနေပယ်တွေကိုဖြတ်သွားတယ်။နေပယ်ဆိုတဲ့နေရာမှာလေလား၊ရေလား၊ဖန်လားအဲ့ဒါကိုပြောတယ်နော်။အဲ့လိုမျိုးနေရာတွေကိုဖြတ်သွားတဲ့နေရာမှာတဲ့အနည်းငယ်မှာဖြစ်လေ။ဘယ်လိုဖြတ်သွားလဲဆိုတာကိုလေ့လာတော့ကျတော့ refreshing on light နော်ဒီလေ့လာချက်နော်။ refreshing on light ဆိုတာအလင်းက transparent material တွေ transparent media တွေကိုဘယ်လိုပုံစံမျိုးဖြတ်သွားလဲဆိုတာကိုလေ့လာတာဖြစ်တယ်နော်။အဲ့တော့ transparent material ဆိုတာဘာလဲ air တို့ water တို့ oil တို့ glass တို့စသဖြင့်เนาะအဲ့တော့ different optical density ဆိုတာသူတို့ရဲ့အလင်းနဲ့ဆိုင်တဲ့ density တွေမတူညီတော့เนาะဒီဝတ္ထုပစ္စည်းတွေကို transparent material media လို့ခေါ်တယ်เนาะ transparent media လို့ခေါ်တယ်အဲ့တော့ refraction of light ဆိုတာဘာလဲလင်းရိုင်ခြင်းက light passes through two media of different optical density ဆိုတော့ optical density မတူသော media နှစ်ခုကိုအလင်းကဖြတ်သွားတဲ့အခါမှာတဲ့เนาะ direction of light changes in passing from the first to the second medium เนาะအဲ့ပထမ medium ကနေဒုတိယ medium နဲ့ကိုအလင်းကเนาะဖြတ်သွားတဲ့အချိန်မှာသူတို့ရဲ့တော့ဘာပြောင်းမလဲ direction ကပြောင်းလဲသွားတယ်เนาะအလင်းသွားနေတဲ့ direction တွေကเนาะဥတ္တိယ direction တွေကပြောင်းလဲသွားတယ်အဲ့
အဲ့လိုအလင်းသွားနေတဲ့ဥတ္တရာလေးပြောင်းသွားတာကိုကျွန်တော်ဘာလို့ခေါ်လဲ refraction တော့ light အလင်းရိုင်ခြင်းလို့နော်အဲ့တော့အလင်းကဖြတ်သွားတဲ့နေရာမှာကျွန်တော်ဒီမှာကြည့်လိုက်မယ်ဒီလေထဲမှာတော့သူကတည့်တယ်လေလားနော်တည့်တယ်လေလားနေတိုင်းမှာရေထဲကိုရောက်တော့သူက direction လေးကဒီတည့်တယ်ကိုမသွားတော့ဘဲနဲ့ဘယ်လိုသွားလဲလဲဒီဘက်ကလေးကိုနည်းနည်းစောင့်မှာပါအဲ့တော့ဒါလေးကို refraction အလင်းရိုင်ခြင်းလို့ခေါ်ဟုတ်ပြီနော်အဲ့တော့အလင်းရိုင်ခြင်းအဲ့တော့ light burst from one medium to another နော် medium တစ်ခုကနေတစ်ခုလေးကိုဖြတ်တဲ့အချိန်မှာဘာလို့အရင်အလင်းရိုင်တာလဲဆိုရင် velocity of light changes in both magnitude နော် and direction အဲ့တော့သွားနေတဲ့အလင်းလေးရဲ့ direction နဲ့နော်သူ့ရဲ့ magnitude တန်ဖိုးပေါ့ velocity of light ရဲ့ magnitude တန်ဖိုးဟာပြောင်းသွားတဲ့အတွက်ကြောင့်မလို့အလင်းကရိုင်သွားခြင်းဖြစ်တယ်နော်အဲ့တော့ direction နဲ့ပြောင်းလဲရမှာမဟုတ် magnitude တန်ဖိုးပါသူကပြောင်းလဲသွားတာဖြစ်တယ်အဲ့တော့လေထဲမှာလာနေသူရင်တို့တန်တဘောက8စက္ကန့်နဲ့လာနေတယ်မီတာပတ်စက္ကန့်နဲ့လာနေဆိုရင်ရေထဲရောင်သူရင်တို့တန်တဘောက8မီတာပတ်စက္ကန့်မရှိတော့ဘူးသူကအဲ့ဒါပြောတာနော်မဂနီကျူရော direction ရောပြောင်းလဲသွားတာဖြစ်တယ်တဲ့အဲ့တော့ this is why the refraction of light takes place နော်အဲ့ဒါကြောင့်မလို့ခန္ဓာက velocity direction နဲ့မဂနီကျူတွေပြောင်းလဲသွားတာသူကအလင်းရိုင်ခြင်းကိုဖြစ်သွားတာပေါ့နော်အလင်းရိုင်ခြင်းဖြစ်သွားတာဖြစ်တယ်တဲ့အဲ့တော့ကျတို့မျက်လုံးထဲမှာကြည့်တဲ့အချိန်မှာဒီမှာရေမပါတဲ့နေရာမှာကြည့်လို့ရှိရင်ဒါလေးတွေကိုကလေးတွေကိုလက်တွေ့ကိုပါကိုလောက်ကြည့်ရမယ်နော်အဲ့တော့ရေမပါတဲ့ဖန်ခွက်လေးတွေကိုခက်ခဲတဲ့နေထက်တိုင်းဒီတိုင်းကျတို့ကြည့်လိုက်လို့ရှိရင်သူကတဲ့တယ်လေးပဲမြင်တယ်ဒါပေမဲ့ရေလေးထည့်လိုက်တဲ့ဆန်ခဲတဲ့နေရာနှစ်ပိုင်းပြတ်တယ်လို့မြင်ရတယ်ကိုကြည့်တဲ့ corner ပေါ့နော်ကြည့်ရှုသူရဲ့နေရာပေါ့လဲမူပြပါတချို့ကြအဲ့လိုနှစ်ပိုင်းမပြတ်သွားဘူးဒီလိုစောင်းစောင်းလေးပဲဖြစ်သွားတယ်နော်ဒီလိုစောင်းစောင်းလေးပဲဒီလိုလေးကွေးကွေးလေးဖြစ်သွားတာပေါ့နော်အဲ့လိုပုံစံလေးဖြစ်သွားတယ်အဲ့တော့တချို့နေရာကြတော့လည်းကြည့်လိုက်လို့ရှင်တချို့တော့ဒီလိုပေါ့ကိုကြည့်ရဲ့ size ပေါ့နော်ဒီဘက်ကကြည့်မှလားဒီဘက်ကကြည့်မှလားကြည့်ရဲ့ပုံမူလို့တချို့ကြတော့ကိုရုံဝင်ရဲ့တချို့ဘက်ကကြည့်လို့ရှင်ဗျာပြန်လဲဒီလိုနှစ်ပိုင်းပြတ်သွားတဲ့ပုံစံမျိုးမြင်ရတယ်။အဲ့လိုဖြစ်သွားခြင်းမီးသူတို့စီကပုံရိပ်ကကိုမျက်လုံးနဲ့တော့လာဝင်နေခြင်းအလင်းကအလင်းရိုင်သွားပြီးတော့မှလာဝင်တော့တကြောင်လို့ဒီလိုပုံစံမျိုးကျမှမြင်ရတယ်။ဟုတ်ပြီနော်။ကျဲရဲ့ဒီ optical sense ကိုရောက်လာတဲ့ပုံလေးပေါ့ image ကပြောင်းသွားတာနော်။ဒါဖြစ်လို့လေလာနေတဲ့ဂျာကန်နေဖြတ်အလင်းဖြတ်လာတဲ့ဂျာကန်နေကမတူလို့ကျတော့လေထဲကနေကြည့်နေရလေဒီဟာကကျတော့ရေထဲကနေလာပြီးတော့မှသူကလေထဲကိုပြန်ထွက်လာဆိုတော့အဲ့ဒီအလင်းရဲ့ရိုင်သွားတဲ့သဘောတဘာဝအရာကျတော့ဒီခဲတံလေးရဲ့ပုံရိပ်ကိုမြင်ရတာကစောင်းစောင်းလေးဖြစ်လာတော့ပြက်တယ်လို့ဒီမှာလားအပေါ်တဲ့တဲ့ကကြည့်လိုက်ရင်လည်းခဲတံနေရာပါဖြစ်နေတယ်အပေါ်ကြွနေတော့ကျတော့မြင်ရနော်တကယ်တမ်းကျဒီလိုအောက်ခြေကိုထိထားပဲဒါပေမဲ့အပေါ်တဲ့တဲ့ကနေငုံကြည့်လိုက်ရင်လည်းအဲ့ဒါလေရေပေါ်ပေါ်ကျင်းတယ်လို့လို့ပေါ်လို့ပေါ်လို့ပုံစံလေးဖြစ်တယ်။ဒါပေမဲ့အဲ့ဒါတကယ်ဖြစ်နေမှာမဟုတ်ဘူး။ဘာဖြစ်လို့လဲ။ခဲတံကရေခဲတံစီကအလင်းတန်းလေးကရေထဲကနေမှတစ်ဆင့်လေထဲကိုပြန်ပြီးတော့ထွက်လာတဲ့အချိန်မှာကျတော့မျက်လုံးနဲ့ကိုလည်းရောက်လဲရောက်လာရော။အဲ့ဒီအလင်းလေးကရိုင်သွားပြီးတော့မှသူ့ရဲ့ direction ကပြောင်းသွားတာ။ပြောင်းသွားတာကျတော့မျက်လုံးနဲ့မှခဲတံမူလတည်နေအောင်မမြင်ရတော့ပဲနဲ့အပေါ်ဘက်ကနည်းနည်းပို့ပေါ်လို့လေးပေါ်နေတယ်လို့ပုံစံမျိုးလေးသူ့ရဲ့ပုံရိပ်ကိုမြင်ရတာဖြစ်တယ်နော်။အဲ့လိုဖြစ်နေတဲ့အားလုံးဒီဘာကြောင့်လဲဆိုရင်ဒီအလင်းရဲ့မတူညီတဲ့မီဒီယံတွေကိုသူကအလင်းဖြတ်သွားတဲ့အချိန်မှာအလင်းဆိုင်သွားတဲ့သဘောတဘာဝဖြစ်တယ်ပေါ့နော်။အဲ့တော့ဒါလေးကိုရှင်းပြထားမယ်။ကဲဟုတ်ပြီနော်။ကဲတော့ velocity of light ကတဲ့မီဒီယံမှာ depends upon the optical density နော်။အဲ့တော့အလင်းကသူက velocity ရဲ့ magnitude ရော direction ရောပြောင်းနေဆိုတဲ့နေရာမှာအဲ့ဒီသူကဘယ်မီဒီယံကိုဖြတ်သွားမှာလဲ။အဲ့ဒီဖြတ်သွားတဲ့မီဒီယံရဲ့ဘယ်ပုံမူတည်လဲ optical density လို့ခေါ်တဲ့ဒီအလင်းနဲ့ဆိုင်တဲ့နော် density ပုံမှာမူတည်ပါတယ်တဲ့နော်အဲ့အဲ့ဒီပုံမူတည်ရတူကဘလောက်ရိုင်မလဲရမ်းရိုင်မလားနည်းနည်းပဲရိုင်မလားလို့လေပေါ့နော်အဲ့တော့သူဖြတ်သွားရမီဒီယံပုံမူတည်တယ်နောက်တစ်ခါကျပါလဲမီဒီယံ dense medium နော် optical density ရတဲ့ဘာဖြစ်လဲ more optical optically dense medium နော်ကျတော့ optical density များရာမှနော်အများတဲ့များတဲ့မီဒီယံတွေကိုဖြတ်မယ်ဆိုရင် smaller the velocity of light နော်အလင်းဖြတ်သွားတဲ့ velocity ကဘာဖြစ်လဲငယ်သွားမှာဖြစ်တယ်အဲ့တော့ optical density များတဲ့မီဒီယံတွေရောက်တဲ့အချိန်ကျရင် velocity ကနှေးသွားမှာဖြစ်တယ်နော်နှေးသွားမှာဖြစ်တယ်နောက်တစ်ခါ parasitic နော်ကျတော့ဒီမှာခဲတံလေးပြတုတ်ချောင်းလေးပြတာတယ်ရေထဲမှာနော်ရေထဲမှာတုတ်ချောင်းလေးထိုးထည့်ထားတယ်ဒါပေမဲ့ကျတော့အပေါ်ကနေငုံကြည့်လိုက်တဲ့အချိန်မှာအဲ့တုတ်ချောင်းလေးကအပေါ်ဘက်ကိုကွေးတက်နေတယ်ဆိုတဲ့ပုံစံမျိုးလေးမြင်ရမှာဖြစ်တယ်အဲ့လိုကွေးတက်နေတာလေးကိုမြင်ရတာကဘာလဲ due to the refraction of light coming from the inner part of the stick နော်ကျတော့ဒီမြင့်နေတဲ့ခဲတုတ်ချောင်းလေးရဲ့အပိုင်းလေးကနေပြီးတော့မှလာတဲ့အလင်းတန်းလေးဟာနော်ဒီမတူညီတဲ့ဂျာကန်နဲ့ကိုဖြတ်သွားတဲ့အချိန်မှာသူကအလင်းကိုရိုင်သွားပြီးတော့ခြေရက်မျက်လုံးနဲ့ကိုရောက်လာတဲ့အချိန်မှာသူ့ရဲ့ပုံရိပ်ကလေးကိုကျတော့အပေါ်ဘက်ကလေးကိုကွေးတက်နေတယ်ဆိုတဲ့ပုံစံမျိုးကိုမြင်ရတာဖြစ်တယ်ဒီလိုဖြစ်စဉ်မျိုးဖြစ်ရခြင်းကဘာဖြစ်လို့လဲ
အလင်းရိုင်ခြင်းသဘောတရားကြောင့်ဖြစ်တယ်။ဟုတ်ပြီနော်။မီလီယံနှစ်ခုဖြတ်သွားတဲ့အလင်းရဲ့မတူညီတဲ့သဘောတရားကြောင့်နော်။ Swimming pool look nasty နော်။ကျတော့ဒီအပြင်ဘက်မှာရေကူးကန်ကိုအောက်ငုံကြည့်လိုက်လို့ရှိရင်လည်းရေကူးကန်ထဲမှာဆိုလေရေကူးကန်ရဲ့အောက်ခြေလေးကအပေါ်ဘက်ကိုတိမ်နေတယ်လို့ကျတော့အနေနဲ့ထင်ရတယ်။ Let's see them it really နဂိုမူလရှိနေတဲ့ရေကူးကန်ရဲ့အနက်ထက်နော်ဒါတော့ရေကူးကန်ကိုငုံကြည့်လိုက်လို့ရှိရင်ရေကန်ထဲမှာရှိနေတဲ့ရေကူးကန်ရဲ့ကြမ်းမြင်လေးဟာဟိုလေအပေါ်လေးကိုနည်းနည်းတက်နေပြီးတော့တိမ်နေလို့ထင်ရတယ်ဒါပေမဲ့လူကခုန်လဲဆင်းလိုက်ရောအဲ့ရေရနဲ့နေရပါနော်ပုံမှန်ကိုထင်တာဟိုခါလောက်ပဲရှိမယ်ဆိုရင်ခုန်ဆင်းလိုက်တော့အရှင်လောက်ရောက်နေတာတော့ဘာလို့အဲ့လိုဖြစ်နေအဲ့လိုဖြစ်ရခြင်းဟာလေတဲ့နော်ရေကူးကန်ရဲ့ကြမ်းပြင်ရဲ့စီကနေလာတဲ့ပုံရိပ်ရဲ့နော်အရင်တန်းလေးကရေကိုရေကနေမှတစ်စင်းချဲလို့လေထဲကိုဖြတ်ပြီးတော့မှချဲလို့မျက်လုံးစီကိုရောက်လာအဲ့လိုရောက်တဲ့အချိန်မှာသူ့ရဲ့နော် optical density မတူညီတဲ့ median နှစ်ခုကသူကဖြတ်လာတဲ့အချိန်မှာသူကအလင်းရိုင်သွားပြီးတော့ချဲလို့ရေကူးကန်ကြမ်းပြင်လေးကအပေါ်ဘက်ကိုနည်းနည်းကြွတက်နေတယ်လို့မြင်ရတယ်။ငကိုရှိနေတဲ့ကြံကင်းနေရာကနေတော့အပေါ်လေးကိုတက်နေတယ်လို့ထင်ရတာဖြစ်တယ်နော်။အဲ့ဒါတွေလည်းဘာဖြစ်လို့လဲ refreshing of light ဆိုတဲ့အလင်းရိုင်ခြင်းသဘောတရားကြောင့်ဖြစ်ပါလေ။နော်ဒါလေးကိုသူကရှင်းပြတာဟုတ်ပြီနော်ဒီပုံလေးကတော့ဒါကျတော့ဒါခုန refreshing of light ရဲ့သဘောတရားပေါ့နော်ဒီမှာဒါကြည့်ရခဲတဲ့နေခုနထည့်တဲ့ဆိုရင်ခုနလိုနှစ်ပိုင်းလေးပြတ်နေတဲ့သဘောတရားကမြင်ရတဲ့နေရာလဲဆိုလို့ဒီဘက်မြုပ်နေနဲ့လာလှည့်ပြီးကြည့်လိုက်ဒီလိုကိုေးသွားတဲ့ပုံစံနဲ့မြင်ရတာလည်းရှိနော်ကြည့်တဲ့နေရာပေါ့မြို့ဒီအဲ့လေးတွေကလေးတွေတကယ်စမ်းကြည့်ခိုင်းနော်အိမ်မှာကိုဘကိုယူပြီးတော့မှဖန်ခွက်လေးတစ်ခဲအနေထည့်ပြီးစမ်းကြည့်ပါနော်အဲ့တော့ဒီမှာဆိုလို့ရှိရင်ဒါလေးကတော့ပုံလေးဆွဲခိုင်းတယ်ဒါယူလေးတွေမပြောတော့ဘူးနော်ဒါလေးကခုနရှင်းပြတဲ့ဟာပဲရေးတာအဲ့တော့ဒါကလည်းပုံဆွဲခိုင်းတာနော်အဲ့တော့ဒီမှာကလေးတွေကသူကလေအခြေခံအသေးစိတ်မပြောထားတော့ဒါလေးကတော့ကျတော့ G10 မှာပြောပြီးနေတယ်ဟာလားဒီ ray sign ဆွဲပုံဆွဲနေတယ်နော်ဆွဲအောင်ဆွဲနေလေးတွေအဲ့တော့ဒီမှာရှင်းပြမယ်နော်ကျွန်မတို့ကဒါ ray sign ဆွဲပုံဆွဲနေလေးခုနရှေ့မှာပြောခဲ့ပုံမယ်နော်အဲ့တော့ ray sign လေးတွေကိုဆွဲရတဲ့နေရာမှာ median တစ်ခုက optical any less than ya optically more than ya နှစ်ခုရှိမယ်နော်ဥပမာဒါလေးဆိုရင်တစ်ချက်ကြည့်ရမယ်နော်ဒါလေးက x က x က nx ပေါ့နော်ပြောမယ်ဆိုရင် x ကနော် nx ဒါ nx နေနဲ့တော့တို့မသိသေးဘူးဟာဒီနားနေမှာနော်ဟိုဟာနဲ့ပဲတွားအောင်ပါဗာလဲ optically less than density နဲ့ optical density နဲ့ပဲတွားအောင်နော်အဲ့တော့ optical density ကကျတော့ x က y ထက်နည်းတယ်နော် y ကများတယ်ပေါ့ညာလေဆိုရင်အလင်းရိုင်တဲ့ဘောတရားလေးဆွဲရမြန်ပါလေ။လင်းတန်းလေးကကျတော့ဟို reflection ဂျီတန်းတော့တင်ခဲ့တဲ့ reflection လို့ပဲကျတော့ကအလင်းကြောက်ရောက်တဲ့ဒီ boundary ပေါ်အလင်းကြောက်အောင်မယ်ကြောက်ရောက်ပြီးရင်မလုပ်မလဲ။အဲ့ဒီအပတ်လေးညမှာ normal line လေးထောင်မယ်။ထောင်ပြီးလို့ရှိရင်ကျတော့ကသူကအလင်းပြန်ခြင်းလေးဖြစ်တယ်အလင်းရိုင်ခြင်းလေးဖြစ်တယ်။ဘာဖြစ်လို့လဲဒီ medium လေးတွေကျတော့က transparent medium ဖြစ်လို့နော်။open media ဆိုရင်တော့အလင်းပြန်ခြင်းပဲဖြစ်မယ်လေကျမတို့ကဒီမယ်ဒီရုပ်စာလေးကိုဖန်သားလေးနောက်ကနေပြီးမှကျတော့ဒီဟာလေးနဲ့ပိတ်ထားလိုက်တယ်ဆိုလို့ရှိရင် mirror လေးဖြစ်သွားဆိုင်တော့ तू ကဒီဘက်ကအလင်းပဲပြန်လာမှာပေါ့ခုကကျတော့ဒါလေးက transparent media အချူလေးတခုပေါ့နော်ပုံမှန်အနည်းဆုံးလက်မဝက်တစ်လက်မလောက်သူလည်းဖန်သားလေးဖြစ်နေတာမဟုတ်ရေပေါ့နော်ရေကွက်ထဲမှာရေထည့်ထားတဲ့ဟာအဲ့တော့အဲ့မှာဆိုလို့ရှိရင်ကျတော့အလင်းရိုင်ခြင်းလည်းရှိတယ်အလင်းပြန်ခြင်းလည်းဖြစ်တယ်ပေါ့နော်အဲ့တော့ဒစိမ့်တစ်ပိုင်းကအလင်းပြန်တယ်ဒစိမ့်တစ်ပိုင်းကအလင်းရိုင်တယ်အလင်းရိုင်ခြင်းများများဖြစ်တယ် transparent material medium လည်းဖြတ်တယ်ဆိုရင်နော်ကဲအဲ့တော့အဲ့တော့အလင်းပြန်ခြင်းကိုဆွဲရနေမှာကျတော့ပြန်လင်းတဲ့ဒါရိုက်လင်းတဲ့နေရိုက်လင်းတဲ့ရှိမယ်နောက်ကပြန်လင်းတဲ့ရှိမယ်နောက်ကရိုင်လင်းတဲ့ရှိနော်အဲ့တော့ရိုင်လင်းတဲ့လေးဆွဲနည်းလေးကိုကျတော့ပြောရနော်ရိုင်လင်းတဲ့လေးဒီတဲ့ကျတော့နော်တကယ်လို့ဒီ optically modest less than median ကနေ optically modest median နဲ့ကိုသွားတယ်ဆိုရင်သူကရိုင်းလင်းတဲ့နေရာဘယ်လိုသွားမှာလဲဆိုရင်သွားနေတဲ့ direction ကနေတော့ကျတော့ကလေရိုင်းမဲ့နေရာကိုကြည့်တဲ့နေရာမှာเนาะဒါပုံမှန်သွားရမယ့်တဲ့တဲ့ direction ဒီဘက်က normal ဘက်ကိုကတ်ပြီးတော့ရိုင်းရမှာဖြစ်တယ်ဟုတ်ပြီเนาะ normal ဘက်လေးကိုကွေပြီးတော့มาရိုင်းရမှာဖြစ်တယ်အဲ့တော့ရိုင်းတဲ့လင်းတန်းလေးကိုကျတော့ကဒါဒီဘက်ကဒါ density များတဲ့ median ဒါလေးက optically less than median အဲ့ဒါဆိုရင် normal ဘက်ကိုကတ်ရအောင်။ဟုတ်ပြီနော် normal ဘက်ကိုကတ်ရမယ်။ဒီဘက်ကနေကလေးတွေအဲ့ဒါလေးသင်အောင်မယ်နော်။အဲ့တော့ဒီဘက်ကနေတကယ်လို့များခုနကရေသေးကခဲတန်ချောင်းလေးကိုကျွန်တော်အပြင်ကနေကြည့်တာ။အဲ့ဒါဆိုရင်ခဲတန်လေးစီကလာတဲ့အလင်းတန်းလေးကဒီလိုလေးလာတယ်ဆိုရင်နော်ဒါလေးကရိုက်လင်းတန်းလေးနော်တန် incident ray လေးနော်။အဲ့ဒါဆိုလို့ရှိရင်ကျွန်တော်ကဒီဘက်ကိုဖြတ်လာမယ်အလင်းတန်းလေးကဘာလို့မလဲ။ဒါလေးက normal ထောင်လိုက်တယ်။အဲ့တော့ normal line လေးရဲ့နော်နော်ဒါသူပုံမှန်လာမယ်လင်းတန်းလေးဖြစ်တယ်နော် direction လေးဖြစ်တယ်အဲ့တော့အဲ့ဒီ direction နဲ့သူကရိုင်းမှာရိုင်းတဲ့နေရာမှာဒီလိုမျိုးကြတော့ less than ကိုလာတယ်ဆိုရင် normal ကနေဝေးရောက်ပါပြီးတော့ရိုင်းမှာဖြစ်တယ်အဲ့တော့သူ့ရဲ့ရိုင်းပုံရိုင်းနဲ့ဒီဘက်ကလေးကို
ဟုတ်ပြီနော်အဲ့တော့ဒါလေးအလင်းရိုင်အဲ့တော့နော်မယ်ကနေခွာရိုင်မယ်ဒီဘက်ဆိုရင်နော်မယ်ဘက်ကိုကိုက်ရိုင်မယ်ဒီအလင်းတန်းလေးကိုကိုက်ရမယ်လမ်းညာမယ်နော်နော်မယ်ဘက်လေးကိုကိုက်ရမယ်အဲ့တော့ဒီသွားတဲ့ direction တဲ့တယ်လေးရဲ့အဝေးကိုသွားမှာလားနော်မယ်ဘက်ကိုကတ်မှာလားသူကနော်မယ်ကနေဝေးရအောင်သွားမှာလားဒီ direction လေးရဲ့ဒီဘက်ကိုထွက်တာနဲ့ဒီနော်မယ်ဘက်ကိုထွက်တာနဲ့အဲ့ဒီကုလေးကိုမှတ်မယ်နော်ကလေးတွေဟာလည်းပြောပြပါ့မယ်။အဲ့ဒါလေးကကိုယ့်ရဲ့ရိုင်နှင်းနှင်းဆွဲတဲ့ပုံလေးပေါ့။ရိုင်နှင်းနှင်းဆွဲတဲ့အတူတူရဲ့မှာဘာကွာသွားမလဲ။သူရဲ့ဒီ angle ပေါ့နော်။ incident angle ကနေပြီးတော့ဒီဘက်က refracted angle ပေါ့။ refracted angle ကကွာသွားမှာပေါ့နော်။အဲ့တော့အဲ့ဒါလေးကိုဆွဲနည်းလေးနဲ့တခါတည်းပြောပြထားနော်။ပြောပြပြီးတော့မှအခုဒီ example 7.3 လေးတားတော့သူကနော် refraction နဲ့ reflection ဟာတဲ့နော်။တပြိုင်နက်တည်းမှာဖြစ်နိုင်သလားတဲ့နော်။အဲ့တော့ကျတော့เนาะပုံမှာပုံဆွဲပြပါဆိုတော့ဖြစ်နိုင်တယ်ပေါ့เนาะအဲ့တော့အလင်းတန်းလေးကဒီမီရန်တစ်ခုကိုအလင်းเนาะ optical transparent medium တစ်ခုကိုတွားရမှာအလင်းရိုက်တဲ့အချိန်ကျရင်ဒီအလင်းရိုင်ခြင်းရောအလင်းပြန်ခြင်းရောနှစ်ခုစလုံးဖြစ်ပါတယ်ဖြစ်တဲ့နေရာမှာတော့အလင်းရိုင်တာအများများပေါ့အလင်းပြန်တာနေရာပြန်တယ်เนาะဒီမှာအဲ့လိုမျိုးနှစ်ခုလုံးဖြစ်တယ်เนาะအဲ့တော့ဒါလေးကိုပုံလေးနဲ့ကွာဆွဲပြရမယ်เนาะ We can observe the laser beam travel in a straight line in air medium, but when it is passing through the glass slab, it bends. This bending of laser beam or visible light when it travels from one transparent medium to the other is known as refraction of light. Refraction with normal incidence of laser beam. Here, the laser beam is falling normally on the glass slab. That means angle of incidence is 0 degree. So here, light travels straight in glass slab without any bending or refraction. Now change the direction of laser beam and increase the angle of incidence. You will observe a slight bending of laser beam towards the normal in the glass slab. Increase the angle of incidence further and you can see the amount of bending of laser beam also increases. B. Here we have two different medium in which light is traveling, air and glass. In air, the speed of light is high, very close to its maximum speed in vacuum, which is 3 into 10 to the power 8 meter per second. And in glass, light travels slower, approximately 2 into 10 to the power 8 meter per second. We call air as rarer medium since light travels faster in it and glass as denser medium as light travels slower in it. The ray which is falling on the glass slab is known as incident ray. The incident ray on entering the glass slab bends and then it is known as refracted ray. The ray that comes out of the glass slab is known as emergent ray. A line perpendicular to the glass slab at the point of incidence is called the normal. The angle between the incident ray and the normal is known as angle of incidence. Similarly, the angle between refracted ray and normal is known as angle of refraction. And angle between emergent ray and normal is known as angle of emergence. If light is incident normally on the glass slab, then angle of incidence is 0 degree. In such a case, the ray will go straight even though there is a change in speed of light, as it is the shortest path through which light can travel in the glass medium. There is no bending occur in this case. As we increase the angle of incidence of laser beam, that is any value other than 0, it bends. Here in this case, it bends towards the normal as it travels from a rarer medium air to denser medium glass. When light comes out of the glass slab, opposite happens. Light bends away from the normal. This happens because light is traveling from a denser medium glass to a rarer medium air laser beam instead of 2. We now pass the lower laser beam through the glass slab and the upper laser beam continues to move in the air. You can see the emergent beam which come out of the glass slab is parallel to the incident beam. When observed from a different angle, you can see two laser beams. One is passing through air and the other through glass slab.
As the opposite side of the glass slabs are parallel, you can easily prove through your knowledge of geometry that emergent beam should be parallel to the incident beam. Chalo laws of refraction so la chalo a dia lin yain jin niya ma ba no reflection no wa le lin pyan jin niya ma shi lo be refraction ma le lin yain jin niya ma shi be lin yain jin niya ma de ba o pyo ma le bo no refraction through media no chalo di lin ni lin de niya media ni o phat twa de chain ma belo yin lai lin yain de le so la o le la bo no le la la phit de And we shall assume that the boundary between two media is plane surface. Pya chalo le la le boundary media na khu ye cha bo cha cha ga boundary le o cha plane surface ni le chalo a sin sa ma phit de. No di nya ma. A lo nyet na pin le ya di ni nya ne ya me bo no. Ni nya ne nyet na pin le bo go a lin na le ya cha ya me. No. Now ka figure ma ba pya le so ne x and y are media of different optical density no x ne y ne na khu optical density ma tu de median na khu phit de lo yu sa me pi lo di median na khu ko no na khu ye ja gan ja bo no di boundary le ya le plane surface phit de lo yu sa yo ma chelo di law ko le ya ma phit de bo no pyo da le suppose that the light travel from a less than median x to a more dense median y and our dense less than median x ka no optical density ne de less ပေါ့เนาะနောက်ကြတော့ y ကကြတော့ optical density များတယ်ပေါ့เนาะသူကအဲ့လိုမျိုးယူဆပါမယ်เนาะအဲ့တော့ direction of incident ray a o က changes เนาะကြောင်းလဲသွားမှာဖြစ်တယ်ဘယ်ချိန်မှာလဲ when passes from x to y เนาะ x ကနေ y တဲ့ကို a o ဆိုတဲ့ incident rays တွေကเนาะအလင်းတန်းလေးကလာရိုက်တဲ့အချိန်မှာAD median y နဲ့ရောက်တဲ့အချိန်မှာဘာဖြစ်သွားမှာလဲသူ့ရဲ့ direction ကကြောင်းလဲသွားမှာဖြစ်တယ်။မူလသွားနေတဲ့ direction တိုင်းမရှိတော့။အဲ့တော့ကျတော့ဒီမှာ ray line လေးကိုလာပြီးတော့မှရိုက်ပြီးဆိုတဲ့ ray line လေးရိုက်တဲ့နေရာမှာ normal line လေးထောင်မယ်။ normal line လေးထောင်မြင်ကျတော့ခုနပြောတဲ့အတိုင်း less than median နဲ့ more than median နဲ့ကိုဝင်မယ်ဆိုရင် direction လေးက normal ဘက်ကိုကတ်ပြီးတော့မှရိုက်ကြရမယ်။အဲ့တော့ normal နဲ့ incident ray နဲ့ကြားရက incident angle normal နဲ့ refractive rays နဲ့ကြားထဲမှာရှိတဲ့ဟာက refractive angle เนาะဒါမှမဟုတ် angle of refraction ပေါ့เนาะတူတူပဲအဲ့တော့ဒါလေးက r နဲ့ပြရတယ်ဒီ r လေးက i နဲ့ပြရတယ်အဲ့တော့ဒီဘက်အပေါ် angle လေးကအဲ့တော့ဒီနေရာမှာ ob ဆိုတာကတော့ refractive rays ကိုပြောတာဖြစ်တယ်ဟုတ်ပြီเนาะ this phenomenon is called refraction in median y เนาะအဲ့တော့အဲ့လိုตั้วနေတဲ့ ao direction လေးကเนาะ ob ဖြစ်နေရိုင်ပြီးတော့ตั้วခြင်းကိုတဲ့ကျတော့ဘာလို့ပြောလဲmedium y နဲ့မှာအလင်းရိုင်သွားတယ်လို့ပြောတယ်เนาะအလင်းရိုင်သွားတဲ့ဖြစ်စဉ်လို့ပြောတယ်เนาะအဲတော့ it travels along a new direction ob in medium y medium y မှာ ob နဲ့သူကအလင်းရိုင်သွားဖက် direction ပြောင်းပြီးတော့မှထွက်သွားမှဖြစ်ပြီးတော့အဲ့ဒီ ob ကိုကျတော့ refractive rays လို့ခေါ်တယ်เนาะ refractive ray ဖြစ်တယ်အဲတော့ y က optically more dense medium ဖြစ်တယ်အဲတော့ ob ကဘယ်ကိုရိုင်မှာလဲ towards the normal ဘက်ကိုရိုင်မှာဖြစ်တယ်နော်အဲ့ဒါလေးကကလေးတွေကိုမှတ်ဖို့မှတ်ခဲ့ရမှာနော်အဲ့ဒါ G12 ရောက်တဲ့အချိန်ဆက်သုံးတာမလို့ကလေးတွေကိုမေးပြလို့မရအောင်တေချာမှတ်ရမယ်လို့ပြောရမယ် G12 ရောက်တော့အခုကလေးတွေကိုပြန်မေးတဲ့အချိန်မှာအဲ့ဒါလေးကကလေးတွေကမေးကုန်ပြီနဲ့ပြန်ပြောပြရတယ်နော်အဲ့တော့ဆက်အဲ့ဒါဆက်ကလေးတွေကိုတေချာမှတ်ဖို့ပြောရမှာမယ်အဲ့တော့ angle between incident rays နော် incident ray နဲ့နော် AO နဲ့တဲ့ normal နဲ့နော်ဂျားမှာရှိနေတဲ့နော် normal and no and bright ရဲ့ဂျားမှာရှိနေတဲ့ down လေးကိုတော့ကျွန်တော်ဘာလို့ခေါ်မှာလဲincident angle လို့ခေါ်မယ်เนาะ angle of incident တော့မဟုတ် incident angle လို့ခေါ်မယ်တဲ့သူ့ကို i သေးလေးနဲ့ကိုစားပြုပြီးရေးတယ်เนาะအဲ့တော့ဒီမှာဆိုလို့ရှိရင်ဒါလေးကတော့ပုံမှာပေါ့เนาะ p2 က boundary ဖြစ်တယ်เนาะ median ကရဲ့ ao ဆိုတာ incident ray ဖြစ်တယ် ob ကတော့ refractive ray ဖြစ်တယ်เนาะ no and bright ဆိုတာ normal line လေးဖြစ်ပြီးတော့ i က incident angle တော့ incident တော့မဟုတ် incident angle r ကတော့ angle of refraction တော့မဟုတ် refracted angle ဖြစ်တယ်နော်အဲ ny ရဲ့ဒီနဲ့ဟိုရက် density ကဗာလဲ optical density ဒီ nx ပေါ့နော် nx ဆို ny လို့ဆိုတာ optical density ကိုပြောတာပဲနောက်တနည်းအားဖြင့် refracting index ဆိုပါမယ်အဲ့တော့ဒါလေးကိုကျွန်တော်ကနော်ဒီရလေးကိုရေးကြမယ် r က less than i ဖြစ်မှာဗာလို့လဲ normal ဘက်ကိုကတ်ရင်မှာဖြစ်လို့နော် angle between refractive ray ob နဲ့ ray ob နဲ့ non and bright ဆိုရင် normal နဲ့ကြားတော့ angle of refraction လို့ခေါ်ပြီးတော့မှာသင်္ကေတ r လေးနဲ့ပြမှာဖြစ်တယ်ဟုတ်ပြီနော်အဲတော့ r ဒီတဲ့ဒီမှာကျတော့ less than median နဲ့ကနေ more than median ကိုတွားတာဖြစ်တဲ့အတွက်ကြောင့်မလို့ r than more လေးကပါဖြစ်မှာလေ i ထက်နော် i ဆိုတဲ့ incident angle ထက်ငယ်မှာဖြစ်တယ်
เนาะ R less than I ဖြစ်တယ်လို့ပြောတာเนาะအဲ့တော့ median y က optically less than median ဖြစ်ပြီးเนาะဖြစ်ခဲ့မယ်ဆိုလို့ရှိရင် refracted ray OB က bends away from the normal เนาะ normal ဘက်ကိုအဝေးကိုယိုင်မှာဖြစ်တယ်တဲ့เนาะ normal ဘက်ကအဝေးကိုယိုင်မှာဖြစ်တယ် in this case R က greater than I ဖြစ်တယ်အဲ့တော့သူကဘြောင်းမြန်ပြန်ထွက်လာကျတော့เนาะခုနကလာနေတဲ့တကယ်လို့เนาะဒီ median y လေးရတာတဲ့တကယ်လို့ optically less than median ဖြစ်ခဲ့မယ်ဆိုရင်ခုနကကျတော့ modern median နေနဲ့စဉ်းစားတာလေအဲတော့ less than median ဖြစ်တယ်လို့ဘြောင်းမြန်ပြန်စဉ်းစားခဲ့မယ်ဆိုရင်ဒီနေရာမှာ nx ကဘာဖြစ်လဲ greater than ny ဖြစ်သွားမယ်ဆိုရင်เนาะခုနကလာနေတဲ့ ray sign လေးရဲ့ refractive angle เนาะ ray စီရဘာဖြစ်မှာလဲ normal ကနေဝေးရာတို့ယိုင်သွားမှာဖြစ်ဘာလို့အဲ့ဒါလေးကိုပြောတာအဲ့ဒီချိန်ကြာရင်တော့ဒီ incident angle နဲ့ refractive angle နဲ့ကိုနှိုင်းယှဉ်ကြည့်လိုက်ရင် refractive angle လေးပြီး incident angle တဲ့ဘာဖြစ်မှာလဲကြီးမှာဖြစ်တယ်လို့ဒါရှင်းပြတာဟုတ်ပြီနော်စောစောကတော့ဟာဥစ္စာနဲ့ဘြောင်းပြန်ပြန်စဉ်းစားနော်အဲ့ loss governing နော် refraction of light are obtained from experiment အဲ့တော့ခုနက refraction of light ဆိုတဲ့အလင်းရိုင်ခြင်းသဘောတရားကိုကြည့်ပြီးတော့မှပေါ်ထုတ်ထားတဲ့ဒီနေရာမှာလေးဟာတဲ့เนาะလက်တွေ့စံတချက်ကနေရရှိတဲ့เนาะသဘောတရားကိုကြည့်ပြီးတော့ပေါ်ထုတ်ထားတာဖြစ်တယ်เนาะကဲတော့ဒီ refraction of light ရဲ့เนาะ loss ကိုတွားလိုက်မယ်အဲ့တော့ loss of refraction မှာဘာပြောထားလဲဆိုရင်เนาะအဲ incident ray refracted rays and normal all lying in the same plane เนาะအဲ့တော့ဒီ right lens တန်းတို့ right lens တန်းတို့normal တို့ဟာတဲ့ဘယ်မှာရှိရမှာလဲ plane မျက်နှာပြင်တစ်ခုတည်းပေါ်မှာပဲတည်ရှိရမှာဖြစ်တယ်เนาะအဲတော့ဒီ plane ရဲ့ plane ပေါ့ boundary plane လေးလို့ခြေရတာတော့ incident ray က normal က refracted ray ကเนาะဒီသုံးခုလုံးนี่ဘယ်မှာရှိရမှာလဲ plane တစ်ခုတည်းပေါ်မှာပဲရှိရမှာဖြစ်တယ်ဒီနေရာမှာစလုံးပေါင်းမှားရတယ်เนาะ line ဆိုတာเนาะအဲတော့နောက်တစ်ခါ for a particular wavelength of light เนาะ light and for a given pair of media ပေးထားတဲ့အလင်းလေးရဲ့ wavelength နဲ့ပေးထားတဲ့เนาะ median တစ်ခုမှာပဲ median တစ်ခုเนาะ median ဇုံလွဲမှာပဲအတွက်ပဲတဲ့เนาะအဲ့မှာ ratio of the sign of the angular incident เนาะ right down လေးရဲ့ဟိုတဲ့ sign ယူထားတဲ့ပမာဏနဲ့เนาะ right down လေးကိုတဲ့ sign ယူထားတဲ့ပမာဏနှစ်ခုရဲ့အချိုးဟာဆိုလို့ရှိရင်တဲ့ဘာဖြစ်လဲ constant value ဆောင်ရအောင်တွေ့ရအဲ့တော့ပေးထားတဲ့ median နဲ့လာရိုက်တဲ့အလင်းတန်းရဲ့ wavelength ဆိုတာဘာပြောရလဲဆိုရင်နော်ကျေတော့ပေးထားတဲ့ median ဆိုသူကဥပမာ air to glass လို့ပြောရင် air to glass ပေါ့ glass to air ဆိုလဲ glass to air ဒါမှမဟုတ်ရင် air to water ဆို air to water သူပေးထားတဲ့ median ဇုံလွဲတွေအတွင်းမှာရှိနေတော့နော်အလင်းဝင်ပြီးတော့မှယိုင်မဲ့လေအလင်းတန်းလေးဖြတ်သွားမဲ့ median တစ်ခုပေါ့အဲ့ဇုံလွဲထဲမှာရှိနေတဲ့ median တစ်ခုမှာရှိနေတော့နော်ယိုင်right down ရဲ့เนาะ sign ယူထားတဲ့ right down ရဲ့ပမာဏနဲ့เนาะအလင်းဝင်သွားရတော့မှယိုင်သွားတဲ့ right down ရဲ့ sign ယူထားတဲ့ပမာဏနှစ်ခုကိုအချိုးချလိုက်ရင် constant value ဖြစ်နေတာပြန်အဲ့တော့ तू က constant value ဖြစ်တယ်ဆိုတာဘာကိုပြောရလဲဆိုရင် incident angle ကဘယ်လိုပဲယိုင်ရဲ့ तू ကမှ incident angle က0နဲ့ယိုင်ရင်တော့ normal ဆိုရင် normal အတိုင်းသွားမယ်လေဒါလေးอ่ะเนาะဝင်လာတဲ့လင်းတန်းထွက်လာဝင်လာသွားမယ်ဥပမာ30 degree နဲ့ယိုင်လိုက်တယ်ဒီဘက်က median က ny ကဘာဖြစ်လဲ greater than ဖြစ်တယ် nx တဲ့လို့ကျတော့ထားမယ်နော် nx greater than less than ny ပေါ့နော်ဒီလိုဖြစ်တယ်ဆိုရင်ကျတော့ဒီဘက်ကို꿰ပြီးရောက်ရိုက်မယ်အဲ့လိုပဲနောက်တစ်ခါဒီဘက်ဒီလိုရိုက်လိုက်လဲအဲ့လေဒီဘက်ကို꿰ပြီးရောက်ရိုက်မယ်ဒီလိုရိုက်လိုက်လဲဆိုအဲ့တော့ angle ကတော့ incident ကနော် angle ကတော့ incident ကအမျိုးမျိုးဘလိုပဲရိုက်ရိုက်နော်ဘလိုပဲရိုက်ရိုက် angle က incident 3မျိုးပေါ့နော်အဲ့တော့ angle က refraction တွေကလည်း3မျိုးထွက်နော်အဲ့ထွက်လာတဲ့သူ့ရဲ့တက်ဆိုင်ရာ angle တွေအချိုးချနော် sign ယူပြီးတော့အချိုးချလိုက်ရင်ရတဲ့တန်ဖိုးကအတူတူပဲဖြစ်တယ်ဥပမာဒီတန်ဖိုးလေးကဥပမာအဲ sign i by sign r လေးကဥပမာကွာကျေလို့ပြောမယ်ဆိုလို့ရှင်ဟို30ရတယ်ပဲထားပါတော့နော်ဒါအကျမ်းပြောတာနော်ဥပမာဒီ sign i by sign r အတွက်လည်း30ဒီဘက်ကနောက်ထပ် 60 degree နဲ့ရိုက်တဲ့ sign i by sign r လည်း30 45 degree နဲ့ရိုက်တဲ့ sign i by sign r ရဲ့အချိုးကလည်း30ပဲဖြစ်တယ်အဲ့ဒါကိုပြောတာ constant ဆိုတာနော်ပေးထားတဲ့ median အတွဲပဲနော်ပေးထားတဲ့ဒီ media အတွဲမှာ incident angle ကိုစိုင်းယူထားတဲ့ပမာဏနဲ့เนาะ refractive angle ကိုစိုင်းယူထားတဲ့ပမာဏနှစ်ခုရဲ့အချိုးဒီဘယ်လိုပဲ down နေပြောင်းပြီးရောရိုက်ရိုက်ဒီ down ပြောင်းတယ်လို့ဒီ down ကလည်းလိုက်ပြောင်းပါပဲလေအဲ့တော့အဲ့ဒီပမာဏအချိုးဒီအနေနဲ့ constant value ဆောင်ရအောင်တွေ့ရတယ်လို့ပြောတာဟုတ်ပြီเนาะအဲ့တော့
ဒီနေရာမှာတဲ့အိုင်ဆိုတာ anger incident ကိုပြောတယ် R ဆိုတာ anger repression ကိုပြောတယ်အဲ့တော့ဒီဒုတိယ law လေးကိုနော် second law လေးကိုဘာလို့ခေါ်လဲဆိုတော့ကျတော့ snare law လို့ခေါ်တယ်နော်အဲ့တော့အဲ့ဒီ law လေးကိုဖော်ထုတ်ခဲ့တာ snare ဆိုတာသိပ္ပံပညာရှင်ထုတ်ခဲ့တာမလို့အဲ့ဒါသူ့ကို snare law လို့ကွန်ပျူတာအနေနဲ့နာမည်လေးပေးလိုက်တယ်အဲ့တော့ it was so named in honor its discoverDash scientist ပါလေ Willy Bot Snare ဆိုတဲ့သိပ္ပံပညာရှင်ပေါ့နော် Dash သိပ္ပံပညာရှင်ကတွေ့ရှိခဲ့တာဖော်ထုတ်ခဲ့တာမို့လို့သူ့ကိုဂုဏ်ပြုတဲ့အနေနဲ့ကျတော့ဒီနာမည်လေးကိုတဲ့ Second Law လေးကိုကျတော့ဘာလို့ခေါ်လဲ Snare Law လို့ခေါ်တယ်ဒါမယ်နော်အဲဒါလေးကတော့ Law of Refraction ရဲ့ Law တစ်လောပေါ့နော်အဲဒုတိယ Snare Law လေးကနောက်ကျရင်ပုံစံတွေ့တဲ့အချိန်ကတုံးတာပေါ့နော်ဒါလေးကတော့အရင်အရေးကြီးတယ်အဲတော့ဒီမှာနော်ဒါလေးကကြတော့ပုံလေးဆွဲခိုင်းတာเนาะ race line လေးတွေနဲ့เนาะညီငယ်လေးနှစ်ခုကြိုင်းမှာဖြတ်သွားတယ်เนาะ race line လေးတွေကိုဆွဲရမယ်ပြီးရချင်းကဘာမင်းရလဲဆိုရင် do that light ray it's called in refreshing or light အလင်းရိုင်ခြင်းမှာနေရာမှာပါလေလင်းရိုင်ခြင်းဟာမှာတဲ့ principle of reversibility of light ဆိုတော့အလင်းပြောင်းပြန်နေရာမှာအလင်းရိုင်ခြင်းတောင်းပြန်နေရာမှာဟို तू อ่ะ light နာသလားတဲ့မေးတာเนาะအဲ့တော့ light နာတယ်လို့ပြောတယ်เนาะကျန်ကွာ x ray နဲ့ဘာဖြစ်လို့လဲတဲ့အဲ့တော့စုတိဘက်ဒိုင်ယာဂရမ်ဆိုတင့်တော်ရဲ့ဒိုင်ယာဂရမ်လေးဆွဲပြီးပြ။အဲ့ကျတော့လင်းရိုင်ခြင်းနေရာမှာဒီလေ principle reversibility of light ကိုလိုက်နိုင်နော်။အခုဒီမှာဆိုရင်ကျတော့အလင်းရိုင်မယ်လေ။ပထမအဆုံး medium တစ်ခုကနော် h နဲ့ nh နဲ့ ny က nh က ny ထက်ငယ်တယ်ပေါ့နော်။အဲ့မှာ less than နဲ့ more than ပေါ့နော်။အဲ့တော့အဲ့မှာကျတော့ဒီကရိုင်ရိုက်လင်းတန်းလေးနဲ့ဒီကရိုင်သွားတဲ့ရိုင်လင်းတန်းလေးကိုကျတော့ပြောင်းပြန်ပြန်လာခိုင်းလိုက်နော်ရောင်းမြန်ပြန်လာနိုင်မယ်ဆိုရင်မူလလာရလမ်းကြောင်းတိုင်းသူကပြန်ထွက်သွားတာတွေ့ရတယ်အဲ့ဒါကိုပြောတာ principle of reversibility of light ဆိုနော်မူရလာရမူလလာရလမ်းကြောင်းတိုင်းပြန်ထွက်သွားအဲ့ဒါပထမအမဲရောင်လေးကျတော့ဒီ median x ဘက်ကနေအလင်းက median y ကိုယိုင်နော် median ယိုင်နေ y နဲ့ဝင်မယ်ဝင်တော့ဒီ ob လေးတိုင်းယိုင်သွားတယ်အဲ့တော့ဒီကယိုင်လင်းလေးကိုရောင်းမြန်ပြန်ပို့လိုက်မယ် ob လေးကိုရောင်းမြန်ပြန်ပို့လိုက်မယ်ဆိုရင် ob လေးကမြင့် median ကဘာဖြစ်တာလဲrefresh optical density များတာလေ more dense medium ဆိုတော့ less dense medium နဲ့ပြန်ဝင်တော့ normal ကနေပြောင်းမြန် normal ကနေဝေးရအောင်ယိုင်မယ်ဆိုတော့သူ့ရဲ့ယိုင်နေတဲ့နေရာဒီကိုရောက်နော်ဒီကိုရောက်သွားတယ်အဲသူ့ရဲ့တဲ့တဲ့ရာတလောက်ဆိုတာဒါလေးอ่ะနော်ပုံမဲ့အဲဒီမှာလဲဒါလာဒီတဲ့တဲ့ကိုသွားမယ်သူက normal ဘက်ကိုကတ်ယိုင်နေဆိုတော့ဒီဘက်ကို꿰အဲ့တော့ဒါလေးကလာရလမ်းကြောင်းတိုင်းပြန်လှည့်ပြီးတော့ထွက်သွားတာဖြစ်တဲ့အတွက်ကြောင့်မလို့အဲ principle of reversibility of light ဆိုရင်နေရာမှာသူကလိုက်နိုင်လိုက်နိုင်နော်အဲ့ဒါလေးကိုရေးပြမှာဖြစ်တယ်အဲ့တော့လိုက်နာပါတယ်ပေါ့ yes ပေါ့နော်အဲ့တော့ပေးထားတဲ့ပုံလေးမှာတဲ့ medium y က optically more dense medium လို့ယူဆရမယ်အဲ့တော့ p q က boundary of two media လို့ယူဆရမယ် n y က normal ဟုတ်တယ်မလား a y က incident ray ပို့ပြီးက refracted ray အိုင်ကဒါလေးကိုအကုန်လုံးဒီမှာ define လေးတွေပြန်လုပ်ပေးတာပေါ့နော်အဲ့တော့ BO က incident ray ဖြစ်သွားလျင်တဲ့เนาะ OA ရပါပြီလေ refracted ray ပြန်ဖြစ်ပြန်ဖြစ်သွားမှဖြစ်တယ်ပေါ့เนาะအဲ့တော့ I ဆိုတာ angle incident ကို R က angle refraction ကိုပြောတယ်เนาะအဲ့တော့ဒါပြောင်းပြန်လုပ်တယ်ဆိုရင်တော့ဒါပြောင်းပြန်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 ပါเนาะအဲ့တော့ဒါလေးကိုတက်ဆိုင်ရောပုံလေးနဲ့ဆွဲပြရမယ်เนาะဒါလေးတွေကတော့ပုံဆွဲနည်းလေးနဲ့သဘောတရားလေးပေါ့เนาะအဲ့တော့ဒီမှာလည်းအတူတူပါပဲအရင်က optically more dense ကနေ less dense ကိုဖြတ်ရင်ဘယ်လိုပုံစံလဲ ray size ဆွဲခိုင်းတာเนาะအဲ့ဒါ refracted waves ကเนาะ back away from the normal เนาะအဲ့တော့ဆိုင်သွားမှာလားတဲ့ away ဘက်ကိုဆိုတော့ကျတော့ဆိုင်သွားမယ်ပေါ့เนาะအဲ့တော့ဒါလေးကိုလည်းမျိုးလေးတွေတော့နေတဲ့เนาะညာတာပုံလေးဆွဲပြမှာပါပဲအဲ့တော့ပုံဆွဲနည်းလေးပါကလေးလို့ခါတယ်ပြောတာပေါ့เนาะအဲ့ဒါမှသူတို့ကလေဆွဲနည်းလေးပါပြီးတော့ဆွဲထားမှာကွာကြည့်တဲ့အချိန်မှာဒါလေးကိုထည့်သွင်းစဉ်းစားပြီးကြည့်ရမယ်ဆိုတာတို့သိပြောင်းပြန်လေးဆွဲထားလို့နော်အဲ့တော့ဒါလေးကကြတော့ rays of light travel medium one strike interface နော် to another transparent medium two နော်သူနဲ့ဆက်ဆက်နေတဲ့ medium two စီကိုအလင်းလိုက်လေးရရိုက်မယ်တဲ့နော်အဲ့တော့ speed of light is less than medium two နော် medium two ထဲကိုရောက်တဲ့အချိန်မှာတဲ့အဲ့လင်းတန်းလေးရဲ့ speed of light ကဘာဖြစ်သွားလဲလျော့သွားတယ်လို့သူကပြောတယ်နော်ကျော်သွားတယ်လို့ပြောရင်ကျတော့ဒီကနေမှဘာကိုစဉ်းစားမှာလဲ medium one နဲ့ medium two ကဘယ်ဥစ္စာက optically less than နဲ့ more than လဲကိုစဉ်းစားနော်အဲ့တော့အလင်းရဲ့ဒီအလင်းကကျော်သွားတယ်လို့ပြောလို့ရှိရင် medium two ကဘာဖြစ်လို့လဲ medium five လေးမှာပြောတယ်လေ medium two ဒီ optical density များလို့ပေါ့ဒါလေးက more than ဖြစ်လို့နော် more than ဖြစ်ရင်သူကအလင်းရဲ့ဘာလဲ
ရဲ့စက်ပြောတာပါလေ velocity ရော့ချင်တော့เนาะအဲ့တော့ဒါလေးကသူက lesson နဲ့ modern ကိုသူကတိုက်ရိုက်မရေးပေးတာပဲနဲ့ဒီလိုလေးရေးပေးတာအဆင့်ခံနေတော့เนาะအဲ့တော့ဒါလေးကလည်းဒါကကိုနားလည်နေမှာတိပါပေါ့เนาะအဲ့တော့ it will then median when နောက်တစ်ခါကျတော့ will the ray reflect towards the normal အဲ့တော့အရင်ဆိုင်တဲ့နေရာမှာတဲ့ဆိုင်လင်းတန်းလေးက normal ဘက်ကိုဆိုင်မှာလာတယ်เนาะမင်းကမိတာလေ draw ray diagram ဒါရကလည်းဆွဲပြန်အဲ့ဒီမှာရိုင်းရင်ရိုင်းမယ်မရိုင်းရင်မရိုင်းဘူးပေါ့။ဟိုကဒီညမှာပြောင်းပြန်ပြန်မေးလို့ရနော်။အဲ the ray reflect away from the normal လို့ရေးထားလိုက်ရင် no လို့ပြန်မှာပေါ့နော်။ဟို towards the normal ဆိုတော့ yes ပေါ့။အဲ့တော့ဒါလေးကိုလည်းကိုကတိနေမှာဒါဖြစ်နိုင်မယ်လေနော်။ပြီးတော့ ray diagram လေးလည်းဆွဲပြန်။အဲ့တော့ကလေးတွေကိုပုံလေးဆွဲပြီးတော့မှမေးလို့ရနော်။ဒါကျတော့ Google မှာပုံလေးတွေလေ upload လုပ်ပြီးတော့မှမေးလို့ရတယ်နော်။ Yeah အဲ့တော့နောက်တစ်ခုသွားပါမယ်။အဲ့ဒီမှာ refracted index နော် refracted index ဆိုတာကဗာလဲပေါ့ရိုင်ညွန်းကိန်းလို့ခေါ်တယ်ပမာဏကြောင့်လေအဲ refracted index က ratio of the velocity of light in air to the velocity of light in a particular medium နော်အဲ့တော့လေထဲမှာနော်ဖြတ်သွားတဲ့အလင်းရဲ့နော် velocity နဲ့တဲ့နော်ဗာနဲ့လေသူဖြတ်သွားမဲ့အလင်းကအလင်းဖြတ်သွားမဲ့နောက်ထပ် medium ရဲ့နော် medium ထဲမှာဖြတ်သွားတဲ့နော် velocity နဲ့နှစ်ခုကိုဗာလောက်တာလေအချိုးချတာနော်အဲကျတော့လေထဲမှာဖြတ်သွားတဲ့အလင်းရဲ့ velocity ကတော့ကျတော့ vacuum နဲ့အတူတူပဲတတ်မှတ်ထားတဲ့အတွက်ကြောင့်မလို့ကျတော့ C နဲ့ပြမယ်ပေါ့နော်အဲတော့ဂျာကန်နဲ့ medium တစ်ခုခုထဲကိုဖြတ်ပြီးတော့မှသွားတဲ့အချိန်မှာရှိနေတဲ့ velocity ကိုတော့ V နဲ့ပြနော်အဲတော့ C နဲ့ V နှစ်ခုကိုအချိုးချလိုက်လို့ရှိရင်အဲ့ဒီသူဖြတ်သွားမဲ့ medium ရဲ့ဘာရမှာလဲဆိုရင် refractive index ဆိုတဲ့ n တန်ဖိုးကိုရမှာဖြစ်တယ်နော်အဲ refractive index ဆိုကျတော့ n လေးနဲ့ n ပေးလေးနဲ့ပင်လေးသားပြတယ်အဲ့ဒါဒီအလင်းကလေထဲကနေရောဘယ်မီဒီယံနဲ့ကိုဖြတ်သွားမှလဲအဲ့ဒီမီဒီယံရဲ့ refracting index ကိုရှာတဲ့ပုံလေးမျိုးဖြစ်တယ်အဲ့ဒါလေးကတော့ဗာလဲဆိုရင်လေထဲမှာလာနေတဲ့အလင်းရဲ့ velocity ရဲ့အဲ့ဒီဂျာကန်နဲ့ဒီအလင်းဖြတ်သွားမဲ့ဂျာကန်နဲ့ထဲမှာရှိနေတဲ့အလင်းရဲ့ velocity နှစ်ခုကိုအချိုးချလိုက်ရင်အဲ့ဒီကျတော့အလင်းဖြတ်သွားမဲ့ဂျာကန်နဲ့အတွက် refracting index ကိုရမှာဖြစ်တယ်ဟုတ်ပြီနော်အဲ့ဒါလေးကတော့ define ပေါ့တို့ပုံလေးမျိုးလေးနော်အဲ့တော့ဒီမှာ refracting index of a medium using Snell law နောက်တစ်ခုကဒါက original เนาะဒါနောက်တဲ့ theory တော့ဗာလဲပုံလေးနည်းတစ်ခုပေါ့เนาะနောက်တစ်ခုကဒါ velocity of light နဲ့တွေ့တဲ့ပုံလေးနည်းเนาะအဲ့ဒါ velocity တွေနဲ့ဖြတ်သွားတဲ့အလင်းရဲ့ velocity နဲ့ refracting index ရှာတဲ့ပုံလေးနည်းဖြစ်တယ်နောက်တစ်ခုက Snell law ကိုသုံးပြီးတော့มาရှာတဲ့ပုံလေးနည်းဥပမာသဘောတရားလည်းရှိเนาะအဲ့တော့ Snell law ဆိုတဲ့เนาะခုန law of refraction ရဲ့ဒုတိယ law လေးကိုအသုံးပြုပြီးတော့มาဘယ်လိုရှာမလဲတဲ့เนาะratio of the sine of the angular incident to the sine of the angular regression ဒါလေးကစနေလောလေ is always constant ဆိုတော့ဒါလေးကစနေလောဖြစ်တယ်เนาะဒုတိယဒါ loss of regression ဒုတိယလောပါအဲ့တော့အဲ့မှာတဲ့အဲ့ဒီ constant ဟာဆိုလို့ရှိရင်တဲ့ that constant is the refractive index of the medium เนาะအဲ့တော့အလင်းဖြတ်သွားမဲ့ medium ရဲ့ refractive index ဖြစ်တယ်တဲ့ true with the refracted ray passes เนาะအဲ့တော့စနေကဘာပြောထားလဲဆိုရင်ခုနကတဲ့သူပြောထားတဲ့ incident angle လေးရဲ့ refractive angle လေးနှစ်ခုကိုအချိုးချထားတဲ့ရတဲ့ constant တန်ဖိုးอ่ะဆိုလို့ရှိရင်အဲ့ဒီအလင်းဖြတ်သွားမဲ့ refractive ray ဖြတ်သွားမဲ့ medium လေးရဲ့ refractive index ပဲလို့ပြောတာပါပဲတဲ့သူက Snell law ကပြောထားတယ်အဲ့တော့ Snell law ကိုအသုံးပြုရင် refractive index of the medium ကိုရှာခြင်းရင်ကျေတော့ h and y equal to sin i - sin r ဆိုပြီးတော့ရှာနိုင်တယ်ဒါလေးကခုနကအချိုးဒီဘက်မှာ h and y က ny ဆိုတာခုနကကျတော့ဒီ medium မှာလေအပေါ်က h ဒါလေးက a ပေါ့เนาะအောက်က medium y ဆိုတော့ကျတော့ဒီ refractive rays တွေရှိနေမဲ့ medium ကိုပြောတာဖြစ်တယ်เนาะ refractive rays တွေရှိနေမဲ့ medium ရဲ့เนาะ refractive ဆိုတော့ကျတော့ဒီဝင်လာမဲ့ဝင်ရိုက်လင်းတန်းလေးရှိတဲ့ medium လေးကိုအရှိကထားမယ်ရိုက်လင်းတန်းလေးရှိမဲ့ medium လေးကိုနောက်ကထားပြီးတော့မှ refractive index n လေးကိုတရားထားမယ်အဲ့တော့ကျတော့အမြဲတမ်း h ကနေ y ကိုပဲအဲ a ကနေပြီးတော့မှ water တို့ glass တို့ပဲဝင်နေမှာမဟုတ်ဘူးကျတော့ဒီနေရာမှာ water to glass glass to water ဒီလိုတွေရလဲဒါမှာအဲ့ချိန်ကျကျတော့ဒီတန်ဖိုး h နဲ့ y တန်ဖိုးလေးတွေကျတော့ထည့်ရေးပေးရမှာဖြစ်တယ်နော်အဲ့တော့ကျတော့အခုဒီမှာရေးတဲ့ဥစားက h and y ဆိုရင်အဲ့ဘက်မှာဒါ glass နဲ့ glass ပေါ့နော်အဲ့တော့ h and y ဆိုတဲ့ဒီပင်ကေတလေးကိုမှတ်ရမယ်အရှိမရေးရမှာက incident ray ရှိတဲ့เนาะ medium ကိုရေးရမှာဖြစ်တယ်။နောက်မှရေးရမှာကကြာ refractive ray ရှိတဲ့ medium လေးကိုရေးရမှာဖြစ်တယ်။ဒီ refractive index တွေကဘာလဲဆိုရင်
ဒီအချိုးလေးဒီနောက်ကမီဒီယံဝိုင်းရဲ့အချိုးလေးဖြစ်တယ်တကယ်လို့များ H ဆိုတာကနော်လေဖြစ်ခဲ့မယ်ဆိုရင်နော်အဲသို့မဟုတ် vacuum လို့ကျတော့ယူဆခဲ့မယ်ဆိုရင်တော့ဘယ်လိုရေးခွင့်ရှိလဲ NY NY equal to sin I by sin R လို့ရေးခွင့်ရှိတယ်နော်အဲ့ဒါတည်းက with respect to A ဖြစ်မှာနော်ဒီ H ကလေထဲကနေလာမှာလေဆိုတဲ့သဘောတရားလေးကိုဖျောက်ပြီးရေးခွင့်ရှိတယ်နော်ဒါလေမဟုတ်ပဲတခြားမီဒီယံဆိုရင်မဖြောက်အောင်သူ့ကိုချဲ့သွင်းရေးပြန်မယ်ဒီလိုမျိုးရေးပြန်မှာဖြစ်တယ်နော်ကဲဟုတ်ပြီဒီမှာ angular incident ရယ် angular refraction ရယ် x and y က refracting index of the median y with respect to the median x အဲ့တော့ဒီညမှာ median x ကဘာလို့မပြောထားတော့ x ကိုချဲ့ဝင်ရေးပြန်မှာဖြစ်တယ်နော်တကယ်လို့များ refracting index of the refraction light from median x to median y နော်အဲ့တော့ဒါတွေက x ကနေ median y နဲ့ကိုအလင်းဆိုင်သွားတဲ့အချိန်မှာရှိနေတဲ့ median y ရဲ့နော် refracting index ကိုပြောတာဖြစ်တယ်အဲ့တော့ဒီမှာဆက်ကြအောင်နော်ခုဒီမှာဆိုလို့ရှိရင်ကျတော့နော်အလင်းရိုက်တာဒါဒီပုံကငကိုတိုင်းပဲပေါ့နော်ဒါလေးက according to the principle of reversibility of light နော်ကျတော့ principle of reversibility of light ရဲ့နော်ယူဆချက်အရပေါ့လေ BO က incident ray နော် median y အတွက်နော် incident ray ဖြစ်မယ်ပြောင်းပြန်ပြန်ပြီးတော့နော် B ကနေ O ဘက်ကိုပြန်သွားမယ်နော်ပြန်သွားမယ်ဒီလိုလေးပေါ့ဒီကနော်ဒါ it will be reflected away from the normal လားမှတ်ချက်က normal ကနေဝေးရဘက်ကိုအရင်တိုင်လာမယ်အခုဆွဲပြတဲ့ဟာလေးနော်အဲ့တော့အဲ့ဒါဆိုလို့ရှိရင်တဲ့နော် reflected ray from the normal ဆိုရင် OA in the median is နော် OA က reflected ray ပြန်ဖြစ်သွားမယ်ပြောင်းပြန်ပြန်စဉ်းစားလိုက်လို့ဆိုအဲ့အချိန်မှာကျတော့ R ကဗာလဲ angular incident ဖြစ်ပြန်ပြောင်းသွားပြီးတော့ I ကဗာဖြစ်သွားမှာလဲဒီနေရာမှာ R က angular incident ဖြစ်မယ် I က angular refraction ဖြစ်မှာဖြစ်တယ်နော်အဲ့တော့သူတို့ရဲ့ refracting index ကိုရေးချင်ကြတော့ y ကနေဒီက h ဘက်ကိုပြောင်းပြန်ပြန်သွားတာလေပြောင်းပြန်ပြန်သွားတော့ y ကိုအရှိအရေးမယ် y နော် and h လို့ရေးမယ်အဲ့တော့ဒီညမှာ sin က i နေရာမှာဘာဖြစ်သွားလဲ r တန်ဖိုးဖြစ်သွား sin r by sin i ဆိုပြီးတော့ကျတော့ဒါလေးကနော် angle ကျတော့ principle of reversibility of light ရဲ့သဘောတရားအရတရှိကပြောင်းပြန်နိုင်လိုက်တော့နောက်ကလည်းပြောင်းပြန်နော်နာမည်ကပြောင်းပြန်ပြန်နိုင်လိုက်ရတာလေဒီနာမည်နဲ့နော်အဲ့တော့လေဒီဘက်က angle incident ray ဆိုတာဒါလေး angle incident ဖြစ်သွားတော့နော်ဒီနေရာ angle incident နေရာမှာ sin r နဲ့ရေးပြီးတော့ angle refracting နေရာမှာ sin i နဲ့နော်အဲ့တော့ဒီ equation နှစ်ခုကိုနှိုင်းယှဉ်ကြည့်ကြရအောင်ကျွန်တော်ဘယ်လိုသိနိုင်လဲ sin i နဲ့ sin r နဲ့ကဟိုလေကြောင်းမြန်ရပါမယ်နဲ့အရှိက refracted ဟိုစားပါတဲ့ incident median နှစ်ခုကိုကြောင်းမြန်နိုင်လိုက်ရင်နောက်ကလည်းကြောင်းမြန်နိုင်ပြီနော်အဲ့ဒါလေးကိုကိုယ်ကသဘောထားမှုအာသတိထားမိပေါ့ပေါ့လေအဲ့တော့ကျတော့ရလာတဲ့အဖြစ်နှစ်ခုကိုကျတော့မြောက်လိုက်နော်မြောက်လိုက်တော့အဲ x and y into y and x ဆိုလုပ်မယ်ဆိုရင်ဒီက sin a by sin r ဒီက sin r by sin r ဖြစ်တော့ကျတော့တို့နှစ်ခုကိုဘာဖြစ်လဲခြေသွားခြေသွားဘာရလဲ1ရအဲ့တော့ x and y into y and x က1နဲ့ညီတယ်နော် 1 နဲ့ညီတယ်အဲ့တော့1ဆိုတာဒီဟိုဒီဘက်ကတစ်မျိုးပဲလိုချင်လို့လုပ်မယ် x and y ဒီဘက်နဲ့ညီလဲ1 by y and x နဲ့အဲ့တော့ကျတော့ဒီနေရာမှာဒီအချိုးလေးကိုမှတ်နော်ဒီချိုးလေးရဒီချိုးလေးကဘယ်ရထွက်လာလဲခုန principle of reversibility of light ကနေရလာတဲ့တန်ဖိုးနှစ်ခုကို equation နှစ်ခုကိုအချိုးကြမြောက်လိုက်တာပေါ့နော်မြောက်လိုက်တော့ဆက်သွယ်ချက်လေးကဘာရလာလဲဆိုရင် x and y နဲ့ y and x ပြောင်းပြန်ပြီးဘာဖြစ်လဲ reciprocal ကျရင်ဆိုတာဒီမှာသိရနော်အဲ refracting index of median y with respect to median x က equal to တူတယ်ဘာဖြစ်မလဲ reciprocal of the refracting index of median x with respect to median y เนาะအဲ y နဲ့ h နဲ့ပြောင်းပြန်နိုင်လိုက်တာ ਨੇ သူကအချိုးကြเนาะဒီမှာပြောင်းပြန်နိုင်လိုက်ရင်ဒီဘက်ကသူ့ရဲ့ပြောင်းပြန်ရဲ့เนาะဟိုစားပြောင်းပြန်နေအချိုးကြရတယ်เนาะအဲ absolute refracting index ဆိုတာဘယ်လိုပြောရလဲเนาะအဲ refracting index of a median for the light traveling from the vacuum into that median เนาะအဲ့တော့ကျတော့ဒီ vacuum နဲ့เนาะအဲ့ဒီ median တစ်ခုစီကို vacuum နဲ့ကနေပြီးတော့မှအဲ့ဒီ median နဲ့ကျတော့နော်တို့နှစ်ခုအချိုးချလိုက်ရင်နဲ့နော် absolute refracting index of that median လို့ခေါ်တယ်နော်အဲ့တော့တစ်ဖက်ကလာတဲ့ incident light ကဘယ်ကနေလာမှာလဲ travel from the vacuum နော်အဲ့တော့ refracting index of a median median ကို refracting index နော် for the light အလင်းတန်းလေးအတွက်နော် refracting index နော် traveling from vacuum into that median အဲ့ကြဲရောကခုနပြောလို့လေတစ်ဖက်ကလာတဲ့မီဒီယံကနော်အဲမဟုတ်နော်အဲတော့မဟုတ် vacuum လို့ထားနော်ကြဲရောလေကိုလည်း vacuum လို့ပဲတက်မှတ်နော်
နော်အဲ့တော့အဲဒို့မဟုတ် vacuum vacuum ကနေပြီးမှ incident radii ကလာမယ်လာရဒီ median တစ်ခုကိုဖြတ်မယ် y ကို median y နဲ့ကိုသွားမယ်နော်အဲ့တော့အလင်းရိုင်မယ်ဆိုရင်တဲ့နော်အဲ့လိုအလင်းရိုင်ခြင်းကြောင့်ရလာတဲ့ဒီ y ဆိုတဲ့ median ရဲ့ refractive index ny ကိုတဲ့ကျတော့ဘာလို့ခေါ်လဲ absolute refractive index လို့ခေါ်တယ်နော်အဲ့တော့ absolute refractive index ဆိုတာ vacuum တို့မဟုတ်တစ်ဖက်က incident ray ကလည်းအဲတဲ့ကနေအဲတို့မဟုတ် vacuum တဲ့ကနေလာမယ်ဆိုရင်အဲ့ဒီ refractive index တန်ဖို့ကျတော့ဒီအဲဘက်ကိုမစင်းစားတော့နော်ဒီဒီဖြတ်သွားမဲ့အလင်းရိုင်သွားမဲ့ median ကိုပဲစင်းစားတယ်ရိုင်သွားမဲ့ median ရဲ့ absolute refractive index ကိုခေါ်တယ်နော်အဲ့တော့ refractive index of median with respect to a is easier to determine နော် refractive index of the median with respect to vacuum နော်အဲ့ကျတော့လေကိုတဲ့နော်ကျေတော့ဘာလို့အနေနဲ့ပဲစဉ်းစားမှာလဲ vacuum အနေနဲ့ပဲစဉ်းစားပြီးတော့တွေ့နော်တွေ့မယ်အဲ့တော့လေကို vacuum အနေနဲ့ပဲအလွယ်တကူစဉ်းစားပြီးတော့တွေ့မယ်ပေါ့နော်ဆုံးဖြတ်ပြီးတော့တွေ့မယ်A refractive index of a median with respect to A ကိုကျတော့ဘာလို့ထားမှာလဲ with respect to vacuum လို့သဘောထားနော်အဲဒါဆိုရင် normally used to compare the refractive index of different median အဲတော့မတူညီတဲ့ median ဒီဒီရဲ့ refractive index တွေကိုပြောဖို့ရာအတွက်နော်ပြောဖို့ရာအတွက်ကျတော့ဘာနဲ့ပဲနှိုင်းယှဉ်ပြီးပြောမှာလဲတစ်ဖက်ကအလင်းတန်းလာနေတဲ့ median ကိုလေထဲကနေလာတယ်လို့ပဲစဉ်းစားမယ်အဲ့ဒီလေကိုလည်းကျတော့ဘာလို့စဉ်းစားမှာလဲ vacuum လို့စဉ်းစားမယ်နော် vacuum လို့စဉ်းစားခဲ့မယ်ဆိုရင်တဲ့နော်ပေးထားတဲ့ median တွေရဲ့ refractive index တွေဟာကျတော့ဒါ vacuum နဲ့ဆက်ဆက်ပြီးပေးထားတဲ့အဲ့ဒီ refract အဲ့ဒီ median တွေရဲ့ absolute refractive index တွေဖြစ်တယ်ဆိုတာကိုကျတော့သိရမယ်ဟုတ်ပြီနော်အဲ့တော့ refractive index of water with respect to air နော်အဲ့ဒါဆိုရင် water ရဲ့ absolute refractive index ကဘယ်လိုပြောမှာလဲ nw လို့ပြောမယ်တစ်ဖက်ကိုမရေးတော့အဲဝီရက်ဗက်ကျွန်းလို့ပဲသွားတာ။နောက်တစ်ခါ refractive index of glass ဆိုရင်လည်းကျတော့ with respect to air ကိုဘယ်လိုရေးမှာလဲ ng လို့ပဲတန်းရင်။အဲဒီ ng တို့ nw တို့ဆိုတာအဲ့ဒီရေတို့ glass တို့ကလေနဲ့နှိုင်းယှဉ်ပြီးတော့အမှမဟုတ်ဗက်ကျွန်းနဲ့နှိုင်းယှဉ်ပြီးတော့ရလာတဲ့နော်။ဗက်ကျွန်းဘက်ကနေပြီးတော့မှနော်ဒီ incident ray လေးကလာရိုက်တဲ့အချိန်မှာသူတို့ရဲ့ refractive index တွေပေါ့နော်။အဲ့တော့အဲ့ဒါတွေကို water တို့ရေ glass တို့ရဲ့ဗာလဲ absolute refractive index ကိုခေါ်တယ်။ဟုတ်ပြီနော်။အဲ့တော့ဒီ medium တွေရဲ့ absolute refractive index ပေါ့နော်။အဲသူနဲ့တစ်ဖက်ကလာမဲ့ incident ray လေးကဘယ်ကလာမှာလဲ။လေထဲကနေလာမှာ။ဟုတ်ပြီနော်။ medium တစ်ခုကိုနှိုင်းယှဉ်ပြီးတက်တာပေါ့။တကယ်လို့ဥပမာ water နဲ့ glass ကဥပမာဒီလာတဲ့ ray line လေးကခုနကလိုလေထဲကလာရယ်ဆိုရင်ဒီလိုပဲတန်းရေးရုံပဲ။လေထဲကမဟုတ်ပဲအပေါ်က water အောက်က glass ဖြစ်နေတယ်ဆိုရင်တော့ကျေရောဘလို့သွားမှာလဲ။ WNG လို့ရေးရမယ်။နော် WNG လို့ရေးရမယ်နော်အရှေ့က W နောက်က G ပေါ်ရနော်အဲ့လိုလေးရေးရမှာဖြစ်တယ်ဒီအရှေ့မှာဖြောက်ခွင့်ရှိတာဘာဆိုရင်ဖြောက်ခွင့်ရှိရတယ်လေဆိုရင်ဖြောက်ခွင့်ရှိဟုတ်ပြီနော်လေဆိုရင်ဖြောက်ပြီးတော့ရေးလိုက်ရမယ်ရမယ်နော်ကဲတော့ဒီပုံလေးကတော့ဗာလဲဆိုရင်နဲ့ကျေတော့နော်ဒီလေခုနလေးနမူနာထဲမှာလည်းပြထားတယ်ကျေတော့ဒီအလေးကနော်ဒီ glass slab ကို refreshing အလင်းနော် light နော်အလင်းရှိုင်းသွားတဲ့အချိန်မှာ glass slab ဆိုတော့ကျတော့ဒီဖန်ပြားလေးပေါ့နော်ဖန်ပြားအထူလေးရှိရနော်ဒီလိုအပြားပဲမဟုတ်အထူလေးကဒီဘက်မှာဟိုလောက်ရှိရလက်မဝက်လောက်ရှိနော်လက်မရဒီလိုပုံလေးပေါ့ဒီလိုအထူလေးရှိတယ်ကဲတော့ဒီမှာအလင်းနန်းလေးကစပြီးတော့ရိုက်တယ်ရိုက်ပြီးလို့ရှိရင်သူကကြားထဲမှာ medium ကမတူလေအဲ့ကနေ glass ဆိုတော့ glass က optical density များတော့အလင်းကရိုင်းသွားတယ် normal ဘက်ကိုရိုင်းသွားတယ်အဲရိုင်းပြီးလို့ရှိရင်အဲရိုင်းလဲနန်းလေးကဒီ glass နဲ့လေးနဲ့ air နဲ့နောက်ထပ် boundary လေးတခုပြန်တိုက်နော်တိုက်ပြီးတဲ့အချိန်တိုင်းဒီ glass လက်ပြန်နေပြောင်းပြန်ပြန်ထွက်မယ်ဒီခါကျ air glass to air ပြန်ဖြစ်သွားအဲ့တော့ခုနကကျနည်းရနေများရဝင်နေအခုကကျများရနေနည်းရပြန်ထွက်တယ်ပြန်ထွက်တော့သူ့ရဲ့အလင်းနဲ့နေရဘယ်လိုဖြစ်မှာလဲ normal ကနေဝေးရကိုယိုင်မယ်နော်ဒါလေးကကျ normal ကနေဝေးရကိုယိုင်တယ်ဒါလေးကကျ normal ဘက်ကိုကပ်ပြီးတော့ယိုင်တယ်နော်အဲ့ဒါလေးတွေသတိထားရမှာအဲ့တော့အဲ့ဒီအလင်းတန်းလေးကနော်အဲ့ဒါလေးကိုကျတော့ဘာလို့ခေါ်လဲဆိုရင် emergent လို့ခေါ်နော် imagine ဆိုရင်ထွက်လင်းတန်းပေါ့နော် imagine ray ဆိုခေါ်တယ်ဒါလေးက incident ray လာရိုက်တဲ့ရိုက်လင်းတန်းဒါလေးက refracted ray ရိုင်လင်းတန်းအဲ့တော့ဒီ glass လက်ထဲကနေပြန်ထွက်လာရင်နောက်ပေါင်းတွေတစ်ခါတည်းပြန်ထွက်လာတာ imagine ray ထွက်လင်းတန်းဖြစ်တယ်နော်အဲ့တော့အဲ့ဒီ imagine ray နေတဲ့ဒီက
ရိုက်လင်းတန်းလေးရဲ့သွားတဲ့ direction လေးနဲ့တဲ့တဲ့ဆွဲကြည့်လိုက်ရင်တကယ်လို့များကြားထဲမှာမယိုင်ခဲ့ဘူးဆိုရင်ပေါ့နော်အဲ့တော့သူတို့ကဒီမှာပြိုင်ပြီးတော့မှထွက်လာတာကိုတွေ့ရတယ်နော်ပြိုင်ပြီးတော့ထွက်လာတွေ့ရတယ်အဲ့တော့ကျတော့ဒီကြားထဲမှာနော်ဒါလေးကဒီရိုက်လင်းတန်းလေးငကိုအတိုင်းတကယ်လို့ glass set ကိုမဖြတ်ဘူးဆိုရင်သူသွားမှဒီလမ်းကြောင်းတဲ့တဲ့ဖြစ်တယ်အခုက glass set လေးကိုဖြတ်လိုက်တဲ့အတွက်ကြောင့်မလို့သူကအလင်းဆိုင်သွားတော့ဒီဘက်ကိုရွေ့သွားတာဖြစ်တယ်အဲ့ဒီကနေဒီဘက်ကိုရွေ့သွားတော့ဒီဟာလေးကိုဒီအကွာအဝေးလေးကိုကျွန်တော် lateral displacement လို့ခေါ်တယ်ဒီမှာ G နဲ့သတ်မှတ်ထားတယ်နော်ဒါဘေးတိုင်းရွေ့သွားတဲ့ရွေ့လေးနော်တကယ်မူလသွားကျင်တာဒီတဲ့တွေကိုသွားတာဂျားထဲမှာ glass lab ကခံသွားလို့ medium ကမတူညီတဲ့နော်ဒီ optical density မတူညီတဲ့ဂျာကန်နဲ့သူ့ကိုဖြတ်သွားရတော့သူကသွားတဲ့ direction ကတွေ့သွားတာသူဖယ်သွားတာဖြစ်တယ်အဲ့တော့ဒါလေးကို lateral displacement ဟုတ်ပြီနော်အဲ့တော့ဒါလေးက glass lab လေးကိုအလင်းဝင်သွားပြီးမှပြန်ထွက်တယ်နော်ထွက်လင်းတန်းတို့ရိုင်လင်းတန်းတို့ရိုက်လင်းတန်းရင်ရိုင်လင်းတန်းရင်ထွက်လင်းတန်းရင်နဲ့နော်ဒါလေးကိုဖက်တောက်နေရိုင်တောက်နေနဲ့နှိုင်းယှဉ်ပြီးပြထားတာပေါ့နော်ကဲအဲ့တော့နောက်ခုသွားပါမယ်အဲ့တော့ဒါလေးကတော့မပြောတော့ဘူးဒါလေးကဗီဒီယိုဖိုင်လေးကဒါလက်တွေ့စံသက်ချက်လောက်တာလေးပဲနော်အဲ့နောက်မှကြည့်လိုက်တော့နောက်မှကြည့်လိုက်တော့ဆိုတော့ဒါဝင်သွားတယ်ကဲတော့ refracting index of 3 million ကိုတဲ့ table မှာပေးထားတယ်အဲ့ခုနကလေ refracting index ကိုကြွက်ထားပြီးသားပေါ့နော်တိုင်းထားပြီးသားတန်ဖိုးတွေပေါ့နော်ရေခဲတုန်းက1.31ရှိတယ်ဒသမ200ဖြတ်နော်အဲ့နောက် water 1.33 နော်အဲ့ဒီတိုင်းအယ်ကိုဟောက1.36အဲ့နော် oleic ကလည်း acid က1.46 glycerin က1.47 quartz က1.54 glass က1.4ဒါမှမဟုတ် 1.9 တွင်မှရှိမယ် diamond က2.42မှာရှိနော်အဲ့တော့တို့ရဲ့ refracting index တွေအဲ့ကျတော့ပုံစံမေးလို့ရှိရင်ဒါတွေထည့်ပေးလို့ရတယ်ပေါ့နော်ထည့်မပေးတတ်ရင်လည်းပြန်တွက်ဆိုင်လည်းရတယ်ကဲတော့ဒါတွေက refracting index ပါအဲ့တော့ဒီမှာကျတော့ဘာဆက်ပြီးတော့လေ့လာမှာလဲဆိုရင်ဒီအလင်းကရိုင်သွားတဲ့ဥစ္စာအဲ့တော့အလင်းကိုကျတော့ line အနေနဲ့စဉ်းစားရင်နော်သူရဲ့ line သဘောတဘာဝရှိနေလို့ပြောကဲဒါဒီမှာကြည့်မယ်နော်အဲ refresh relation between refracting index of median နဲ့ wavelength နော်အဲလာနေတဲ့အလင်းလိုင်းလေးရဲ့ line အလျားပေါ့ wavelength ရဲ့သူဖြတ်သွားမဲ့ median မြဲ့ refracting index နဲ့ပေါ့နော်သူတို့နှစ်ခုရဲ့နှာရဲ့ဆက်သွယ်ချက်ကိုလည်းစဉ်းစားမယ်နော်အဲ့တော့အလင်းက line သဘောတဘာဝရှိတယ်လို့စဉ်းစားတဲ့အခါမှာကျတော့နော် wavelength နော် wavelength of light wave also changes နော်အဲ့တော့ when light passes from the one medium to another เนาะဒီအလင်းလိုင်းလေးက medium တစ်ခုကနေနောက်ထပ် medium တစ်ခုကိုဖြတ်သွားတဲ့အခါမှာတဲ့အဲ့ဒီလာနေတဲ့အလင်းလိုင်းလေးရဲ့လိုင်းရလျားလေးကလည်းပြောင်းလဲသွားတာကိုတွေ့နိုင်တယ်တဲ့เนาะအဲကြတော့ကြည့်မယ်ဒီမှာပုံလေးမှာเนาะအဲ့ဒီဘက်ကပထမ x medium ပေါ့ဒီဘက်က y medium x medium က nx เนาะ refracted ဟိုစား index ဟို index က y medium က ny အဲ့တော့ဒီနေရာမှာ nx ကဘာဖြစ်မှာလဲ nx less than ny ဖြစ်မယ်เนาะ ny ဖြစ်မယ်အဲ့တော့အလင်းလိုင်းကဖြတ်သွားတဲ့အချိန်မှာလာနေတဲ့အလင်းလိုင်းရဲ့လိုင်းရာက lambda x ပေါ့เนาะအဲ့တော့လာနေတဲ့အလင်းလိုင်းရဲ့ velocity က vh ဖြစ်တယ်เนาะအဲ့တော့အဲ့ဒါလေးကဒီဘက်ကိုကြည့်လိုက်မယ်ဒီမှာဆွဲထားတယ်ဒီဘက်ကလိုင်းရာဘာဖြစ်လဲရှည်တယ်ဒီဘက်က ny ရဲ့လိုင်းရာ lambda y ကျတော့ဘာဖြစ်လဲတိုးသွားတာတွေ့ရတယ်เนาะ velocity ကလည်းညော့သွားတာတွေ့ရတယ်ကဲအဲ့တော့ဒီမှာဒါလေးကလိုင်းနေရာလေးကဒီမှာတို့သွားနော်လိုင်းနေရာလေးကလိုင်းတိတ်နှစ်ခုကြားกว่าဝေးပေါ့နော်အဲ့တော့ဒီမှာ median less than ဗာလဲ refracting index ဟို less than median ကနေ more than median နဲ့ဟိုအလင်းလိုင်းလေးကဖြတ်သွားတဲ့အချိန်ကျရင်တဲ့သူ့ရဲ့လိုင်းနေရာလေးကညော့သွားတာကိုတွေ့ရမယ်ပေါ့ဒါလေးကိုသူကရှင်းညွှန်ပြီးပြထားတာပုံလေးอ่ะเนาะ change in wavelength due to different refracting index เนาะ index of media ဆိုတာကျတော့ဂျာကန်နဲ့မြဲเนาะ refracting index เนาะရိုင်ညွှန်းကိန်းမတူနေတော့ဂျာကန်နဲ့တစ်ခုကအလင်းလိုင်းကဖြတ်သွားတဲ့အချိန်မှာသူတို့ရဲ့ wavelength เนาะအလင်းလိုင်းတွေရဲ့လိုင်းများတွေကပြောင်းလဲသွားတယ်ဆိုတာကိုပုံလေးနဲ့ကြားထားတာဖြစ်တယ်ဟုတ်ပြီเนาะအဲ့တော့ဒါလေးတွေကတော့ define လေးတွေကတော့ငကိုတိုင်းပေါ့เนาะဒီ C ဆိုတာ velocity of light ကိုပြောတာ vy လို့ and lambda y လို့ဒါတွေက wavelength တွေကိုပြောတယ်เนาะကဲအဲ့တော့ဒီပုံလေးကိုကြည့်ပြောကျွန်တော်ဘာလုပ်မလဲပုံလေးနည်းနည်းပေါ်ထုတ်မယ်เนาะအဲ့နမူနာ show this တက်တည်ပြမယ် nx vx equal to nyvy ဖြစ်ကြောင်း
တတိပြဟုတ်ပြီနော်အဲ့တော့ခုနကလာနေတဲ့လင်းလိုင်းလေးရဲ့လိုင်းအလင်းလိုင်းလေးရဲ့ပထမမိရန်ကရိုင်ညောင်းကိုင်းကရီဖရက်တင်အင်ဒက်ဆာ NH သွားနေတဲ့အလင်းလိုင်းရဲ့ဘလော့ဆီယာ BH ဖြစ်တယ်အဲ့တော့ဒီဘက်ကမိရန် Y ရဲ့ရီဖရက်တင်အင်ဒက်ဆာ NY သူ့ထဲမှာသွားနေတဲ့အလင်းလိုင်းရဲ့ဘလော့ဆီယာ BY ဖြစ်တယ်နော်အဲ့တော့ NH is equal to NY BY ဖြစ်ကြောင်းသူကတက်တေပြခိုင်းတယ်အဲ့တော့ကျတော့ဘယ်ကနေစဉ်းစားမလဲအလင်းလိုင်းလေးရဲ့ velocity ကနေပြီးတော့ refract index ထုတ်တာလေးကိုကျတော့ဒီပုံလေးနည်းနည်းစဉ်းစားဟုတ်ပြီနော်အဲ့တော့ n equal to c by v ဆိုရကျတော့ဇာညွန်ကိန်းပုံလေးနည်းနည်းရှိတယ်အဲ့နေရာမှာ h median အတွက်က nx equal to c by vx y median အတွက်က ny equal to c by vy အဲ့သူ့ကိုဘက်ဒီဘက်ပို့လိုက်တော့ nx vx equal to c ဖြစ်တယ် ny vy equal to လည်း c ဖြစ်တယ်အဲ့တော့ c ချင်း c ချင်းက velocity of light က twin to time ဘောက8 meter per second constant value ဆိုတာတူတူပဲအဲ့တော့ nx vx equal to ny vy ဖြစ်တယ်ဒါလေးကတော့နိုင်ချင်ချင်တဲ့တွေ့တွေ့နော်အဲ့တော့ဒါ define လေးတွေပြရမယ် symbol လေးတွေနော်ဒါမယ်နော်ဒါလေးကလိုပါတယ်အဲ့တော့ velocity of light ကိုတဲ့ v velocity of light ကို v nu v နော်ဒါ v လေးပါ v အသေးလေးပါ frequency of light ကို f လို့ထားမယ်တော့ velocity of light ကို v လို့ထားမယ် wavelength of light က lambda ဖြစ်ခဲ့မယ်ဆိုလို့ရှိရင်ဒါ lambda နော်လမ်မာဖြစ်ခဲ့မယ်ဆိုလို့ရှိရင်တဲ့တို့ရဲ့ဆက်သွယ်ချက်က line equation က v equal to f လမ်မာဆိုပြီးရှင်းလေးကျတော့မှာเนาะအဲ line နေရ equation เนาะ wave တွေရ equation အဲတော့ when light passes from median h to median y အဲတော့ frequency ကအတူတူပဲ remain the same เนาะအဲတော့အလင်း line တွေက median h က median y ကိုဖြတ်တဲ့အချိန်မှာတို့ရဲ့ frequency ကအတူတူပဲဖြစ်တယ်အဲတော့ median h ကနေ median y ကိုဖြတ်တဲ့အချိန်မှာတို့ရဲ့ wavelength တွေကတော့မတူဘူးเนาะကဲတော့ nx နဲ့ lambda h နဲ့ကျွန်တော်စဉ်းစားမယ် nx lambda h ဆိုတော့ ny lambda y ဖြစ်ကြောင်းကျွန်တော် theory စဉ်းစားတယ်ဆိုရင်ခုနအတိုင်းပဲကျွန်တော်ဒီမှာတွက်တွက်တဲ့နေရာမှာကျွန်တော်ကဒီပုံသင်နည်းရသွားတယ်နောက်ကတော့အရှိန်မှာတွက်ခဲ့တဲ့ဟာပဲကြာအဆုံးเนาะဒီပုံသင်နည်းရပါတယ်ရသွားတော့တဲ့ when light passes from median က no frequency က remain the same လို့ပြောတဲ့အတွက်ကြောင့်မလို့เนาะ fh equal to fy equal to f ဖြစ်တယ်เนาะဒါအတူတူပဲဖြစ်တဲ့ frequency အဲ့တော့ frequency က2တဲ့ဆိုရင်ကျတော့ wave equation b equal to f lambda လို့ရှိတဲ့နေရာမှာ velocity ရောနော် h median မှာရှိနေတဲ့အလင်းလိုင်းရဲ့ velocity က vh f lambda h ဖြစ်တယ် y median အတွက် velocity ကကျတော့ vy f lambda y ဖြစ်တယ် f ကအတူတူပဲဆိုတော့ပြောင်းပြန်မျိုးလို့လေနော်အောက်ဆွဲလေးမှာရေးပြန်မျိုးအဲ့တော့ကျတော့ဒီနှစ်ခုမှာကျတော့ vh နဲ့ vy နေရာမှာကျတော့မလုပ်နိုင်လေ lambda f ကိုစသဖြင့်နော် lambda f lambda h ကိုစာသင်လိုက်တဲ့ vh နေရာနော်ဒီ equation လေးနော်ဒီ equation လေးရဲ့ vh နေရာမှာ f lambda h ကိုသင်လိုက်တဲ့ဒီ equation လေးရဲ့ vy နေရာမှာဘာကိုသင်လိုက်လဲ f lambda y ကိုစာသင်လိုက်စာသင်လိုက်တော့ကျတော့ nh lambda h equal to ny lambda y ဖြစ်သွားတယ်အဲ့ဒါလေးကသူ့ရဲ့မေးခွန်းကရှာခိုင်းတဲ့ပုံသင်နည်းလေးရတယ်အဲ့တော့အဲ့ပုံသင်နည်းလေးရဲ့ဆက်သွယ်ချက်လေးကိုဒါလေးက derivation နဲ့ပြပြထားတာနောက်ကျရင်ပုံစံတွေ့တဲ့အချိန်ကျဒီ equation လေးတွေသုံးရမှာမဟုတ်ဘူးနော် nx lambda is equal to ny lambda y ဖြစ်တယ်ဆိုတာလည်းကိုကအော်တိုသိပြီလား nx va is equal to ny vy ဖြစ်တယ်ဆိုတာလည်းဒါလေးကကိုကဒီမှာ derivation နဲ့သိပြီလားဖြစ်တဲ့ကြောင့်ဒီပုံသင်ရင်းလေးကိုသုံးဓာတ်လိုက်သုံးမျိုးမှာပုံစံလေးတွေ့လို့ရဟုတ်ပြီနော်အဲဒါလေးကတော့ simple define လေးပဲပေါ့နော်ဖတ်လိုက်ပါကိုကအဲတော့ကျေတော့နော် parallel media ဆိုတာခုနကအတူတူပဲပေါ့နော်ကျေတော့ parallel media ဆိုတဲ့နေရာမှာအော်ခုနကရိုင်လင်းတန်းရိုက်လင်းတန်းနဲ့ထွက်လင်းတန်းမျိုးဆွဲတဲ့နေရာမှာကျတော့ဒီစားတော့ medium ကိုတွဲထားမယ်ပေါ့နော် medium လေးတွေကိုဆက်ပြီးတော့မှတွဲထားတယ်အပြိုင်ပေါ့ boundary လေးတွေကိုအပြိုင်နဲ့ဆွဲထားတော့ဒီမှာ air ရယ် glass ရယ် water ရယ် air ရယ်အဲ့လိုမျိုးပေါ့နော်ကျတော့ medium လေးကိုတွဲလိုက်တာနော်တွဲလိုက်တော့ parallel medium လေး media တွေကိုတဲ့အလင်းရိုင်သွားတဲ့အချိန်မှာဘာဖြစ်မလဲနော်အဲ့တော့ figure မှာက xyz နော် different refractive index ရှိတဲ့ now refractive index တွေမတူညီတော့ဂျာကန်နဲ့သုံးခုကို parallel ထပ်ထားပြီးတော့မှအလင်းကိုဖြတ်သွားစေမယ်เนาะအဲ့လိုအလင်းဖြတ်သွားစေတဲ့အချိန်မှာ तू ကဒီဂျာကန်နဲ့မတူညီတဲ့ median တွေကိုဖြတ်သွားရင်ဖြတ်သွားရင် तू ကအလင်းဆိုင်မယ်เนาะအဲ့တော့ the ray in median h is reflected through median y and z เนาะဒီအချိန်ကျတော့ image into median h เนาะအဲ့တော့အလင်းတန်းလေးကပထမအဦးဆုံး median h ကနေပြီးတော့မှเนาะ median y နဲ့ z တဲ့ဂျာကန်နဲ့မတူညီတဲ့ median y နဲ့ median z တဲ့ကိုအလင်းရိုင်ပြီးတော့ဖြတ်သွားပြီးတော့မှနောက်ဆုံးဘယ်ကိုပြန်ထွက်လာမှာလဲ
median x ကို image เนาะပြန်ထွက်လာမှာဖြစ်တယ်ပြန်ထွက်လာမှာဆိုတာ median 3ခုလည်းကိုဖြတ်တာเนาะ median 3ခုလည်းကိုဖြတ်တာအဲ့တော့ refracting refraction occurs 3 times and angle so incident i is equal to the angle of image เนาะ i'm right အဲ့တော့ကျတော့ဒီမှာเนาะဒီ refraction ကဘယ်နှမျိုးဖြစ်မှာလဲ3ဆက်เนาะ3ခုဖြစ်မှာပေါ့เนาะဖြစ်ပြီးတော့မှပါလေ angle of incident ကတဲ့ angle of image နဲ့တူနေတာကိုတွေ့ရเนาะတူနေတာကိုတွေ့ရတယ်ပြီးရဲ့အချိန်ကျတော့ boundary တွေဟာ parallel ဖြစ်တယ်เนาะအဲ့ boundary တွေဟာ parallel ဖြစ်နေခဲ့မယ်ဆိုရင်တဲ့သူကပြောချင်တယ်เนาะဒီ boundary လေးတွေဟာ parallel ဖြစ်နေခဲ့မယ်ဆိုရင်ဒီเนาะဒီဖြတ်သွားမဲ့ plane လေးတွေဟာเนาะပြိုင်နေခဲ့မယ်ဆိုရင်တဲ့ဝင်လာတဲ့ဝင်အဲเนาะရိုက်လင်းတန်းလေးရဲ့ right down ဖြစ်တဲ့ angle of incident ဒီ median တွေကိုဖြတ်သွားရမှထွက်လာမယ်เนาะထွက်လင်းတန်းလေးရဲ့ထွက်တော့ angle of emergent လေး ਨੇ တူနေမှာဖြစ်တယ်လို့သူကပြောတာเนาะတူနေမှာဖြစ်တယ်အဲ့တော့ angle เนาะဥစား using snell law ရချေတော့က x and y equal to sin i by r1 အဲ့တော့ဒီမှာကြည့်လိုက်မယ်เนาะအဲ့ဒီမှာဒီကနေအလင်းလေးကလာရိုက်တယ်ပြီးတော့ဒီမှာအလင်းရိုင်သွားတယ်ဒီ a median လေးရချေတော့ရိုင်လင်းတဲ့အနည်းဆုံးလေးเนาะ n နဲ့ a အနေနဲ့ထားလိုက်တယ်ဆိုရင်เนาะအဲ့တော့ a ကနေမှတဆင့်ချေတော့ဘာရမလဲရိုင်သွားပြီးတော့မှဒီဘက်ဘောင်လေးကိုလာရိုက်အဲ့တော့ဒီဘက်ဘောင်လေးじゃသူက angle တော့เนาะ incident ray လေးပြန်ဖြစ်ပြီးတော့မှဒီဘက် y နဲ့ x ကိုနိုင် z ကိုနိုင်ရှင်လိုက်တော့ y က z ထက်တော့ဗာလဲ median ဟိုစား refracting index နည်းတယ်အဲ့တော့ကျတော့ဒီမှာလဲဆက်ပြီးတော့ဗာလို့မလဲ normal ဘက်ကိုကတ်ရအောင်เนาะကဲတယ်မသွားဘူး normal ဘက်ကိုကတ်ရအောင်နဲ့အဲ့ normal ဘက်ကိုကတ်ရအောင်ပြီးတော့တစ်ခါဒီဘက်ကเนาะသူကနေပြီးတော့မှနောက်ထပ် boundary လေးကိုထပ်ရအောင်မယ်ရောက်လာတဲ့ boundary မှာ normal line လေးဆွဲတော့ဒီမှာじゃကျတော့ z နဲ့ပြင်ဘက်က x က x က median က less median အနည်းဆုံးလေအနည်းဆုံးဆိုတော့ဒီ z ထက် x ကနည်းနေတော့ရိုင်းလင်းတန်းလေးကဘယ်လိုသွားမှာလဲ normal နဲ့ဝေးရအောင်ခွာပြီးအောင်မှထွက်လာနော်အဲ့တော့အဲ့မှာလဲထွက်လာတဲ့ရိုင်းတောင်းရထွက်တောင်းပေါ့နော်ထွက်တောင်း i'm brain လေးဟာဒီဘက်ကဝင်လာတော့ကရှိနေတဲ့ i ဆိုတဲ့ incident angle လေးနဲ့တူနေအောင်တွေ့ရတယ်လို့သူကနော်အဲ့တော့ပထမဦးဆုံး median y နဲ့ဝင်တော့ r1 လို့ထားမယ် r1 လို့ထားမယ်နောက်က y နဲ့ကနေတော့မှ r1 လေးကမလုပ်ပါနဲ့ r1 လေးကဒီမှာ right down ဖြစ်ပြောင်းသွားမယ် r2 ဖြစ် right down ဖြစ်မယ်နောက်က r2 လေးက right down ပြန်ဖြစ်သွားပြီးတော့ဒီဘက်က i'm prime ဖြစ်နေတော့ထွက်သွားမယ်နော်အဲ့ဒီနောက်မှဆွဲထားတဲ့လမ်းကြောင်းလေးအဲ့တော့ဒီမှာ refreshing to median x and y နော်အဲ့တော့ x နဲ့ x ထဲကိုကျတော့ median x ကနေ median y နဲ့ကိုကျတော့သွားမယ်နောက်သွားတဲ့အချိန်မှာ x and y equal to က sin i by r1 ဖြစ်တယ်နော်x နဲ့ y က sin i by sin r ဖြစ်တယ် sin i by r1 ဖြစ်တယ်နောက်က y ကနေ z ကိုသွားတယ်เนาะ y ကနေ z ကိုသွားတော့ y and z เนาะ y and z က sin r1 တူ r2 ဖြစ်တယ်ဒီညမှာကြည့်မယ်เนาะအဲသူကြည့်ရဲ့ median လေးကဒီညကိုတစ်ခါနောက်ကဒီညကိုတစ်ခါနောက်ကဘယ်ကိုကြည့်ရမလဲဒီညမှာ normal ray ထောင်ပြီးတော့ရိုက်တောင်းနဲ့ရိုင်းတောင်းထွက်တဲ့နေရာလေး၃ခုကိုကြည့်ရမှာအဲနောက်ကနောက်ဆုံးတစ်ခါက z ကနေဘယ်ကိုထွက်မှာလဲ x ထဲကိုထွက်နော် z ကနေ x ကိုထွက်မယ်အဲ့တော့ z and x equal to sin r2 by မလဲ sin i prime နော်အဲ့၃ခုရလာဒီနေရာ၃ခုအတွက်နော်ဓာတ်လေးတွေအလင်းရိုက်တဲ့နေရာလေး၃ခုအတွက်အဲ့ရလာတဲ့တန်ဖိုးလေး၃ခုကျတော့မလုပ်မလဲဆိုရင်၃ခုမြောက်မယ်နော်အရှိမတော့ကနေပုံသင်ကြီးပေါ်တော့ပြောမြောက်နော်အဲ့တော့ဒီတန်ဖိုးလေး၃ခုမြောက်မယ်မြောက်တော့သူ့တန်ဖိုး၃ခုဒီမှာစားသွင်းလိုက်နော်စားသွင်းပြီးတော့မြောက်လိုက်မယ်မြောက်လိုက်တော့ကျတော့ဒါလေးကကျေသွားမယ်လေ sin i နဲ့ဘာနဲ့လဲ sin i prime ကလည်းတူတယ်လို့ပြောပြီးပြီ r1 နဲ့ r1 နဲ့လည်းတူတယ် r2 နဲ့ r2 နဲ့လည်းတူအဲ့တော့ကြည့်တော့เนาะကြည့်တော့အားလုံးမြောက်ခြင်း1နဲ့ညီတယ်အဲ့ကြဲတော့ y and z ကိုလိုချင်ရင်လည်းဘာလို့မလဲ y and z ကိုလိုချင်ဒီနှစ်ခုကိုဒီဘက်ကိုသွားစားเนาะအဲ့တော့သွားစားလိုက်စားပြီးရဲ့အချိန်မှာဒီမှာကြည့်เนาะ x and y ဆိုတာဒီမှာဘာနဲ့တူမှာလဲအဲ့နဲ့ဒီမှာလဲဆိုရင် x and y into y z and x เนาะဒါလေးက y and z เนาะအဲ့တော့ y and z equal to x and z by x and y နဲ့တူတယ်တစ်ချက်ကြည့်မယ်เนาะအဲ့တော့ဒီမှာဘာကိုထည့်လိုက်တယ်ဒီနေရာလေးမှာဒီနေရာလေးမှာ z and x နေရာမှာကျတော့ဘာလို့ထည့်ရတယ်လဲ x and z လို့ထည့်လိုက်တာเนาะ z and x ရဲ့နေရာမှာ 1 - z and x ကဘာနဲ့ညီလဲဒီနေရာမှာပေါ့ဒီကနေလာမှာเนาะဒီ1လေးကိုဒီဘက်ကိုခွဲထားတော့1 by 1 by z and x ဆိုနေရာမှာ x and z လို့ထည့်လိုက်တော့ဒါလေးကအပေါ်မှာပေါ့เนาะ x and z လို့ထည့်လိုက်တယ်เนาะသူရဲ့ပုံ
เนาะโอ้ซาเทไลเจเออ y and z ကိုတူတာ x and z ပါ x and y ဖြစ်တယ်အဲ့တော့ဒီမှာ x တွေကိုကျေတော့ဖြောက်ပြီးရေးလို့ရတယ် x ကိုဘာအနေနဲ့ထားမှာ x ကို a လို့လုပ်နော် x in x ကို a လို့ထားလိုက်လို့ရှိရင်တဲ့ကျေတော့ဘာလုပ်လို့ရလဲအရှိမရေးထားတဲ့ x တွေကိုဖြောက်ပြီးရေးလို့ရနော်ဖြောက်ပြီးရေးလို့ရတယ်ဆိုတော့ and z by n y အဲ့တော့ဒီမှာကြည့်လိုက်တော့ကျေတော့ equation လေးဘယ်လိုရတာလဲဆိုရင်တဲ့ y and z ကိုလိုချင်ရင် and z by n y ဆိုပြီးတော့ပုံလေးနည်းလေးနားဖို့ရတယ်เนาะအဲ့တော့ဒါလေးက refractive index တွေရဲ့ဆက်သွယ်ချက်ဖြစ်တယ် refractive index တွေကကျတော့ y and z ဆိုတဲ့ median နှစ်ခုမှာဆိုရင် and z เนาะ and z ဆိုတဲ့ refractive index ကိုအရှိဘက်က n y နဲ့စားရတယ်ညီတယ်เนาะအဲ့ဒီ equation လေးထွက်လာအဲ့တော့ကျတော့က snell law သုံးတဲ့နေရာမှာလေဒီ y and z ဆိုတဲ့တစ်ဖက်ချမ်းမှာဒီ equation လေးတွေစားထုတ်ပြီးသုံးလို့ရတယ်ဒါလေးကိုပြောပြလိုက်ဟုတ်ပြီเนาะကဲတော့ဒါလေးကတော့ဒီဟိုပါလေ define နေပါเนาะ color refractive index ဆိုဘယ် median နေဆိုတာကိုရေးပေးထားတာဖြစ်တယ်เนาะ example လေးပါ example လေးမှာသူကပြောထားလဲဆိုရင် example လေးတော့နည်းနည်းပြောပြတာအဲ့တော့ wavelength of rays of light က light in air ပေါ့လေထဲမှာเนาะလေထဲမှာတဲ့ line line လေးရဖြတ်သွားရဲ့အချိန်မှာသူရဲ့ wavelength ကဘယ်လောက်ရှိလဲဆိုရင် 5 into 10 to the minus 7 meter ရှိအဲ့တော့ဒါလေးက air ပေါ့ lambda air เนาะနောက်တစ်ခါ width what velocity will it pass through not diamond เนาะစိန်တုံးထဲကိုသူကဖြတ်သွားတဲ့အချိန်မှာသူ့ရဲ့ velocity ဘယ်လောက်နဲ့ဖြတ်သွားမလဲတဲ့ v ကိုမေးတယ်เนาะနောက်တစ်ခါကျတော့အဲ့စိန်တုံးလေးရဲ့ refractive index က nd ပေါ့ diamond ဆိုတော့เนาะ 2.42 ရှိ find the wavelength of the ray in diamond အဲ့တော့ diamond ထဲမှာရှိနေတဲ့ wavelength เนาะ wavelength လေးအဲ့ lambda d လေးကိုလည်းတွက်ပေးပါနော်အဲ့တော့နှစ်ခုပါကျတော့ရှာခိုင်းတာနော်နှစ်ခုရှာခိုင်းတာဖြစ်တယ်အဲ့တော့ပထမအဆုံး velocity ကိုရှာမယ်ပေါ့အဲ့တော့ပေးချက်လေးတွေရေးလိုက်မယ်ပေးချက်လေးရေးလိုက်မယ်ပြီးတော့ကျတော့ဒါ refractive index ဆိုတာ diamond ကိုသိတယ်ဆိုရင်ဘာကိုရှာလို့ရမလဲသူ diamond ထဲမှာဖြတ်သွားမယ် velocity ကိုရှာလို့ရမယ်ဘာဖြစ်လို့လဲကျတော့မှ b equal n d equal to ဘာရှိလဲ n d equal to n equal to c by v ပေါ့နော်အဲ့ဒီမှာကျတော့ diamond ဆိုတာ n d လို့ပြောင်းလိုက်တယ်အဲ့တော့ဒါလေးက v d လို့ပြောင်းလိုက်မယ်အဲ့တော့ VD လေးကိုပြန်ရှာတော့ VD equal to C by ND ဖြစ်သွားတယ်ဟုတ်ပဲဒီမှာပို့လိုက်တော့เนาะအဲ့ဒီညမှာကျတော့ရှာလိုက်တော့ diamond နဲ့မှာဖြတ်သွားတဲ့အချိန်မှာရှိနေမယ့်အလင်းလိုင်းလေးရဲ့အောင်ရလာမယ် velocity ကိုရလာမယ်အဲ့တော့ရလာပြီဆိုတော့မှကျတော့ဗာရှာပြရမယ်သူက wavelength ကိုမေးထားတယ်အဲ့တော့ NA lambda A ပေါ့เนาะ equal to ND lambda D ဖြစ်တယ်ဆိုရင်ကျတော့အရှိမှလေခဏ derivation လေးတွေလောက်လာ equation လေးနော်အဲ့ဒါလေးကမှစသွင်းလိုက်မယ်သူကဒီမှာ lambda d ကိုလည်း lambda a ကိုလည်းပြီးပြီဒါ na ကလည်းကိုကတည်ပြီဒါနော် na equal to 1ဖြစ်တယ်ဆိုတာမှတ်ထားမယ်နော်ဆိုတာဒါ refractive index ရဲ့လည်း a ရဲ့ refractive index က1နော်အဲ့တော့ na lambda a equal to nd lambda d နေရာမှာရှာခိုင်းတာ lambda d ဆိုဟုတ်ပဲဒီပဲပို့နော်ပို့တော့ nd na ရဲ့ဒါလေးကနော် wave plan ရဲ့တောင်ကကြာတာလေး NG ရဲ့တံခိုးတွေစားတယ်လိုက်တော့သူရှာခိုင်းနေရလို့ရဟုတ်ပြီနော်အဲဒါလေးတော့မှတ်တာနော်ဒါလေးကိုမှတ်မှာဖြစ်တယ်အဲကလေးလေးကိုတခါတည်းပြောတာခုနကဟိုထဲမှာမပါဘူးလေနော်အဲဒါမှတ်တာနည်းပါလေးရဝင်နေပါပါကဲတော့ဒါလေးက exercise လေးအဲဒါလေးတွေအတူတူပဲမလို့မရှင်းပြတော့ကျော်တယ်ဟဲ့အဲဒီ example လေးကိုသွားမယ်နော် example လေးကကြတော့incident rays of light passing from a to transfer the medium x เนาะအဲ၄ရက်နေ medium x ကိုသွားတဲ့အချိန်မှာသူ့ရဲ့ incident angle လေးက30ဖြစ်တယ်ဆိုတော့ i ကိုပေးထားတယ်เนาะဒါ angle of refraction လေးက r ကိုပေးထားတယ်19 degree 21 mm if another ray เนาะနောက်ထပ် ray sign လေးတစ်ခုသူက incident angle က35အဲ့တော့ဒါလေးက i1 လို့ထားရင်ဒါလေးကို i2 လို့ထားပါเนาะ9 degree ဒါမဲ့ 35 degree နဲ့ခုနက median နှစ်ခုပဲ h နဲ့နော် median h နဲ့ d နဲ့နှစ်ခုပဲနော်ဒီကြားထဲမှာလည်းသူကဖြတ်နော် find the angle of refraction အဲ့တော့ဒီ i2 အတွက် angle of refraction r ကိုရှာပေးမယ် r2 လေးကိုရှာပေးရမယ်ပေါ့ဒါလေးကို r1 လို့ထားဟုတ်ပြီနော်အဲ့တော့ကျေတော့ကဒီမှာနော်စနေလောရပေါ့ incident angle ရယ် refractive angle ရယ်နောက်တစ်ခါပါပေးတာလေ r2 เนาะ r2 ပေးတာအဲ့တော့စနေလောရပေးထားတဲ့ median h ရဲ့ဘာကိုရှာလိုက်မလဲ refractive index ကိုရှာလိုက်เนาะရှာလိုက်တော့ကျတော့ median h ရဲ့ refractive index တွေကိုရှာလိုက်တော့ n h equal to sin i1 by sin r2 ဆိုတော့ refractive index ရ refractive index က unit မရှိဘူးเนาะအဲ့ဒါကိုလည်းပြောအောင်မကလေးနားမပြောခဲ့ဘူး
အဲ့တော့ angle တော့ second rays အတွက် angle incident ရှိတယ် angle ရော refracted ကိုမေးတယ်ဆိုတော့ကျန်တော့ဒီမှာ refracting index ကိုရပြီဆိုရင်ကျန်တော့စနေလောက်သုံးရမယ်ရှာလို့ရတယ်နော်အဲ့တော့ n h equal to sin n 2 by sin r 2ဆိုတော့ဒီကနေမှကျန်တော့ r 2တန်ဖိုးလေးကိုရှာမယ်အဲ့တော့ဒီနေရာမှာတစ်ချက်ကြည့်မယ်နော်အဲ့တော့ sin 90 degree 28 minutes ဆိုရင်ဆီမားရတာနှိပ်လို့မရနှိပ်လို့မရရင်ဘာလုပ်ရမလဲအဲ့တော့28 minutes ကိုကျန်တော့ကနော်ဟုတ်စား degree ပြောင်းမယ်ဒါမှမဟုတ်ရင်ဒီမှာရထားတဲ့ဒသမကိန်းကို minute ပြောင်းအဲ့ဒီအချိန်မှာဆက်သွယ်ချက်ကဘာရှိလဲဆိုရင် 1 degree မှာအဲဘယ်လောက်ရှိလဲဆိုရင် 60 minute ရှိနော် 1 degree ဒီ 60 minute ရှိတယ်အဲ့ဒီဆက်သွယ်ချက်လေးနဲ့ပြောင်းပြောင်းပြီးတော့ဒသမကိန်းလေးပေါ်လိုက်မယ်နော်ဒသမကိန်း28ကို60နဲ့စားလိုက်ပါစားလိုက်ရင်ဒီမှာ 19 point ဘယ်လောက်ဆိုပြီးတော့ထွက်လာမယ်နော်အဲ့ဒီတန်ဖိုးလေးကိုမှကျတော့ sin ကြည့်ပေါ့နော်အဲ့တော့ဒီမှာလည်းဒီလိုပဲထွက်လာလိမ့်မယ်22 point ဘယ်လောက်ဆိုရောတခုခုထွက်လာလိမ့်မယ် 22 point တခုခုပေါ့နော် 22 point 7လို့ပါထားပါတော့အဲ့ဒါအောင်မှ point 7လေးကိုကျန်တာ minute ပြောင်းရင်တော့60နဲ့မြောက်ပြောင်းမှဒီမှာမြောက်လိုက်တော့29 degree ရလာပေါ့ပြီနော်ဒါလေးကနမူနာပြောတာနော်အတိအကျပေါ့ကိုတွက်လိုက်လို့ရှင်တွေ့တယ်ရမနော်အဲ့တော့ကျန်တော့ဒီလိုပဲတွက်လိုက်တယ်ဘာဖြစ်လဲကျွန်မလည်း calculator မှာတွက်နှိပ်တက်လို့သင်္ချာသမားတွေသိတယ်ထင်တယ်အဲ့ဒါ calculator မှာမုတ်ပြောင်းပြီးတော့တွက်ရင်တော့ရတယ်နော်ကိုယ်တော့မပြောင်းပြောင်းရတာအဆင်မပြေလို့ဒီရနဲ့ပဲရှင်းနေနော်လိုက်ပြောင်းတာလည်းမပြောင်းတတ်ဘူးစက်တင်နေလွဲကုန်ဟာပုံမှန်တွက်နေရတယ်ပါပြက်ကုန်ရတာလည်းမလောက်တတ်တာလည်းမလောက်တတ်တိကျရတော့ဒါတချို့ကယ်ကူလေတာတွေကလေအာဟိုရိုးရိုးလေးခြေရွက်တာဖုန်းကကယ်ကူလေတာသုံးတာမလို့အရင်ကကက်စီယိုတွေပါသုံးရင်တော့အဲ့မှာကြောင်းနေရှိတယ်အဲ့ဒါလေးကနေပြောင်းပြီးတော့တွက်နေရနော်ဖုန်းမှာတော့ကျွန်မမရှာတွေ့ဘူးအဲ့ဒါကြောင့်မလို့ဒီဆက်သွယ်ချက်နဲ့ပဲတွားပြီးတော့တွက်လိုက်ပါဒါမနော်အဲ့တော့ exercise ဒါလေးရှင်းပြရမှာဒီကြည့်လိုက်မယ်။တော့ तू ကဒီမှာပါပြောထားလဲဆိုတာဒါလေးတော့ရှင်းပြမယ်နည်း။ When a ray of light incident on the surface of glass slab. နော် glass slab ပြည့်မျက်နှာပြင်ကိုတဲ့ line line လေးကရိုက်မယ်။အဲ့ဒီအချိန်မှာ both reflection and refraction take place နော်အလင်းရိုက်ခြင်းရောအလင်းပြန်ခြင်းရောနှစ်မျိုးလုံးဖြစ်မယ်။အဲ့တော့ angular incident က30 degree နော် angle 30 degree နဲ့ရိုက်တယ်refracting index of glass ကနော် ng ကကြတော့ 1.5 ဖြစ်တယ်တဲ့ပေးချက်က find the angle between reflected ray and refracted ray အဲ့တော့သူကဒါမှမေးလဲဆိုရော reflected ray ဖြစ်တဲ့ r တန်ဖိုးကိုလည်းရှာခိုင်းတယ် angle ပေါ့နော် refracted ray ရဲ့ r ကိုလည်းရှာခိုင်းတယ်နော်အဲ့တော့ r ကိုလည်းရှာခိုင်းတယ်အဲ့တော့ကျတော့ဒါလေးကို r1 နဲ့ r2 နဲ့ထားဒါမှမဟုတ် r နဲ့ r1 နဲ့ထားလိုက်ပေါ့တခုခုနော်အဲ့တော့ပုံရစေအဟုတ်တယ်ဒါလေးကိုအဝိုင်းလို့ထားလိုက်မယ်အဲ့တော့ပြီးချက်ကတော့ i နဲ့ ng ပဲပါတယ်နော်အဲ့တော့ကျေတို့ဒီမှာစဉ်းစားပြီးပုံလေးဆွဲလိုက်တယ်ပေါ့နော်ဆွဲလိုက်တော့သူက incident အဲသူကအလင်းရိုင်တာရောအလင်းပြန်တာနှစ်မျိုးလုံးဖြစ်တယ်ဆိုတော့နှစ်ခုလုံးဆွဲလိုက်မယ်ဆွဲတော့ incident angle လေးကဒါလေးက i ဒါ reflected angle လေးက r လို့ထားတယ် refracted angle လေးကို r1 လို့ထားတယ်အဲ့တော့ဒီမှာကြည့်လိုက်မယ်ဆိုရင်ဒါလေးက downman ပေါ့နော် normal line လေးက straight line လေးဖြစ်တယ်အဲ့တော့ r နဲ့ r1 နဲ့ဒီဘက်ကတီယာလေးနဲ့ပေါင်းလိုက်သူကအလုံးပေါင်းကဒါတောင်းဖြောင်းဖြည့်ပဲ180ဖြစ်ပါပြီနော်180ဖြစ်မယ်အဲ့တော့တီယာကိုလိုချင်တော့ဘာလုပ်ရမလဲဆိုရင်180ရဲ့က r1 နဲ့ r2 r နဲ့ r1 ပေါင်းထားတာကိုနှုတ်နော် r1 r နဲ့ r1 ပေါင်းထားတာကိုနှုတ်မယ်အဲ့တော့ r ကိုလိုချင်တော့ကျန်တော့ဘယ်လောက်ရမလဲဆိုရင် r ဆိုတာ i နဲ့တူတူပဲဒါလေးက loss of reflection ရနော် i equal to r ဖြစ်တယ်လေရိုက်တောင်းနဲ့ပြန်တောင်းကတူတယ်လေဟုတ်ပြီနော်အဲ့တော့ r ဆိုတာ i နဲ့တူတူပဲဖြစ်လို့30 degree ဖြစ်တယ်နော်အဲ့တော့ loss of reflection ကသူ့ပေးထားတဲ့သူ့မေးထားတဲ့ r တန်ဖိုးရပြီအဲ့တော့စနေလောက်ကိုသုံးပြီးမှ r1 ကိုရှာမယ်အဲ့တော့ ng equal to sin i by sin r1 အဲ့တော့ကျတော့ ng ပြီးတယ် sin i ပြီးတယ်ဆိုတော့ r1 ကိုရှာလို့ရအဲ့ဒီညမှာ sin r1 ဆိုတော့ sin inverse နဲ့နှိပ်နော် sin ရရတဲ့တန်ဖိုးကို sin inverse နဲ့နှိပ်လိုက်တော့ကျတော့ဘာရလဲ angle of refraction ရရဒီတန်ဖိုးရမယ်နော်အဲခုနအတိုင်းပဲပေါ့ဒသမကိန်းဖြတ်လာတာကို60နဲ့မြောက်လိုက်မြောက်လိုက်ရင်60နဲ့မြောက်လိုက်ရင်မိနစ်ဖြတ်လာမယ်နော်အဲတော့ဒီနေရာမှာ find the angle between နဲ့သူကပြောထားတယ်နော် between ကိုမကြည့်ဘူးနော်အဲတော့ဒါလေးကတိတာလောက်တာလားကျတော့နော် find the angle between reflected rays and refracted rays နော်အဲတော့ဒီမှာမင်းကဒီကိုသွားထောင်တယ်မားရနော်ဒီအောင်မေးရမဟုတ်ဘူးအဲမမေးပဲနဲ့ရှာပြရတာသူကရှာမှာမဟုတ်လို့လေအဲတော့ကျတော့မေးတဲ့ angle လေးက reflected ray နဲ့ refracted ray ဒီ ray line နှစ်ခုကြားမှာရှိနေသော angle ကိုမေးတာ
ဒီဘုံပတ်တာတလွယ်ပဲနော်အင်္ဂယ်နဲ့ range နဲ့မှာတက်တယ်အဲ့ဒီနှစ်ခုရဲ့ဈာမှာရှိနေဒီဓာတ်ကိုရှာခိုင်းတာဒီကနော်ဒီဓာတ်ကိုဘယ်လောက်လဲမေးတယ်နော်အဲ့ဒီ range sign နဲ့မှာရှိတဲ့ဓာတ်ကိုမေးတော့ကျတော့ဒီ range sign ရဲ့သဘောတရားအရကြည့်လိုက်တော့အာနဲ့အာဝဲကိုတိမှသူ့ကိုပြန်မြှောက်ရှာလို့ရမှာဟုတ်အဲ့တော့ require angle ဆိုတာမေးကောင်ကမေးထားတဲ့ဓာတ်ဖြစ်တယ် require angle ကတိတာလို့ထားတယ်ဆိုရင်တိတာဒီ180ရာဒီနှစ်ဓာတ်နှုတ်တာနဲ့ညီတယ်အဲ့ဒီနှစ်ဓာတ်ကိုကျတော့ရှာပြရမယ်။အဲ့ဒီနှစ်ဓာတ်ကိုရှာမယ်ဆိုတော့ပထမအာဆိုတာကတော့ reflect တဲ့ angle ဖြစ်တော့ incident angle နဲ့တူတယ်။အဲ့တော့ R1 ကိုရှာဖို့ရအတွက် snare တော့သုံးပြီးရှာမယ် R1 ရ။အဲ့တော့ R1 နဲ့ R နဲ့ရပြီဆိုတော့မှသူ့မေးရဲ့နော်။ဒီ flying ပေါ့နော်။ဟိုရိုင်းတောင်းရိုင်းလင်းတန်းနဲ့ပြန်လင်းတန်းနဲ့နှစ်ခုကြားထဲမှာရှိတဲ့ဓာတ်ကတိတာဖြစ်တယ်။အဲ့တော့အဲ့ဒီဓာတ်ကိုလိုချင်တော့ကျတော့ page ချက်ကျတော့ခဏရေးထားတဲ့နော်။180လေးကနှုတ်တယ်စမတရားလာရောမှနှုတ်ပေးလိုက်เนาะအဲ့တော့ဒါတော့နောက်ဆုံးသူမေးထားတဲ့เนาะ angle between reflected rays and refracted rays ပါဘာဖြစ်เนาะ explain the statement reflected index of a glass 1.5 ဆိုတာဘာကိုရင်ညွှန်းတာလဲတဲ့သူကပြန်ရှင်းပြခိုင်းတယ်အဲ့တော့ဒါလည်း glass ရဲ့เนาะ 1.5 ဆိုတာတဲ့เนาะ velocity of light in air to the velocity of light in glass က 1.5 ဖြစ်တယ်လို့ပြောတာဖြစ်တယ်เนาะအဲ့တစ်ချက်ကြည့်အောင် ratio ဟုတ်တယ် the ratio of the velocity of light in the air ဆိုတာတရားကျတော့လေဟို refracting index ရဲ့ပထမနော်ပုံသေးနည်းလေးကိုရှင်းပြလိုက်တာ n equal to c by v ဆိုတာကိုတွားလိုက်တာနော်အဲ့တော့ ng ဆိုတာဒါလေး ng ကိုပေးတယ်လေ ng ဆိုတာဒီ velocity of light နဲ့ velocity of glass ကိုဘာလို့လဲအချိုးချတာဖြစ်တယ်လို့ရှင်းတာဟုတ်ပြီနော်အဲ့တော့ which quantity is determined by Snell law Snell law ကိုတဲ့ဆုံးဖြတ်ပေးတာတဲ့ဘယ်တန်ဖိုးလဲတာဘယ်တန်ဖိုးကိုဆုံးဖြတ်ပေးရလဲဆိုတော့ Snell refracting index ပေါ့နော် refracting index ဆိုတာ transparent material ရဲ့တန်ဖိုးကိုဆုံးဖြတ်ပေးတာဖြစ်တယ် Snell law ကလေအဲ့တော့ w h and y grade to sin r sin r ဆိုတော့နော်အဲ့တော့ exercise လေးက velocity of light in medium ကဒါနော် medium ထဲမှာရှိနေတဲ့ velocity တဲ့နော်နောက်က refracting index of the medium နော်အဲ့တော့ n ဟိုစာကိုပေးထားရဲ့သူကပါလေဥပမာ n တခုခုပေါ့နော်ဘာလို့လဲဒီနားမှာအဲ medium တခုခုပေါ့ medium တခုခုရဲ့ refracting index of velocity ပေါ့ velocity ကိုပေးထားတယ်နော် e ကိုပေးထားတယ်ရှာခိုင်းတာ n ကိုရှာခိုင်းတယ်ပေါ့နော်အဲ့ဒါလေးကတော့ equation တုံးချလိုက်အောင်အဲ့တော့ဒါလေးကပါလေဆိုရင်ဟိုကနော်အချိန်ရတဲ့တွေဆက်တယ်နော်မရရဲ့လို့ထွက်လို့ရတယ်။ကျမ17နိုင်မှာတန်းရှင်ရောက်10နိုင်ခွဲကြကြလောက်တော့နားမယ်ပြီးတော့ပေါ့နော်။ The refracting index related to real and apparent depth နော်။အဲ refracting index ဆိုတဲ့ခေါလာက n တန်ဖိုးရယ် real depth နဲ့ apparent depth ဆိုတဲ့တန်ဖိုးရယ်ဆက်သွယ်ချက်ဒီလိုဒီမှာစဉ်းလေ့လာမှဖြစ်တယ်။အဲ real depth ဆိုတာဘာလဲ apparent depth ဆိုတာဘာလဲဆိုတော့လည်းသိဖို့လိုတယ်ပေါ့နော်။အဲ refracting index ကတော့အရှိမပြောပြတာအဲ့တော့ when object denser medium ကနေပြောမှာတဲ့ view from a less dense medium เนาะကျေတော့ဒီ medium optical density များတဲ့ medium ထဲမှာရှိနေတဲ့ဝတ္ထုပေါ့เนาะကျေတော့ optical density နည်းတဲ့ medium ဘက်ကနေကြည့်တဲ့အခါမှာတဲ့ view လောက်တဲ့အခါမှာ it seems ထင်ရတယ်ဗျာလေ to be nearer than it actual distance เนาะမူလရှိနေတဲ့တကယ်အမှန်စစ်ရှိနေတဲ့ distance အကွာအဝေးထက်ပိုပြီးတော့နီးနေတယ်လို့ထင်ရတယ်အဲ့လိုပဲတဲ့ကြောင်းပြန်ပြန်ပြီးတော့ object က less than medium ထဲမှာရှိမယ် view တဲ့လူက denser medium ထဲမှာရှိမယ်ဆိုရင်အဲ့ဒီ object ဒီကျေတော့เนาะဘယ်လိုထင်ရမှာလဲမူတကယ်အမှန်တကယ်ရှိနေတဲ့အကွာအဝေးထက်ပိုဝေးနေတယ်ဆိုတော့အမြင်မျိုးကိုကိုကမြင်ရမှာဖြစ်တယ်ပေါ့เนาะမြင်ရမှာဖြစ်တယ်တဲ့အဲ့တော့အဲ့ဒီသဘောတရားတွေကိုကျေတော့ဟောဒီကိုထင်ရတဲ့အကွာအဝေးနဲ့ accurate အကွာအဝေးเนาะအဲ့တော့ accurate အကွာအဝေးကိုကျေတော့ real depth လို့ခေါ်တယ်ထင်ရတဲ့အကွာအဝေးတွေเนาะထင်ရတဲ့အကွာအဝေးတွေတော့ကျေတော့ဘာလို့ပုံမှန်လဲ apparent depth ကိုဟုတ်ပြီเนาะထင်ရတဲ့အကွာအဝေးတွေကဲတော့ formula derivation เนาะ real depth နဲ့ apparent depth တဲ့ formula derivation ကိုကြည့်မယ်ဆိုရင်เนาะ denser medium မှာဝတ္ထုကရှိပြီးတော့เนาะကျေတော့ကြည့်မဲ့ကွာပုံမှန်ရှိမှာလဲ observer က less than medium ကလည်းကြည့်ဟော less than ကလည်းကြည့်မယ်အဲ့ဒါ Snell law ရ y and x เนาะ y and x ဆိုတာ nx ဆိုတာကျတော့ဒီမှာကြည့်မယ်ပုံလေးเนาะ nx ဆိုတာ less than medium เนาะ less than medium x က less than medium ဖြစ်တယ် y က denser medium ဖြစ်တယ် observer က less than medium ဘက်ကနေကြည့်မယ်ကြည့်တဲ့အချိန်ကျကျတော့ ray sign လေးကသူက object ကဒီဘက်မှာရှိတာ ray sign ကပြောင်းပြန်လာ
နော်ဒါလေးက object ရဲ့ဒီနေရာ object စီကနေ raise နိုင်တဲ့ကချက်ရဲ့မျက်လုံးထဲကိုလာမယ်ဒီ boundary လေးကိုဖြတ်ပြီးတော့အဲ့တော့ boundary လေးကိုဖြတ်ပြီးတော့လာရတဲ့နေရာမှာကျတော့ normally လာတာတစ်လိုင်းဆွဲတယ်ဒီလိုလေး angle လေးတစ်ခုစောင့်မျှော်မှလာတာကိုတစ်လိုင်းဆွဲတယ်အဲ့တော့ angle ရဲ့ incident angle ရဲ့ incident နဲ့တစ်ခုခုစောင့်မျှော်လာတော့ normal line လေးချောင်းရတော့ angle refraction လေးနဲ့နောက် reflected line လေးကိုဆွဲမယ်ဆွဲတော့ more dense ကနေ less dense နဲ့လာတော့ normal ကနေခွာပြီးတော့ရိုင်နေဆိုဒီဘက်ကလေးကိုနည်းနည်းရိုင်ထားတယ်အဲ့တော့ဒီ line လေးနှစ်ခုကကျတော့မျက်လုံးထဲကိုဝင်လာပြီးတော့မှမျက်လုံးထဲမှာဒီပစ္စည်းလေးကိုဗမာမြင်ရတာလေမြင်ရတဲ့နေရာကိုကျတော့ဘယ်လိုဆွဲရမှာလဲဝင်လာတဲ့ race line လေးထွက်လာတဲ့ race line လေးရဲ့နောက်ပြန် dotted line လေးနဲ့ဆွဲနော် dotted line လေးနဲ့ဆွဲလိုက်ပြီးတော့မှဒီလေလေ race line လေးနှစ် line စုံတဲ့နေရာပေါ့စုံတဲ့နေရာလေးကကျတော့မြင်နေရတဲ့ဟာလေ object ရဲ့တည်နေရာလေးဖြစ်တယ်ဒီအောက်ကနော်ဟို O လေးကတော့အမှန်စင်စစ် object ရှိနေတာဖြစ်တယ်အဲ့တော့ဒါလေးကိုကျတော့ဘာလို့ခေါ်လဲ apparent depth လို့ခေါ်တယ်ဒါလေးက real depth လို့ခေါ်တယ်ဟုတ်ပြီနော်ကြည့်ကြအောင်အဲ့တော့ဒီမှာတဲ့ y and x ကျတော့ y ဘက်ကနေ x ဘက်ကိုကျတော့အနည်းနည်းလေးလာမှာဆိုတော့ y ရှိရထား x ကိုနောက်ပါချပြီးရေးမယ်အဲ့တော့ sin i by sin r နည်းလို့ရနော်အဲ့တော့ sin i ဆိုတာတဲ့ဗာလဲ op နဲ့ oq နှစ်ခုကိုချိုးချထားတာဖြစ်တယ်ကြည့်လိုက်မယ်နော် sin i ဆိုတော့ဒီမှာကြည့်လိုက်မယ် sin i လေးကဒါကြီးကြီးဆက်ဆက်ပေါ့နော် sin i ဆိုတာဗာနဲ့ညီပါလေနော် sin i ဆိုတာနော်ဒီက op ဒါလေးက o o op ပေါ့နော် op ဆိုတာနော်ဒါလေးက op အဲ့တော့ဒီ sin i လေးကကျတော့ဒီက down ဖြတ်နေ parallel ray sin နဲ့တူပဲပေါ့နော်ဒီဘက်ကိုသွားတာကောင်းလဲထပ်ဆွဲနေမှာကောင်းနော်ကဲအဲ့တော့ဒီမှာကြည့်မယ်ဒါလေးက parallel ray sin နဲ့လေဒီ normal လေးနဲ့ဒီဘက်က normal line တိုင်းသွားရတယ်နော်ဒီမြင်းဖြောင်းတစ်ကြောင်ပန်လာပါလေမြင်းပြိုင်နှစ်ကြောင်မြင်းဖြောင်းတစ်ကြောင်ကဖြတ်တော့ဒါလေးက sin i ဒါလေးက sin အဲ့ sin i ကိုလိုချင်ဘာလို့မှလဲဘာလို့မှလဲ sin i ဆိုတော့မျက်နှာချင်းဆိုင်နာကိုတည်ပြီးတော့ဘာနဲ့စာမလဲ hypotenuse ဟုတ်တယ်ဓာတ်မှန်ကန်နာနဲ့စာမယ်အဲ့တော့တကယ်တမ်းကျတော့လေဒီဒါလေးကနည်းနည်းလေးစောင်းထားပေမဲ့ဒီ o ဂျူဆိုတဲ့အကွာဝေးလေးက op နဲ့အတူတူပဲနော်တကယ်တမ်းကျရင်နော်အဲ့တော့အဲ့တော့ဒီမှာဆိုင်းရဲ့ဆိုတော့ကျူပီပေါ့မျက်နှာချင်းဆိုင်လားကျူပီကျူပီကိုဘာနဲ့စာမှာလဲအိုကျူနဲ့စာမှာနော်ကျူပီကိုအိုကျူနဲ့စာမှာဖြစ်တယ်နောက်တစ်ခါကျတော့အောက်ကဆိုင်းအာဆိုင်းအာကိုကြည့်မယ်ဆိုင်းအာနော်ဆိုင်းအာကကျတော့ဒီမှာဒါလေးကအာဖြစ်တယ်အာဖြစ်တော့ဒါလေးကလိုက်ဖက်တောင်ပဲနော်လိုက်ဖက်တောင်လေးဒါလေးကဝိတမင်တက်တောင်နော်အဲလိုက်ဖက်တောင်ဆိုတော့ဒါလေးကဆိုင်းအာလေးကဒီမှာဖြစ်တယ်ဆိုင်းအာကိုလိုချင်တော့လဲဘာလို့မှာလဲကျူပီကိုပဲဘာနဲ့စာမှာလဲနော်ကျူပီကိုပဲအင်ဂျူနဲ့စာနော်ကျူပီကိုအင်ဂျူနဲ့စာနော်အဲ့တော့ဒါလေးကဆိုင်းအိုင်နဲ့ဆိုင်းအိုင်ရပါပြီဒါလေးကဝိသမတတောင်းနော်ဒါလေးကလိုက်ပတ်တာအဲ့တော့ကျေရဒီမှာဆိုင်းတော့တယ်မှာနော်ကျူပီနဲ့အိုဂျူနဲ့အချိုးချတာတာဗာတဲ့နေရာလဲဆိုရင်အင်ဂျူနဲ့နေတယ်နော်အင်ဂျူနဲ့နေတယ်အင်ဂျူတစ်ချက်ကြည့်မယ်နော်အင်ဂျူဆိုတော့ဒီဒေါက်တာလိုင်းလေးတစ်ချက်တော့တချက်နော်တချက်ပြောကလေးပြဆရာမပြောဒေါက်တာလိုင်းလေးရာအင်ဂျူလားတချက်ရှိဟုတ်တယ်ဟုတ်တယ်ဒေါက်တာလိုင်းလေးရာအင်ဂျူဖြစ်တယ်ဒေါက်တာလိုင်းလေးရာအင်ဂျူဖြစ်တယ်နောက်ခါကြတော့ဟိုကဗာလဲဒီကအပြားလိုင်းလေးရာဟိုကအပြည့်လိုင်းလေးရာအိုဂျူဖြစ်တယ်အိုဂျူဟုတ်တယ်အဲ့တော့ဒေါမန်ကန်နာ OP QP နဲ့ QP နဲ့ OQ နဲ့ OQ ကဘာလဲ QP ရဲ့ OQ ရဲ့က IQ နဲ့နော်ဟုတ်တယ်နော် QP ဘိုင်ဒါလေး QP ဆိုတာဒီကနော်ဒီအပြည့်နော် QP ဘိုင် OQ ဟာဘာနဲ့ညီရလဲ IQ နဲ့ညီတယ်နောက်တစ်ခါကျတော့QP ဘိုင် IQ ဆိုတာလဲ OQ နဲ့ညီนี่ตัวดาเลียอ่ะนี่ตัวดอกมังกรน่ะเนี่ยดาเลียอ่ะบาเลยโหบาเลยทัตตุญีตริกันนี่นี่ทัตตุญีตริกันนี่สอดอกมังกรน่ะอนาอโชเนี่ยตุล่ะตะเกรันจ้ะเนาะเออดิเบ็ดเนี่ยเนี่ยดอกมังกรน่ะเนี่ยดิเบ็ดก็อนาตะคู่อโชเนี่ยดิเบ็ดก็ดอกมังกรน่ะเนี่ยอนาตะคู่อโชเนี่ยสอดตุเลยสอดเนี่ยตัวไอ้โหลตัวมันอยู่ไล่ตาตุๆเว้ยเนาะเออแล้วตะคู่ก็จ้ะเนาะเนาะตะเช็ดสวยมั้ยเนาะပြောင်းပြန်ပြန်လည်းမြင်
ได้เนาะดาเลียต้องมาแกมาเลยเอ๊ะแกเออเดี๋ยวตะเช็ดจีบมาดีมาดาเลียบอกดาเลียกันเนาะเล่าจีไลมันจะจูปีเน่โอจูใช่ไอ้อปายแเกนาะนี่ดแหาละเลียดองดีนกี่ว่าดีนี่จูปดีองจูนี่ปอีะไเรจนเจรัวเลยนี่เออจูปีจูปีเจนเจรัวเราแบบเช่นเลยคนเนี้ยเนี่ยมาเนี่ยก็จำเนี่ยอ่าแล้วก็สไลด์ตัวไอจูบ้าเอาแต่แม่นอนเนาะชัวจีวิวมาเรเบสลงไหนจ้ะเออเขาบีเออดาเลียจะเช็คสบายไหมแต่เดี๋ยวมีอะไรไหมจ้ะเนาะเออชัว very close to be เออดาเลียเลยตะเกรงใจเชียวเลยปงเนี่ยสวยปงพอนี่เลยนะทีนี้กูว่าหัวนี่เลยแหละเพื่อนไหนเนี่ยเออเวจินเลยเวลอยากได้กูตัวว่ากูมีลงเนี่ยมันเนี่ยเนี่ยเนี่ยไซส์เลยบอกเนาะเออတကယ်လို့ကျူပီလေးကိုသူတို့ကအရန်နီးလိုက်လည်းရကျွန်တော်ကတ်လိုက်နော်တကယ်လို့များတဲ့ကျူပီလေးကအရန်နီးခဲ့မယ်ဆိုရင်ပေါ့နော်ကျူနဲ့ပီလေးကတဲ့အရန်နီးခဲ့မယ်ဆိုလို့ရှိရင်နော်အိုင်ကျူကိုအိုင်ပီအိုင်ကျူကိုအိုင်ပီလို့ယူလို့ရနော်အိုင်ကျူတန်ဖိုးကိုအိုင်ပီလို့ပဲယူလို့ရတယ်နောက်တစ်ခါအိုကျူတန်ဖိုးကိုလည်းအိုပီလို့ယူလို့ရပီနဲ့ကျူနဲ့တထက်တဲ့နေပါဖြစ်ပါပေါ့နော်အဲ့တော့အိုင်ကျူနေရာမှာအိုင်ပီလို့ယူလိုက်မယ်တဲ့အိုကျူနေရာမှာလည်းဘာလို့ယူလိုက်လဲ OP လို့ယူလိုက်မယ်เนาะအဲ့တော့ IQ နဲ့เนาะ IP နဲ့ကဘာလဲတူသွားမှာပေါ့ဒီဘက်ကိုကတ်လိုက်တော့လေတစ်ချက်တည်းကြာပါเนาะအဲ့တော့ OP ကလည်းဘာလဲတူသွားမှာလဲ OQ ကလည်း OP နဲ့တူသွားမှာเนาะ OP နဲ့တူသွားမှာဒီဘက်ကိုဆွဲကတ်လိုက်မယ်เนาะဒီဘက်ကိုနီးလာเนาะ Q နဲ့ P ကနီးလာတယ်မယ်ဆိုရင်အဲ့တော့ PO က reacted ဖြစ်တယ်เนาะခုနပြောပြီး OP လေးက reacted ဖြစ်တယ်နောက်တစ်ခါကျတော့ PI လေးကကြပါလေ apparent တက်ဖြစ်တယ်เนาะအဲဒီနဲ့ဒီကြပေါ့เนาะနောက်ပါဒီနဲ့ဒီကြ PI လေးက apparent တက်ဖြစ်တယ်အဲ react တက်ဆိုတာ object နဲ့ image နဲ့เนาะ object နဲ့ဒီ P နဲ့ကြားกว่าဝင်ကျတော့ react တက်ပေါ်ယူလို့ရေးเนาะနောက်တစ်ခါကျတော့ဒီ P ဆိုတာဒီ boundary ပေါ်မှာရှိနေတဲ့အမှတ်ကလေးပေါ့เนาะနောက်တစ်ခါဒီ image နဲ့ဒီ P ဆိုတဲ့ boundary ပေါ်မှာရှိနေတဲ့အမှတ်ကလေးနဲ့ကြားกว่าဝင်လေးက apparent တက်ဆိုရင်းဘာဖြစ်လို့လဲဒါလေးကဒီ boundary လေးဒီအပေါ်မှာရေဆိုလဲရေမျက်နှာလင်းလေးပေါ့အဲ့ရနေအ net ကလေးကိုကျတော့တိုင်းပါဦးတိုင်းတော့เนาะဒါ object distance နဲ့ image distance ပဲပေါ့အတူတူပဲအဲ့ဒါကြောင့်မို့ u နဲ့ v နဲ့ရေးတာအဲ့တော့ i ဆိုတာ incident angle ဖြစ်တယ် r ဆိုတာ re angle refraction ဖြစ်တယ်เนาะအဲ့တော့ဒီနေရာမှာ y and x က ib by ob ဖြစ်တယ်เนาะအဲ့တော့ ib နဲ့ ob ကိုကျူနေရာမှာစားတင်လိုက်စေเนาะ ib နဲ့ ob ဖြစ်တယ်နောက်တစ်ခါကျ reacted po ကကျူဖြစ်တယ် PI ကဘာဖြစ်လဲ V ဖြစ်တယ်ဆိုတော့ U နဲ့ V နဲ့ရေးလိုက်နော်အဲ့တော့ဒီမှာကြည့်မယ်ဒါလေးက Y and X ရဲ့တန်ဖိုး Y and X ရဲ့တန်ဖိုးအဲ့တော့ X and Y ဆိုတာဘာနဲ့ညီလဲ1 by Y and X နဲ့ညီဒါကျတော့အရှိမပုံသေးနေရှာခဲ့နော်အဲ့တော့ကျတော့ဘာလို့ရေးမလဲ X and Y လို့ Y and X ကိုပြောင်းကျင်တော့ဘာလို့မလဲနောက်က equation ကိုပြောင်းမြန်လိုက်နော်နောက်က equation ကိုပြောင်းမြန်လိုက်မယ်အဲ့တော့ X and Y equal to U by V ဖြစ်တယ်အဲ့တော့ u ဆိုတာ reacted ဖြစ်တယ် v ဆိုတာ apparent တက်ဖြစ်တယ်အဲ့တော့ကျေတော့ဒီမှာ object က median y မှာရှိပြီးတော့မှเนาะ observer က median x မှာရှိခဲ့မယ်ဆိုရင်အဲ့တော့ဒီက object data modense เนาะ modense မှာရှိတယ်အဲအင်းကြည့်တဲ့သူက less than ဆိုကြည့်တယ်เนาะအဲ့လိုမျိုးဆိုလို့ရှိရင်လည်းကျေတော့က reacted ကိုတည်ပြီးတော့မှ apparent depth နဲ့စားရမယ်သူရဲ့ refracting index ကိုလို့ကြည့်ဟုတ်ပြီเนาะအဲ့တော့ x and y equal to real depth ကိုဒီ apparent depth နဲ့စာဒါလေးက object က modense မှာရှိရเนาะဒါလေးတစ်ခုကိုမှတ်လိုက်ပေါ့เนาะ object ဘက်ကိုပဲမှတ်ရမယ်เนาะ object က modense မှာဖြစ်နေရင် real depth ကိုဒီရောက်မှာ apparent depth ကိုစာဟုတ်ပြီเนาะတကယ်လို့များ less than မှာရှိခဲ့မယ်ဆိုရင်ပေါ့เนาะပြောင်းပြန်ပြန်ကြည့်မယ်အဲတကယ်လို့များတဲ့အခုဒီမှာဝတ္ထုကเนาะ denser observer က denser medium နဲ့ပြောင်းလိုက်မယ်ဝတ္ထုကိုပဲထားလိုက်မယ် less dense medium နဲ့ထားလိုက်အဲ့ဒါဆိုရင်စနေလောရကျတော့တွက်လာသေးတယ်ဟောကပြောင်းပြန်ဖြစ်သွားပါတော့เนาะ x and y က ni by အစိုင်းရိုင်းပိုင်းစိုင်းရဖြစ်တယ်အဲ့တော့ခုနအတိုင်းပဲ i q by o q ရเนาะအဲ့တော့ဒီမှာ p is very close to q เนาะဒီကပြောင်းပြန် p နဲ့ q နဲ့ကျတော့ဒီကိုပဲဒီပဲနီးလိုက်မယ်ဆိုတော့ဒါအကုန်လုံးဒီအတိုင်းပဲရပါเนาะအဲ့တော့ဒီအတိုင်းရပါမယ်ရလာပြီးတော့ဒီမှာတော့ကြည့်เนาะဒီကပြောင်းပြန်ဖြစ်သွားပြီလေကြည့်ရှုတူပါเนาะကြည့်ရှုတူပြောင်းပြန်ဖြစ်သွားတော့ဆိုင်အိုင်ပိုင်းဆိုင်အားကအိုင်ဂျူနဲ့အိုဂျူနဲ့အကြံပြောင်းပြန်ပေါ့နော်ပြောင်းပြန်ဆိုတော့ဒီမှာ IP နဲ့ X and Y ဒီပိုင်းရမယ် IP နဲ့ OP ဖြစ်သွားမယ်အဲ့တော့ V ပိုင်း U ဖြစ်သွားတယ်နော် V ပိုင်း U ဖြစ်သွားတယ်အဲ့တော့ခြေရွက်ဒီတစ်ခါကတော့ X and Y ကိုပဲကိုကလိုချင်တော့ V ပိုင်း U အတိုင်းပဲယူနော်
ဒါတော့ x and y ကိုလိုချင်တာလေ x and y ကိုရေးချင်တာ n y ကိုရှာပေးချင်တာเนาะ n y ကိုရှာပေးချင်တာ n y ဒီဘာဖြစ်လဲ apparent တက်ကနေ real တက်ကိုရှာအဲ့တော့ဒါလေးကကြတော့ object ကဘယ်မှာရှိမှာလဲ less than medium မှာရှိတာเนาะအဲ့တော့ object တော့မဟုတ် image ဟောဗာလဲ observer နဲ့တခုကိုစဉ်းစားပါเนาะတခုကိုကြည့်လဲ observer က more than မှာရှိတာလား object observer က less than မှာရှိတာလားဆိုတာကိုစဉ်းစားရင်စဉ်းစားမစဉ်းစားရင် object ကိုစဉ်းစားတခုတည်းကိုစဉ်းစားဟိုကနှစ်ခုလုံးစဉ်းစားဟိုဘက်ဒီဘက် more နဲ့ less than ရောနေတယ်အဲ့တော့ object က less than မှာရှိတယ်ဆိုရင် apparent ကို real နဲ့စာเนาะရှာမှာ x and y နဲ့เนาะအတူတူပဲ x and y နဲ့တကယ်လို့ object က more than မှာရှိတယ်ဆိုရင် u ကိုဒီနဲ့စာ real ကို parent နဲ့စာသူကအဲ့လိုမျိုးအပြန်အလှန်သဘောတရားနော်အဲ့တော့ဒါတွေကရှာမဲ့အရှိက repeating index ကတော့ x and y ပဲနောက်ကဥစ္စာကပြောင်းပြန်နေတယ်နော်အဲ့လိုလေးကိုတစ်ခုမှတ်နော်အဲ့လိုလေးပါဒါတော့ဆယ်နာရီတော့ခွဲပါပြီအဲ့တော့ဒါကတော့ real depth ဆိုတာဗါလဲ parent depth ဆိုတာ definition ပေါ့ observer in median x ကနော် look at the median y median y မှာရှိနေတဲ့ဝတ္ထုကိုကြည့်မယ်နော်ကြည့်တဲ့အချိန်မှာတဲ့နော် median y ကနော် the perpendicular distance from the object no xy boundary no is called xy boundary ကနေပြီးတော့ဝတ္ထုရှိတဲ့နေရာတို့ဓာတ်မဲ့ကျတိုင်းထားတဲ့အကွာအဝေးကို real depth လို့ခေါ်တယ်နော်အဲ့တော့ observer က median x မှာပဲရှိမယ်ဝတ္ထုက median y မှာရှိမယ်ဒါပေမဲ့ perpendicular distance from the image no image စီတို့ no x and y boundary ကနေကြည့်တဲ့အကွာအဝေးကိုတော့ apparent depth လို့ခေါ်အဲ့တော့ဖြစ်စဉ်ကနှစ်ခုသောသောင်းကအတူတူပဲအဲ့တော့ apparent depth ဆိုတာ object ရှိတဲ့အကွာအဝေးကိုဘာတွေကနေတိုင်းတာ image apparent depth ဆိုတာကြတော့ image ရှိတဲ့နေရာကိုတိုင်းတာအဲ့တော့ real depth ဆိုတာ object ကိုတိုင်းတာ apparent image ကိုတိုင်းတာပေါ့ဒါလေးဒီပုံပဲ boundary ကနေတိုင်းတာနော်အဲ့တော့ဖြစ်စဉ်ကအတူတူပဲအဲ့ refracting index of median in which observer situated အဲ့တော့ဒီမှာတဲ့ observer ရဲ့တည်နေရာပေါ်မူတည်ပြီးရောတဲ့နော်အဲ့ဒီ median တစ်ခုရဲ့ refracting index ကိုပြောမယ်ဆိုရင်တဲ့ ratio of the apparent depth to the real depth အဲ့တော့ဒီမှာ observer ကိုကြည့်ပါတဲ့အဲ့တော့ခုန object ကိုမကြည့်ဘူး observer ကို map နော်တစ်ခုပဲ map observer ကနော်ဘယ်နေရာမှာရှိတယ်ပေါ့နော်အဲ့ဒါဆိုရင်ကြည့်လိုက်မယ် refracting index median အဲ့တော့ median နဲ့ which an observer is situated observer ရှိနေတော့ median ရဲ့ refracting index ကိုတွက်မယ်ဆိုရင်နော်အဲ့တော့အခု DV refracting index က observer ရှိနေတဲ့နေရာတော့မှာဥပမာ ny ဆိုရင် y median မှာ observer ကရှိမှာနော်အဲ့တော့အဲ့ဒါဆိုရင် ratio of apparent depth to real depth နော်အဲ့တော့ဘာလို့လဲ v ကို u နဲ့စာမယ်နော်ဒါလေးက ny ဖြစ်တယ်နော်အဲ့တော့တကယ်လို့ refracting index of the median of the object situated ဒါကြတော့ဝတ္ထုရှိတဲ့နေရာကိုရှာခြင်းလေဆိုရင်တဲ့အဲ့တော့ဝတ္ထုရှိတဲ့နေရာကအခု D ဖြစ်စင်မှာပဲကြည့်မယ်ဆိုရင် observer က ny မှာရှိရဆိုရင် nx ပေါ့နော် nx ကိုလိုချင်ရင်ဆိုရင်တော့ကျေတော့ဘာလို့မလဲ real depth ကိုပြတော့မှာ current depth နဲ့စာနော်အဲ့တော့ဒါလေးက ynx ပေါ့ဟုတ်လားဒါလေးက x and y ဒါမျိုးဖြစ်သွားတယ်နော်ဟုတ်ကဲ့တမျိုးလဲဆိုရင်တော့ x and y x and y ဆိုရင်ဒါတည်းက observer နေရာ less than more than ပြောင်းအောင်မှာမပြောင်းရင်ဘူးเนาะပြောင်းလို့မရပါနဲ့ကဲဟုတ်ပါဘူးအဲ့တော့အဲ့ဒါလေးကိုလည်းလည်းရှင်းမှတ်ပါဦးအဲ့တော့ဒါကပါတယ်ဒီနောက်ခုကြည့်လေးလည်းတစ်ချက်ကြည့်ရအောင်အားလည်းကြည့်တော့ကြည့်ရအောင် critical angle တွေကြည့်လေးပါအဲ့တော့ဒါလေးကြည့်နာမယ်ပြန်တော့ဆက်ပါမယ်ကြည့်ပါဒီချိန်တော့အချိန်ရနေလား15မိနစ်လောက်တော့ရမယ်ကြည့်ဆက်လိုက်ရအောင်နော်ဟုတ်ကဲ့ပါရှင်။ည15မိနစ်လောက်ဆက်လိုက်မယ်နော်။ကဲဟုတ်ပါဆက်မယ်ကျန်နေ။အဲ့တော့မနေ့အပြင်နောက်နေ့ကျရင်တော့7နာရီတိမှစပါမယ်နော်။အဲ့တော့နည်းနည်းလေးစောဝင်လို့။ရောက်တဲ့လူတွေလည်းစကြတော့။ဒါလေး lateral displacement ခုနကကျွန်တော်ပြောတယ်။အဲ့တော့ lateral displacement ဆိုတာကလည်းဝင်လာတဲ့လင်းတန်းလေးရဲ့သွားမဲ့ direction တဲ့တဲ့လေးကိုတဲ့တဲ့လေးကိုသူကနော်ဒီ ready ဖန်တုံးလေးခံလိုက်တဲ့အချိန်မှာဖန်တုံးနဲ့ကြတော့လင်းရိုင်ပြီးတော့သူကထွက်လာတဲ့ထွက်လင်းတန်းလေးနဲ့ဒီဖန်တုံးလေးမဖြတ်ဘဲနဲ့သွားမဲ့လင်းတန်းလေးရဲ့သွားမဲ့ direction လေးနှစ်ခုက
ဘေးလေးကိုနည်းနည်းလေးစောင်းရောမှာ parallel ဖြစ်သွားတာလေးကိုအဲ့ဒါဒီဘက်ကိုဘေးလေးကိုဟိုစားလေးတွေ့သွားတာပေါ့တွေ့ခဲ့သွားတာလေးကို lateral displacement မဲ့ဘလောက်ထွက်သွားတွေ့ပြီးမှထွက်လာတယ်လေဆိုတာမျိုးတွေ့တာပါအဲ့ဒါ lateral displacement လို့ခေါ်တယ်အဲ့တော့ဒီမှာဒီ glass lab က parallel plate เนาะ parallel side လေးနှစ်ခုတဲ့အရင်တန်းလေးကဖြတ်လာတဲ့အခါမှာခြေတော့เนาะ O ဆိုတဲ့အမှတ်ကိုအမှတ်မှာကြည့်မယ်ဆိုရင်တဲ့ C' ကွဲတူက I minus R ဖြစ်တယ်နော်အဲဒီမှာ O ဆိုတဲ့အမှတ်ဆိုဒီအမှတ်ကလေးကိုပြောတာဒီအမှတ်မှာကြည့်မယ်ဆိုရင်ခြေကဒီမှာ angle incident angle reflection အဲ့တော့ဒါတွေကတီတာတောင်းလေးကပဲရတယ်ဒီ incident rays လေးတဲ့တဲ့သွားတဲ့လမ်းကြောင်းလေးရယ်ဒီရိုင်လင်းတန်းလေးရိုင်သွားတဲ့နှစ်ခုရဲ့ကြားတောင်းလေးကိုတီတာလို့သတ်မှတ်တယ်အဲ့တီတာလေးကိုလိုချင်ခြေကဘာရမှာလဲအားလဲ I နဲ့ကနေပြီးရောတဲ့ဘာကိုနှုတ်ရမှာလဲ R ကိုနှုတ်ရမှာဖြစ်တယ်အဲ့တော့ဒါလေးကထိတ်ဆိုင်တောင်းလေးဒါလေးကထိတ်ဆိုင်တောင်းဖြစ်တယ်အဲဒီကနေဒီတိအစအဆုံးကအိုင်ဖြစ်တယ်နော်ဒါလေးကအိုင်ဆုံးလေးထိတ်ဆိုင်တောင်းလေးကတူတာဟုတ်နော်အဲတော့အိုင်နဲ့ကနေအာကိုနှုတ်လဲသူ့လိုချင်တဲ့ဒီတိရာတောင်းလေးကိုရဟုတ်ပြီနော်အဲတိရာတောင်းလေးကိုရမှာဖြစ်တယ်ပြေနော်အဲတော့ဒေါမန်တရိကန် OPR ကိုကြည့်မယ်တဲ့အခုပုံလေးမှာ O ရယ် P ရယ် R ရယ်ဒီပုံလေးကိုကြည့်မယ်ဒီတရိကန်လေးပေါ့တိရာတောင်းလေးရရှိတဲ့တရိကန်လေးကိုကြည့်မယ်ဆိုရင်တဲ့နော်ဒေါမန်တရိကန်လေးကိုကြည့်မယ်ဆိုရင်ဆိုင်တီရာနော်တီရာကိုဆိုင်ရုံပဲဆို PR ကိုဘာနဲ့စာမှာလဲ OP နဲ့စာမှာဖြစ်တယ်နော်ဒီဟာလေးကို OP နဲ့စာမှာဖြစ်တယ်ဆိုင်တီရာဆိုမျက်နှာချင်းဆိုင်နာကိုဒီထောက်မှန်ငန်းနာနဲ့စာနော်အဲ့တော့တီရာနေရာမှာ I minus R ကိုထည့်လိုက်တယ် PR ဆိုတာကျတော့ဘာနဲ့နေလဲ D လို့ထားလိုက်တယ်နော် PR ကို D လို့ထားလိုက်တော့ဒီမှာ D လို့နေမှာဖြစ်တယ်အဲ့တော့ D ဘိုင် OP ဖြစ်တယ်အဲ့တော့ D ကိုလိုချင်တော့ OP ကို sin I minus R နဲ့တော့ရအောင်နော်ဒါလေး D ရအောင်အဲ့တော့က OPT ကိုကြည့်မယ်ဒီဘက်တော့နော်ဒီတရိကံမျိုးကြည့်နော်ဒီတရိကံကြီးမှာဆိုလို့ရှိရင်နဲ့ OPT မှာ cos r ဒီခါကျဒီတရိကံကြီးရဲ့ထောင်လေးက r သေးလေးပဲဒီမှာနော်အဲ့တော့ cos r လို့ကျင်တော့နီးစပ်နာကိုတည်ပြီးတော့ထောက်မှန်ငန်းနာနဲ့စာမယ်အဲ့တော့ OT ကိုတည်ပြီးတော့ဗာနဲ့စာမယ် OP နဲ့စာနော်အဲ့တော့ OT ကိုတည်ပြီး OP နဲ့စာ OT ကို T လို့ထားရတယ်ဒီမှာဒါပြီးတော့လေဒါလေးကဆက်လက်လေးရဲ့အထုလေးနော်အထုဆိုတာလေဒီဟိုဟိုဘက်ဟိုဘက်ဘောင်ဒရီနှစ်ခုရဲ့ကြားကွာဝင်ပေါ့ thickness လို့ခေါ်နော်ဘောင်ဒရီတစ်ခုနှစ်ခုရဲ့ကြားကွာဝင်လေးကတည်သေးနေကြတယ်အဲ့တော့ OT နေရာမှာတည်သေးလေးထားလိုက်မယ် OP က OP ပဲအဲ့တော့ OP DOP တန်ဖို့အတွက်ပြင်ချက် OP ကဘာနဲ့ညီလဲ D by cos r နဲ့ဟုတ်ပြီနော် D by ဟိုဘက်ဒီဘက်ပို့လိုက်တော့ D by cos r နဲ့ညီတယ်အဲ့တော့ဒီမှာရှိနေတဲ့ OP နေရာလေးမှာ D by cos r လာပြီးစားသွင်းလိုက်တော့ D by cos r ရဲ့ sin i minus r ဆိုတော့ C sin i net minus r by cos r ဆိုပြီးရတယ်။ဒါလေးက lateral displacement ရှာတဲ့ပုံလေးနည်းနည်းရအောင်เนาะ။အဲတော့ lateral displacement ကိုရှာရင် incident angle ဒါလေးက refracted angle ဒါလေးက t ဆိုတာ slab လေးရဲ့ thickness ကိုပြောတာဖြစ်တယ်။နောက်တစ်ခါကျ cos ဒါလေးကဘာလဲ refracted angle ပေါ့။အဲတော့ဒါသက်ဆိုင်ရာတန်ဖိုးတွေရှာရင်ဆိုလို့ရှိရင်ဒီလေးကိုရှာလို့ရ lateral displacement ဟုတ်ပြီเนาะ။အဲတော့ဒါလေးကတော့ simple တစ်ပိုင်း။အဲတော့ဒါက lateral displacement ရှာနေပါအဲ့တော့ review ကဗာမေးတာ။ review ကတော့ခုနကဗာလဲ object o က median y မှာရှိရင် observer က a မှာရှိရင်ဒီဟာကိုပုံသဏ္ဍာန်လေးကိုတက်တယ်ပြခိုင်းတယ်။ဒါလေးကအရှိမခုနကတွက်တဲ့အတိုင်းလေးရေးပေးလိုက်အောင်ပဲ။အစားအဆုံးပြန်တွက်ရမယ်။ပုံလေးနဲ့တော့ပါပေါ့နော်။နောက်တစ်ခါကျ example 7.7 က refracting index of liquid နော် 1.3 nL ပေါ့ 1.32 ဖြစ်တယ် glass and g က 1.5 ဖြစ်တယ်နော်။ဒါက rays of angle incident เนาะ 30 degree อ่ะ sorry เนาะ 30 degree เนี่ยตัวน่ะย้ายတယ်အဲ့တော့ liquid to glass တဲ့เนาะ glass liquid ကနေ glass ထဲကိုย้ายเนาะအဲ့တော့ angle represent အောင်ရှာခိုင်းတယ်ဆိုတော့ကျွန်တော်ဒါလေးอ่ะစနေလောတုံးပြီးရှာလိုက်အောင်ပဲပေါ့เนาะဒီလေးရပါမယ်ကဲဟုတ်ပါဘူးကဲတော့ဒါလေးอ่ะဟောပါနေထားတယ်เนาะ drop of ink မြင်ဆက်ကလေး bottom of the glass လက် glass ရောက်မှမြင်ဆက်လေးချတာဥပမာမြင်ဆက်လေးချချပြီးတော့မှဆက်ဆက်ရွက်လေးပေါ်တော့ဖန်ခွက်လေးတော့တခုခုပေါ့နော်အောက်ခြေကျန်းကလေးပေါ့မြင်ဆက်လေးချရင်အပေါ်မှာ glass လက်လေးကိုတင်လိုက်တင်လိုက်တော့ပြီးရင်အပေါ်ကနေကြည့်မယ်အဲ့ဒီမြင်ဆက်လေးနော်မြင်ဆက်လေးကိုအပေါ်ကနေကြည့်မယ် thickness ကနော် thickness ကဘယ်လောက်လဲ glass လက်ကဆို6 cm ရှိနေစား T ကိုပေးကြနော် spot က2 cm above the button bottom ဆိုတော့ဒါလေးကအောက်ခြေကနေ2 cm အကွာဝေးမှာတဲ့မြင့်ကျက်နေတယ်လို့မြင်ရတယ်ဆိုတော့သူကဒါလေးကဘာကိုပေးချင်တာလဲဆိုရင်အဲဟိုဟာကိုပေးချင်တာ V ကိုပေးချင်တာပေါ့နော် V ကိုပေးချင်တာအတိုင်းပဲ V ကိုတိုက်ရိုက်မပေးတာ
သူက VV reactive view တဲ့ကနေတောင်းတော့မှာလေ reactive view ဒါမှမဟုတ် thickness နော် thickness တီတဲ့ကနေတောင်းမယ်နှောက်ရမှာလေဟိုအောင်နှောက်ရမှာဖြစ်တယ်သူ့ကိုနှောက်ရမှာဖြစ်တယ်နော်အဲ့တော့ဒါလေးက U ပေးတယ် B ပေးတယ်အဲ့တော့ U ကတော့ thickness T ကဘာနဲ့အတူတူပဲလဲဆိုတော့ U နဲ့အတူတူပဲပေါ့နော် thickness T ဆိုတာ U နဲ့အတူတူပဲနော်အဲ့တော့ above the bottom နဲ့ now when you from the above နော်အပေါ်တဲ့တဲ့ကြည့်တဲ့ဆိုနော် finally refracting index of glass n လို့မင်းနဲ့ ng လို့မင်းနော် ng ကဘယ်လောက်လဲနော်အဲ့တော့ကျေတော့ဒီမှာနော်ဟောလေသူကအောက်ခြေမှာမင်ဆက်လေးကိုချိုက်မင်ဆက်လေးကိုချိုက်ပွားနေ glass လေးနေရာပြလိုက်တယ်အဲ့ကျတော့ reactive နဲ့ apparent တက်က reactive ဆိုတာဒီဟာတကယ်အမှန်စင်စစ်ဒီမင်ဆက်လေးရှိနေတဲ့နေရာဆိုတော့ဒီ glass လေးရဲ့အထူး thickness လေးကထားပေးရလေ thickness လေးပြီးသူရဲ့ reactive နော်နောက်တစ်ခါ apparent depth ကကြာဆိုတာအောက်ခြေကနေအပေါ်ကို2စင်တီမီတာမြင့်တက်နေအောင်တွေ့ရတယ်လို့သူကပြောတော့ဒီအောက်ခြေကနေအပေါ်ကို2စင်တီမီတာမြင့်နေတာအဲ့တော့ apparent depth ကိုလိုချင်တော့ဘာလို့အမှန် real depth ကနေပြောမှာ2စင်တီမီတာကိုနှုတ်ဒါမှမဟုတ်ရင်တီတဲ့ကနေ2စင်တီမီတာကိုနှုတ်ပေါ့အတူတူပဲဟုတ်ပြီနော်အဲ့တော့တီတန်ဘိုးက6ဆိုတော့2ကိုလိုက်တော့4စင်တီမီတာအဲ့တော့ u ကိုတီတယ် v ကိုတီတယ်ဆိုတော့ဘာကိုတက်လို့ရလဲ refracting index ကိုတက်လို့ရနော် ng ကိုတက်လို့ရကြရမလားအဲ့တော့ဒါလေးကိုလည်းသတိထားမယ်နော်ခုနပြောတဲ့အတိုင်းပုံနေမှာလေ ng က real by parent လား parent by real လဲဆိုတာပဲဒါလည်းသတိထားရကြည့်မယ်ပေါ့အောက်ဇာပါကဘယ်နာမှာရှိလဲဆိုကြရမယ်နော်ဒါလေးပြန်ပြီးတော့ဆေးကြရအောင်အဲ့တော့ exercise တွေကလည်းဒါတွေပဲတွေ့တာဆိုမပြောတော့ဒီကြတာလေခုနပုံနေရတဲ့အစားအသောက်မျိုးတွေ့တာပဲအဲ့ theory လေးကိုပဲသွားကြည့်တစ်ချက်နော်အဲ critical angle and total internal reflection ဆိုတာပါလေပေါ့နော်အဲ့တော့ကျေတော့အရင်းပြန်ခြင်းဆိုတာဟာပြုလုပ်တဲ့နေရာမှာကျေတော့ transparent material ကိုအရင်းကကျတဲ့ခြင်းခုနအရှိမှန်ကပြောတာလေ reflected လည်းဖြစ်တယ် refracted လည်းဖြစ်တယ်နော်အဲ့ refracted များများဖြစ်တယ် reflected က partially နော်နည်းနည်းပါးပါးဖြစ်တယ်အဲ့တော့နမူနာလေးလည်းဟိုဗီဒီယိုပိုင်းထဲမှာပါတယ်လေနော်ဒီလင်းကရန်ယုံနေမဟုတ်ပြန်တဲ့ဘက်မှာလည်းသူကရှိတယ်နော်အဲ when light passes from a medium of more optically dense နော်အဲ့တော့ဒီ more optically dense medium ကနေတဲ့နော်ဘို့နော်ဒီ less medium နဲ့ကိုဖြတ် less medium နဲ့ more optically dense medium နဲ့ကိုဖြတ်တဲ့အချိန်ကျရင် reflection က refraction ကဘယ် incident angle အတွက်မျိုးဆိုဖြစ်တယ်အဲ့သူကပြောချင်တာကဒီဘက်က less ပေါ့နော်ဒီဘက်က less ဒီဘက်က more နော်အဲ့လိုမျိုးဆိုရင်တဲ့ဒီ normal အတိုင်းသွားရင် normal အတိုင်းသွားမယ် ray incident angle အတွက်မဆိုเนาะဒါသမျှ ray line အတိုင်းအတွက် refraction ရောเนาะ refraction ရော reflection ရောနှစ်မျိုးလုံးဖြစ်တယ်ဟိုအဲ့ဒါကိုပြောတာဒါလေးကအားလုံးအတွက်ဖြစ်တာဖြစ်တယ်เนาะတကယ်လို့များတဲ့ when light passes from the medium of less to less dense less optically dense medium เนาะ more ကနေရော less ကိုလာမယ်ဆိုရင်เนาะဒါဒီဘက်က more medium က moreနော်ဒီဘက်က less နော် more ကနေ less တဲ့ကိုကြောင်းမြန်ပြန်သွားမယ်ဆိုရင်တော့နော် more to ဒီတကားကပါလဲ less ပေါ့နော် more to less ကိုတဲ့ကြောင်းမြန်ပြန်သွားမယ်ဆိုရင်တော့တဲ့နော်အဲ့တော့ right lane တန်းတိုင်းအတွက်နော်သူကဒီပြန် lane တန်းကရှိမှာမဟုတ်ဘူးနော် right lane တန်းကဘယ်နေရာမှာလဲဆိုတော့တချို့သော right lane တန်းအတွက် right lane တန်းနေရှိတော့ညာလဲတဲ့နော်သူကဘာဖြစ်မှာလဲ oh sorry ဆွဲရပုံမှာပါနော်သူကကြဘလို့ဖြစ်မှာလဲမိုးတူလက်ဆိုတော့ကျေတော့ဒါသူက normal ကနေခွာရိုင်းပါလေ normal ကနေခွာရိုင်းပါเนาะအဲ့လိုမျိုးပုံမှန်လာနေတဲ့လမ်းကြောင်းလေးကနေ normal ကနေခွာခွာရရိုင်းရိုင်းနဲ့နောက်ဆုံးရိုင်းနေနေလေးတွေကဘယ်လိုရောက်လဲဒီ boundary နဲ့တဲ့တဲ့ကိုရောက်เนาะခွာရင်ခွာရင်နဲ့ boundary နဲ့တချို့သော angle အတွက်က boundary နဲ့တဲ့တဲ့ကိုရောက်အဲ့တော့ဒီပုံလေးကဒီမှာเนาะအဲ့တော့ဒီ more less to more သွားတဲ့เนาะ incident ဖြစ်တဲ့ angle တွေအတွက်ကတော့နှစ်ခုလုံးကထောင်တိုင်းအတွက်ရှိမယ်ဒါပေမဲ့ more to less ပေါ့နော် incident angle လေးက more to less လာပြီဆိုရင်တော့တဲ့ refraction will occur only for some angles of incident incident angle တချို့အတွက်ဒါလည်းရင်းတဲ့ refraction ဖြစ်ပြီးတော့နော် reflection will occur all angle of incident နော် angle of incident အားလုံးအတွက်ကတော့ reflection ဖြစ်မှာအများကြီးနော်အဲ့တော့အဲ့ဒါကဘာဖြစ်လို့ reflection ဖြစ်လဲဆိုရင်ခန္ဓာက optical density များရာနေနည်းရာကိုသွားတော့သူက normal ကနေခွာပြီးတော့ရိုင်းနေရိုင်းရင်းရိုင်းရင်းနဲ့ဒီရိုက်တောင်းကကြီးလာလေ normal ကခွာလေ
ရိုက်တောင်းကကြီးတာလေနော်မရခွာလေခွိုင်းခွိုင်းနဲ့ခွာလာတဲ့တောင်လေရိုင်တောင်လေရတာရိုင်လင်းတဲ့လေဘာဖြစ်လာလဲနောက်ဆုံးမော်ဒီဘောင်ဒရီတဲ့တဲ့ကိုသူကဖြတ်သွားနော်အော်ဘောင်ဒရီကိုဖြတ်သွားပြီးရင်အဲ့ဒီဘောင်ဒရီထက်နော်ကြီးတဲ့ရိုင်လင်းနဲ့ဆက်ရိုင်သူကဒီဘက်ကိုမဝင်တော့ဘူးသူကနော်ရိုင်လင်းတဲ့ကဘဲကိုပြန်သွားခဲ့မှာလေမူလလာရာမီဒီယံတဲ့ကိုပြန်ကိုဝင်သွားမှာဖြစ်တယ်နော်အဲ့တော့ဒီမှာဆိုရင်ပထမပုံလေးကပြထားတယ်နော်မယ်တိုင်း0 angle နဲ့ရိုက်တဲ့အချိန်တည်းတဲ့ပြန်ထွက်သွားတယ်နောက်တစ်ခါ angle သေးသေးလေးတစ်ခုနဲ့ရိုက်တဲ့အချိန်တည်းသူကရိုင်လင်းတန်းကိုပြန်လင်းတန်းကိုရှိကဲဟုတ်ပြီအဲ့ဒါနဲ့တိုးတိုးလာရင်လည်းနောက်ထပ် angle တစ်ခုကိုရောက်တဲ့အချိန်မှာတော့နော်သူ့ရဲ့ angle က reflection ကဘာတန်မိုးဖြစ်သွားလဲ90 degree refraction နော်90 degree ဖြစ်ဂျိုင်သွားပြီအဲ့ဒါဆိုရင်သူကရိုင်လင်းတန်းလေးကဘယ်မှာပေါ်မှာလဲ boundary တဲ့ထဲမှာပေါ်အဲ့ဒီအချိန်မှာရှိနေသော angle ရော incident လေးကိုကျွန်တော်ကဘာလို့ခေါ်လဲဆိုရင် critical angle လို့ခေါ်နော်angle ရော incident လေးကဘယ်အချိန်မှာ critical angle လို့ခေါ်ရမှာလဲဆိုရင်ရိုင်လင်းတန်းလေးကနော်ရိုက်တောင်းရိုင်တောင်းကိုပေါ့နော်ရိုင်တောင်းကို90 degree ဖြစ်စေသောရိုက်တောင်းကိုတဲ့ကျွန်တော်ကဘာလို့ခေါ်လဲ critical angle လို့ခေါ်နော်အဲ့တော့ critical angle နဲ့ရိုက်လိုက်ပြီဆိုလို့ရှိရင်ရိုင်လင်းတန်းလေးကဘယ်လိုသွားမှာလဲ boundary တစ်လျှောက်မှာထွက်သွားမှာဖြစ်တယ်။ကဲအဲ့ဒီ critical angle ထက်ကြီးသောရိုက်တောင်းတစ်ခုနဲ့ရိုက်ခဲ့မယ်ဆိုရင်တော့ I'm Brian က critical angle ထက်ဘာဖြစ်လဲကြီးတယ်နော် I'm Brian greater than IC နော် critical angle ထက်ကြီးတဲ့တောင်းနဲ့ရိုက်လိုက်ပြီဆိုရင်တော့အဲ့ဒီအလင်းတန်းလေးကခုနကတောင် boundary ပေါ်ရောက်နေရလေ normal ကနေထက်ခွာလိုက်တော့သူက boundary ပေါ်မှာလည်းမရှိတော့ဘဲနဲ့ဘယ်လိုရိုက်ဘယ်လိုဘယ်လိုသွားရမှာလဲမူလလာရမီဒီယံနဲ့ဟိုပဲအလင်းပြန်သွားမှဖြစ်တယ်။တစ်ဖက်ကမီဒီယံနဲ့ဟိုတော့မဝင်တော့နော်။တစ်ဖက်ကမီဒီယံနဲ့လုံးဝမဝင်တော့ဘူး။အဲ့တော့ရိုင်လင်းတန်းမရှိတော့မရှိတော့ဘဲနဲ့ပါဖြစ်လေ။မူလလာရမီဒီယံဘက်တော့အပြည့်အဝအလင်းပြန်ခြင်းပဲဖြစ်ပေါ်သွားမှဖြစ်တယ်။အဲ့လိုမျိုးဖြစ်တဲ့အချိန်မှာ angle ရော incident နဲ့ angle reflection ကတူပြီးတော့မှအပြည့်အဝအလင်းပြန်သွားမှဖြစ်လို့ဒီလိုမျိုးမူလလာယာမီတစ်ဖက်ကမီဒီယံဘက်ကိုမဝင်ဘဲနဲ့မူလလာယာမီဒီယံဘက်တို့ပဲအလင်းပြန်သွားခြင်းအပြည့်အဝအလင်းပြန်သွားခြင်းကို total internal reflection လို့ခေါ်တယ်total internal reflection နော်အဲ့တော့ critical angle ဆိုတာဘယ်ဟာကိုခေါ်တာလဲရိုက်လင်းရိုက်တောင်းသည်ရိုင်တောင်းကိုရိုင်တောင်း90 degree ကိုဖြစ်ပေါ်စေသောရိုက်တောင်းကိုကျွန်တော်ကဘာလို့ခေါ်လဲ critical angle လို့ခေါ်တယ်အဲ့တော့ critical angle ထက်ကြီးသောရိုက်တောင်းနဲ့ရိုက်တဲ့အလင်းတန်းသည်တစ်ဖက်မီဒီယံထဲကိုမဝင်ဘဲနဲ့မူလလာယာမီဒီယံဘက်သို့အပြည့်အဝအလင်းပြန်သွားမှာဖြစ်တယ်အဲ့လိုဖြစ်စဉ်ကိုကျွန်တော်ကဘာလို့ခေါ်လဲ total internal reflection လို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့ total internal reflection တို့ critical angle တို့ကဘယ်အချိန်မှာကြည့်ရမှာလဲအလင်းတန်းသည် mode medium မော mode dense medium နဲ့ကနေ less dense medium နဲ့ကိုအလင်းရိုက်တဲ့အချိန်ကြာလို့ရှိရင်အဲ့ဒီဖြစ်စဉ်တစ်ခုဖြစ်တယ်နော် less ကနေ mode ဆိုရင်မဖြစ်ဘူး less ကနေ mode မှာဆိုရင်မဖြစ်ဘူး mode to less မှာပဲဖြစ်တယ်ဟုတ်ပါဟုတ်ပြီနော် mode to less မှာပဲဖြစ်တယ်အဲ့တော့ mode to less မှာဆိုရင်ရိုက်တဲ့မြရိုက်ရင်တန်းတိုင်းကအကုန်လုံးအလင်းရိုက်မျိုးတစ်ဖက်မီရယ်နဲ့ဝင်တာမဟုတ်ဘူးသူ့မှာထူးခြားချက်တွေရှိတယ်အဲ့ဒီထူးခြားချက်နှစ်ချက်ကဘာလဲဆိုရင် critical angle နဲ့เนาะ total internal reflection နဲ့เนาะအဲ့ critical angle ဆိုတာဘယ်အချိန်မှာခေါ်မှာလဲရိုင်တောင်း90 degree ကိုဖြစ်ပေါ်စေသောရိုက်တောင်းကို critical angle IC လို့ပြောင်းခေါ်တာเนาะအဲ့တော့နောက်တစ်ခါကျတော့ဒီ critical angle IC ထက်ကြီးသောတောင်းနဲ့เนาะကြီးသောရိုက်တောင်းနဲ့ရိုက်ခဲ့လို့ရှိရင်ဒီမီဒီယံတစ်ခုမှာတစ်ဖက်မီဒီယံကိုအလင်းတန်းကဝင်သွားမှာမဟုတ်ဘဲနဲ့မူလလာရမီဒီယံဘက်တို့ပဲအလင်းပြောင်းခြင်းဖြစ်ပေါ်လာမယ်အဲ့လိုဖြစ်စဉ်ကို total internal reflection လို့ခေါ်တယ်ညမလားညမနော်အဲ့ဒါလေးညအဲ့ဒီ theory လေးနှစ်မျိုးမှတ်ရမယ်အဲ့တော့ data mode dense နဲ့ less dense မှာထူးခြားချက်နော်အဲ့ figure မှာက object O က medium Y နဲ့ကိုသွားတော့ greater refractive index than medium H ကိုဖြတ်မယ်တဲ့နော်တက်တဲ့အချိန်မှာ refraction R က greater than angular incident ဖြစ်မယ်နော်ဒါလို့လဲ normal ကနေခွာရိုင်တာ哦နော်အဲ့တော့ R က I ထက်ကြီးမယ်နော် R greater than I ဖြစ်မယ်အဲ့တော့ R က greater than I ဖြစ်ရင်ဖြစ်ရင်လည်းဘယ်လိုဖြစ်လာမလဲ angular refraction ကတဖြည်းဖြည်းနဲ့တိုးလာနော် angular incident ကိုတိုးရင်တိုးရင်လည်း angular refraction နဲ့တိုးတိုးလာရောနောက်ဆုံး
စာတိန်အန်ဂယ်ရ်အင်ဆီဒန့်တစ်ခုမှာတဲ့သူကအန်ဂယ်ရ်ရီဖရက်ရှင်က90ဒီဂရီကိုပေးလိုက်နိုင်တယ်အဲ့ဒါကဘာဖြစ်တာလဲ refracted rays က lines on the boundary plate เนาะ boundary ပေါ်မှာရှိနေတယ်တဲ့ between two medium medium တွေက boundary ပေါ်မှာရှိနေတယ်လို့ယူဆတာပြောတာဖြစ်တယ်အဲ့တော့အဲ့ဒီ angle of incident corresponding to the angle of refraction 90 degree angle of refraction 90 degree ကိုပေးတော့ angle of incident ကိုကျွန်တော်ကဘာလို့ခေါ်လိုက်လဲ critical angle လို့ခေါ်လိုက်ပြီးတော့သူ့ကို IC လို့သင်ရတာလေးပြောင်းလိုက်ဟုတ်ပြီနော်အဲ့တော့ when the angle of incident greater than critical angle အဲ့တော့ angle of incident က critical angle ထက်ကြီးပြီးတော့ထပ်ပြောင်းမယ်ဆိုရင်နော် light ray does not enter median x at all နော်ဒီ media age ကို light ray တွေကဖြတ်မှာမဟုတ်တော့ဘူး။သူက back လေကိုပြောမှလည်း reflected back into media wire မူလလာရ media wire နဲ့ပဲပြန်ပြီးတော့အလင်းပြန်သွားမှာဖြစ်တယ်။အဲ့လိုဖြစ်စဉ်လေးကိုကျွန်တော်ကဘာလို့ခေါ်မှာလဲ total internal reflection. The light is when medium does not enter optically less than medium. Medium တစ်ခုထဲမှာရှိနေတဲ့အလင်းတန်းကသူ့ထက်နော် optical density နည်းသော medium ထဲကိုမဝင်ရောက်ခဲ့ဘူးဆိုရင်တဲ့နော် and ဝင်ရောက်ခဲ့ပဲနဲ့ reflected back အလင်းပြန်သွားမယ် into the first medium အဲ့ဒီမူလလာရ medium လဲတော့အလင်းပြန်သွားတော့ for angular incident နော် angular incident greater than ဘာနဲ့ရိုက်မှာလဲ critical angle ထက်ကြီးသော angle incident နေနဲ့လာတဲ့အလင်းတန်းနေပြီးမူလလာနောက်ထပ်နော် median optically less than median လဲမဝင်သွားပဲနဲ့မူလလာရ median လဲတော့ပဲအလင်းပြန်လာခဲ့မယ်ဆိုလို့ရှိရင်ဒီလိုဖြစ်စဉ်မျိုးကိုတဲ့ total internal reflection လို့ခေါ်တယ်ဟုတ်ပြီနော်အဲ့ဒါလေးက total internal reflection နဲ့ critical angle နဲ့ဆိုလို့ရနော် define လေးပါအဲ့ဒါကိုဆိုချက်အဲ့တော့ critical angle နဲ့ refraction index ဆက်သွယ်ချက်လေးကိုကျွန်တော်ဘယ်လိုစဉ်းစားမလဲဆိုရင်နဲ့နော်y and x ကနော် angle incident ကကျတော့ y မှာရှိမယ် y က n y က greater than ဘာဖြစ်လဲ n x ဖြစ်မယ်အဲ့ဒါဆိုရင်ကျတော့ snail law ရ y and x equal to sin by sin အားလုံးတွေ့မယ်အဲ့တော့ x and y ကိုပြန်တွက်ခြင်း1 by y and x ဖြစ်တယ်အဲ့ sin i နဲ့ sin အားပြောင်းပြန်တယ်အဲ့တော့ဒီညမှာ i c နဲ့ i ဟာ i c နဲ့ညီခဲ့မယ်ဆိုရင် i equal to 90ဖြစ်နော်အဲ့တော့ i equal to i c လို့ဒါတော့ iအာညာမှာ90ဒီဂရီကိုစားတင်လိုက်မယ် sin 90ကိုကြည့်လိုက်တော့1ရမယ်အဲ့တော့1 by sin 90ဖြစ်တယ်အဲ့တော့ကျေရွာ critical angle နဲ့ refracting index ဆက်သွယ်ချက်ကိုကြည့်လိုက်တဲ့အချိန်မှာ ny equal to 1 by sin 90ဆိုတဲ့ပုံစံလေးလေးရတယ်နော်အဲ့တော့ median y ရဲ့ refracting index ဒီအဲ့ဒီသူ့ရဲ့နော် ic ဆိုတဲ့ critical angle နဲ့ကျေရွာပါလဲ sin ယူထားတယ်နဲ့ကြောင်းမြန်ကျုံကြတယ်ဒါဒီ equation လေးရလာတယ်အဲ့ဒါ refracting index နဲ့အဲ့ဒီ median နဲ့မှရှိနေတဲ့ critical angle နဲ့ဆက်တွဲချက်နော် refracting index of a median in which object is saturated နော် equal to the ဘာဖြစ်လဲ reciprocal of the sin of the critical angle နော် critical angle ရဲ့ sin ယူထားတဲ့တန်ဖိုးရဲ့ကြောင်းမြန်လို့မိတာကိုတွေ့ရတယ်အဲ့တော့ဒါလေးကတော့ sin ic ရဲ့ဘောကြလေးပုံနဲ့ကြာတာဟုတ်ပြီနော်ဒါက refracting angle တွေက90ဖြစ်တော့ boundary ပေါ်မှာပဲဒီ plot တွေလည်းပေါ့ဟုတ်လဲတော့သူ့ကို sin i ကိုဘာလို့ခေါ်လဲ sin c လို့ပြောခေါ်တယ်။ဒါမှမဟုတ်